တရားနာကိုကြတော့ဓမ္မညတကာပေါင်းတို့ခင်ဗျာကျွန်တော်ညာရဲ့ကျေးဇူးရှင်ဖြစ်သည့်တဲငုံကြောင့်ဆရာတော်ရှင်များဘုရားကြီးသည်တောင်ကြီးမြို့၌ပင်ပညာယခုနှစ်ပညာလွန်ပြီးသာနာတက္ကိ2512ခုနှစ်ကောဇာတက္ကိ1329ခုနှစ်နိဆန်3ရက်နေ့မှာစဟောတဲ့တရားများကိုဆက်လက်ပြီးဟောကြပါ၏အားလုံးဆက်လက်၍နာကြားအထုတော်မူကြပါခင်ဗျာတရားယုံနာညောဟာရန်ကုန်ဥပဇင်ဟောလာတဲ့တရားရန်ကုန်မြို့ကြီးမှာလည်းနေကုန်သွားပြီမှန်ပါတယ်ခင်ဗျာဘိတ်တဝဲပလောမော်လမြိုင်မုတုံအထက်မြန်မာပြည်ကြီးမှာတရားဟောကြွကြွသွားတယ်ကြည့်လိုက်လို့ရှိလို့ရှိလို့ရှိရင်ဖြင့်တက္ကမတွေကများတယ်တက္ကရှင်မှန်ပါတယ်ခင်ဗျာနော်တက္ကမတွေကများတယ်တက္ကာတွေကနေတယ်အဲအခုလည်းပဲကြည့်လိုက်လို့ရှိရင်တက္ကမပဲများဖယားကတော့ဟောထားတယ်အတိတ်အနာကပြစ္ဆုတ်ပံကာလသုံးပါးရှိတဲ့အနေကအတိတ်ကိုလည်းမတွေးနဲ့တယ်မရောက်သေးသောအနာကစိတ်လည်းမမျောနဲ့တယ်ပြစ္ဆုတ်ပံပေါ်လာတဲ့ယုံနာကိုကြည့်တဲ့ပြစ္ဆုတ်ပံတဲ့တယ်လေးသိလို့ရှိရင်နိဗ္ဗာန်ပဲတယ်ဖယားကဟောတယ်တခါကြီးမှန်ပါရဲ့နော်အခုပြစ္ဆုတ်ပံကြည့်လိုက်လို့ရှိရင်တက္ကမတွေကများနော်တောင်ကြီးမြို့ကအိမ်ကြီးများဘယ်လောက်များရှိမလဲတခါကြီးကတော့ဟိုအတိတ်ကတုန်းကအဲဝင်တော့လဲလုတ်တယ်အေးပိုင်လဲလုတ်တော့တောင်ကြီးမြို့အိမ်ကြီးဘယ်လောက်များရှိမလဲတခါကြီးဟုတ်တော့အများကြီးတိုးတက်လာအဲအရိယာသူတော်ကောင်းနဲ့ပါရဲ့နော်ဘာကြောင့်လဲလို့ဆိုတော့တရားဆိုတာလဲနာကြားခဲ့ရအရိယာသူတော်ကောင်းကိုကြားနာခဲ့ရလူဘဝလဲရခဲ့တယ်အဲသူတော်ကောင်းတရားကိုလဲကြားနာခဲ့ကြားနာရဖို့ဟာလဲအနံခဲရင်းဘာကြောင့်လဲတဲ့အနုပုရုဇင်များဟာဘာမှသိတာမှမဟုတ်ဘင်းနဲ့လေအဲ့တော့အရိယသူတော်ကောင်းများကတော့အတိတ်အနာကပြစ္ဆုတ်ပံကာလသုံးပါးရှိတဲ့အနေကအတိတ်ကိုလည်းကြည့်သိတယ်ပြစ္ဆုတ်ပံလည်းသိတယ်အနာကလည်းသိတယ်ကာလသုံးပါးရှင်ရင်သုံးသပ်ကြည့်လိုက်လို့ရှင်ဩဒီပြစ္ဆုတ်ပံစိတ်တွေကိုကြည့်လိုက်ပြီဆိုလို့ရှိရင်ပြန်အတိတ်ရောအနာကရောအကုန်သိတာတကားရှင်ဘာကြောင့်ဒီလိုသိတယ်လဲဆိုလို့ရှင်သမာဓိကြောင့်ဟုတ်တကားရှင်မှန်ပါတယ်နော်သမာဓိမှမရှိလို့ရှိရင်သိပါမလားတကားရှင်မသိနိုင်ပါဘူးအဲဘယ်တော့မှမသိနိုင်ဘူးအဲ့တော့အခုအားဖြင့်ကြည့်လိုက်တဲ့အချိန်ခါမှာဒဂမကြီးကများတယ်အဲ့တော့ဒဂမကြီးတွေကလည်းဒဂါကြီးတွေကိုဒဂါကြီးတွေကိုပြောပြအောင်ပေါ့အိမ်အောင်ဆုံးအိမ်အောင်မဆုံးရှိတယ်အိမ်အောင်ဆုံးအိမ်အောင်မဆုံးဆိုတဲ့ဥစ္စာပဲလို့လဲကဘာလာဇန်းတည့်တဲ့ကဒဂါကြီးနဲ့ဒဂမကြီးနဲ့ဟာတွဲပြီးတော့မြတ်စွာဘုရားကိုရောမြတ်ကြီးဟာဖြင့်ဖျားဖြစ်သည့်နောက်ဒဂမပါပါသွားတယ်ဒဂါကြီးမှန်လားပါဗျာနော်အဲ့ဒီတော့ဒကမာကြီးတွေအသိပေးပါတယ်ဗျာ။ဘာကြောင့်အသိပေးသလဲ။ဥပဇင်ကတော့ဒီမှာစာတက်လို့ဟောနေတဲ့တရားမျိုးမဟုတ်ဘူး။အော်တောင်ကြီးမြို့မှာဒီအချိန်မှနဲ့၃ချိန်ရောက်လာပြီ။ဘလို့မှလည်းသိမယ်တော့မဟုတ်သေးပါဘူးနော်။အဲ့ဒီတော့ဥပဇင်ကတော့ဒီမှာလိုက်ဒီမှာဒကာကြီးအခုဥဖိုးထွန်းနဲ့ဒကာကြီးဥဖထွန်းကအကြောင်းတရားမဟုတ်လို့အကျိုးတရားဥပဇင်မှာအခုအဲချထားတဲ့ဥစ္စာကူမှလည်းဒီမှာသံဃာကြီးအများကြီးအဲယောဂီတွေအများကြီးသီလရှင်တွေအများကြီးအမြင်ပညာကသဲအင်ကူရဲလို့ပညာကထွက်ထားတာဟိုတကကြီးမှန်ပါဘူးအဲ့တော့မနာမနေဟာဖြင့်ပုံကိုယ်တွေဟာဖြင့်ကဲတင်ချွတ်နေရပါလေအခုလည်းပဲတောင်ကြီးရောက်လာပါလေတောင်ကြီးရောက်လာတော့ကြီးလိုက်တဲ့အချိန်ခါမှာပြစ္ဆုတ်ပံဓမ္မတွေကများတော့ဓမ္မကြီးတွေကလည်းဥပဇင်ကအသိပေးပါတယ်ဗျာဘာကြောင့်အသိပေးတယ်လဲဓဃာကြီးတွေကိုနည်းနည်းတတိပေးပေါ့ဘာကြောင့်လဲတဲ့ဒဂမကြီးတွေကနတ်သမီးဖြစ်လို့ရှိရင်ဒဂါကြီးတွေကနတ်သားဖြစ်အောင်ဒဂါကြီးတွေနဲ့အနှုတ်မဟုတ်လို့ရှိရင်ဒဂါကြီးတွေကတော့ဒဂမကြီးတွေကတော့အဲတရားနာတယ်တရားထိုင်တယ်အဲဒဂါကြီးတွေကတော့မဟုတ်ဘူးဗျာဘိုက်စကုံးနဲ့ပြောတယ်အဲလောဘနဲ့ပြောတယ်ဒေါသနဲ့ပြောတယ်မောဟနဲ့ပြောတယ်ဘာမှမသိဘူးဆိုလို့ရှိရင်ဒဂမကြီးတွေကတော့ဒဂါကြီးနတ်သမီးဖြစ်မယ်ဒဂမဒဂါကြီးရဲ့မှန်ပါပါဗျာဒဂါကြီးတွေကတော့ဖုံးချက်တစ်စီပဲဘာကြောင့်လဲတော့ဘာမှသိတာမှမဟုတ်ဘဲနဲ့ပဲဘာမှမသိတော့ဘယ်ကိုသွားမလဲတဲ့အပေလေးပါပေါ့အခုအပေလေးမြတ်အပေလေးပါဟာဘလောက်များများတယ်ဆိုလို့ရှိရင်ဖြင့်တခါကြီးရေကုန်းမာနေကိုကုတွေတဲ့ရေမာနေခြေကုတွေတဲ့အဲ့ဒါကြီးကဘလူတွေများအောက်မိတ်လဲတခါကြီးရုံနံနေဖြစ်ပြက်နေတဲ့သဘောတရားအဖြစ်ဒီရုံနဲ့ဒီနံဖြစ်နေတဲ့ဥစ္စာအဖြစ်နွားတွေခွေတွေဝက်တွေကြက်တွေဘဲတွေရေတဲ့ငါးတွေအဲ့ဒါကြီးများဘလူတွေများအောက်မိတ်လဲတခါကြီးမောဟဖုံးလွှမ်းလို့လောဘကြီးတဲ့ပုဂ္ဂိုလ်ရည်ရကပိတ်တာတွေငါးတွေဖြစ်ကြရတယ်အဲမောဟဖုံးလွှမ်းပြီးတော့ယုံလည်းမသိနာလည်းမသိဝေဒနာဝေဒနာမှလည်းမသိဒုက္ခသစ္စာမသိမသိတော့ဘာဖြစ်တယ်လဲတဲ့မောဟဖုံးလွှမ်းခြင်းကြောင့်က
ခွေတွေဝက်တွေနွားတွေကြက်တွေယုံတွေကြားတွေဆင်းတွေဒါတွေဖြစ်တာဘလူတွေများအောင်မေးကြအဲ့ဒါတရားတွေကဘလူတွေများနာယုတ်ကြီးပဲအဲ့ဒီတော့တရားဓမ္မအများတောင်းကြီးများမသိသူကြော်သွားသိသူဖော်စားပဲအဲဒါလည်းရောက်ချင်မှနောက်ရောက်မှာပေါ့လေအဲတောင်းကြီးမှအဲ့ဒါမသိသူကြော်သွားသိသူဖော်စားပဲဘာကြောင့်လဲမသိသူကြော်သွားသိသူဖော်စားဆိုတဲ့ဥစ္စာဘာလို့လဲသာသနာကတော့အဲရှိကပညာသွားရနောက်ကပရမတ်သစ္စာလိုက်။ဘာကြောင့်လဲ?ရှိကပညာကထွက်တယ်။ဘယ်လိုထွက်ထားတယ်လဲတဲ့။ရက်သက်ချာငါတင်တယ်။တင်တယ်ငါကြောက်စားတယ်။ကြံတယ်ငါဖျားခဲ့မယ်တဲ့။အဲ့ဒီတော့တရားဓမ္မများတတိယကြတော့နောက်ပိတ်ဆုံးသာသနာများဘယ်ငါများကြံမယ်တင်လဲဖျားကတော့ဟောထားတယ်အသိတဲ့။ငါတို့လည်းသိနေတယ်လို့များတော့မထင်ကြနဲ့။ဥပဇင်းတို့လည်းအတိတ်ကာလတုန်းကအခုအသက်ဘယ်လောက်ရှိနေလဲ50နဲ့4နှစ်ရှိလား။54နှစ်ရှိလာတဲ့အနက်က46နှစ်လုံးလုံးကဘာမှမသိခဲ့ဘူး။ဘာသိမလဲလဲသူများလိုပဲကိုကသိလာတော့ငါဟာဖြင့်လူရဲလို့အတိတ်ကလာတုန်းကခေါ်သမုတ်ထားတယ်ဥပဇင်းကိုအတိတ်ကဥပဇင်းနာမည်ကဘလူလဲတဲ့ဥအောင်ထွန်းနဲ့အတိတ်ကဥအောင်ထွန်းရဲ့လို့အမည်ပြညတ်ပေးထားတယ်ဥအောင်ထွန်းရဲ့လို့စိတ်တည်ပြောလိုက်တော့ဥပဇင်းဟာလူစိတ်မဖြစ်ခဲ့ဘူး။ဘာစိတ်တွေတရားဒဂမတွေကတောင်ကြီးကတရားဒဂမတွေကမေးစရာအကြောင်းတရားရှိတယ်။အရှင်ဘုရား။အရှင်ဘုရားအခုလူမြင်နေပါတယ်ဘုရား။လူမြင်နေတော့အရှင်ဘုရားအတိတ်ကာလတုန်းက46နှစ်လုံးလုံးလူမဖြစ်ခဲ့ပါဘူးလို့ပြောလိုက်တဲ့ဥစ္စာဟာဖြင့်အတိတ်ကလူမဖြစ်လို့ရှင်ဘာစိတ်တွေများဖြစ်ခဲ့လဲလို့မေးစရာအကြောင်းတရားရှိတယ်။ဥပဇင်46နှစ်လုံးလုံးဟာဖြင့်တရားဒဂမများလူရယ်လို့သာခေါ်ဟောသမုတ်ထားတယ်။ဥပဇင်လူမဖြစ်ခဲ့ဘာဖြစ်ခဲ့မလဲမရှိတဲ့တရားတွေကိုသွားပြီးသိထားဖခင်ကမရှိတဲ့တရားကိုမသိနိုင်လေရှိတဲ့တရားကိုသိတယ်ဥပဇင်46နှစ်လုံးလုံးဟာမရှိတဲ့တရားတွေကိုသွားသိထားတော့လူစိတ်မဖြစ်ခဲ့ဘူးဘာစိတ်တွေဖြစ်လဲတဲ့ဟောတလိဌံစိတ်ခွေးစိတ်ဝဲစိတ်နွားစိတ်ကြက်စိတ်ဘဲစိတ်ကောင်းငင်ပြန်သွားတဲ့ငှက်စိတ်ရေတွေကအဲဖြစ်နေတဲ့ငါစိတ်အဲ့ဒီစိတ်တွေဖြစ်တဲ့ငရဲစိတ်အဲ့ဒီစိတ်တွေပဲဖြစ်တယ်အဲလူရဲလို့သာခေါ်ဟောသမုတ်ထားတယ်46နှစ်လုံးလုံးဟာစိတ်တွေမေးလိုက်တော့ကိုယ်စိတ်ကလေးကိုမေးလိုက်တဲ့အချိန်ခါကျတော့လူလည်းမဟုတ်ဘူးစိတ်တွေကဘာလဲတဲ့အဲ့နုစိတ်တွေကဖြစ်လိုက်ပြက်လိုက်နဲ့စိတ်တွေဖြစ်ပြက်နေတဲ့စိတ်တွေကလောဘစိတ်ဒေါသစိတ်မောဟစိတ်မာနစိတ်ဆိုတာအဲ့ဒီစိတ်တွေဖြစ်အဲ့ဒီစိတ်တွေကဘုရားကတော့ဟောထားတယ်မင်းဖြစ်နေတဲ့စိတ်တွေဟာလောဘဒေါသမောဟဆိုတဲ့တရားဟာတဲ့အဲ့ဒါလောဘဆိုတာပိတ်တာกว่าတဲ့ဒေါသဆိုတာငရဲတဲ့မောဟဆိုတာတလိဌံစိတ်တဲ့အဲ့ဒါမင်းလူရဲလို့သာခေါ်သမုတ်ထားတယ်မင်းအတိတ်ကဒါနကုသကံလေးသီလကုသကံလေးကံပေါ်လာတဲ့အချိန်ခါလေးအခုမနှုတ်သတ္တဒုံလောဘရာခဲသောတရားလူရဲလို့တော့ဖြစ်လာတယ်မင်းလူရဲလို့သာဖြစ်ထားတယ်မင်းလူစိတ်မှမဟုတ်ဘဲနဲ့ပဲတဲ့မင်းစိတ်ကတလိဌံစိတ်ပိတ်တာစိတ်ငရဲစိတ်ဒီစိတ်ပဲဖြစ်တယ်တဲ့အဲ့တော့တရားဒဂမပြတဲ့အခုတောင်ကြီးကတရားဒဂမတွေဥပဇင်46နှစ်လုံးကဥပဇင်စိတ်ကိုတရားဒဂမများပြောပြပါမယ်ဗျာဥပဇင်ကစာတတ်လို့ဟောနေတဲ့တရားမျိုးမဟုတ်ဘာကြောင့်လဲတဲ့20နှစ်တလသံဝေကတွေဖြစ်ပြီး20နှစ်တလအယုတ်ကြီးကြီးအရေခံလူသိရင်သိမသိတရားရဆိုပြီးတော့ကိုယ်တိုင်ကိုကြကျင့်လာတဲ့တရားတွေစိတ်တွေကိုပြောပြဖခင်ကလည်းစိတ်နဲ့ဟောတယ်အဲ့ဒီတော့ဘာသာမယွေပုံကမယွေရှာမယွေကရင်မယွေတလုံးမယွေအမေရိကမယွေရုရှားမယွေစိတ်တွေကိုပြောလို့ရှင်အကုန်လုံးသိမယ်ဖရားအသည့်တွေပါဠိတွေညော့နေလို့တော့သိမှာမဟုတ်ဘူးအဲ့တော့စာမတတ်တဲ့တရားဓမ္မတွေဘာသာလိုစိတ်တွေပြောလို့ချင်းတော့အကုန်သိကြတယ်အဲပါဠိတွေညော့ထားတာပါဠိတွေညော့ထားကဖရားသိတာကိုသိတာမှမဟုတ်ဘူးဖရားအသည့်ကတော့လူတိုင်းလိုသိကြမှာအဲ့တော့ဖရားအသည့်ကတော့အခုပစ္စုပန်ကာလမှာဖရားကသာသနာ5000ထားခဲ့တယ်သာသနာ5000ထားခဲ့တော့အခုနောက်ပိတ်ဆုံးသာသနာဝိမုတ်တိခေအနတ္တသာသနာတစ်ပတ်ပြန်လှည့်မြတ်စွာဘုရားနဲ့ပါသွားတာကတဝက်သာသာပါသွားအခုတဝက်မရှိတရှိကြားနေဘုရားကတော့သက်တမ်းလေးတို့လို့နေမအားညမအားချုပ်သွားတယ်မချုပ်ဘူးမကုန်အခုနောက်ပိတ်ဆုံးသာသနာမှာသာသနာ5000ဟာဖြင့်တပတ်ပြန်လှည့်လာတော့ဝိမုတ်တိခေအနတ္တသာသနာဖြစ်ပါတယ်လို့တောင်ကြီးကတရားဓမ္မတွေအသိပေးပါလေအဲ့တော့အနတ္တသာသနာမှာကျင့်ညာအထုတ်တဲ့ယောဂီပုဂ္ဂိုလ်မှန်သမျှကတော့ဒီမဲ့အရိယကြီးတွေဖြစ်ကြပါလိမ့်မယ်လို့ဘာကြောင့်လဲတဲ့ရှေ့ကလည်းပညာကထွက်ထားတယ်နောက်ကပရမသစ္စာလိုက်ပါပြီလို့ပဲလို့ရှိကပညာထွက်လာတဲ့ခလေးစကားသဘင်စကားအယူစကားဟောစကားတွေရှိကပညာကထွက်တယ်ဘယ်လိုထွက်လဲတဲ့
အတိတ်တပေါင်းဇနီးတဲ့ရှိတာပဲလို့ထွက်ထားတယ်ပြညာရဲ့တဲ့ကြငါတင်းနဲ့ငါကြောင်စားတယ်ကြံနဲ့ငါဖျားခဲ့မယ်ဒီသာသနာဘယ်ငါများကြံမယ်ထင်ညာတချို့တော့လည်းပြောနေပြောတာရှိတယ်တို့မနဲ့ငါပါညာငါပါခိုးနေပါတယ်နောက်ကြမှာစိတ်တွေရှင်းမယ်စိတ်တွေပြောပြမယ်အဲ့တော့တို့လည်းပဲမနဲ့ငါပါညာငါပါခိုးနေပါတယ်အဲဖယားကွာကြောင်းတက်နေပါတယ်တို့လည်းပဲမနဲ့ငါးပါးညာငါးပါးခိုးနေပါတယ်တို့လည်းငါးပါးဒီလမြဲနေပါတယ်ဒီလိုပြောနေပြောတာရှိငါးပါးဒီလကလည်းရှိသေးဗျာဘယ်လိုလဲဘယ်လိုငါးပါးဒီလလဲတဲ့သမုဒိသစ္စာပရမသစ္စာနှစ်နယ်ရှိတယ်ကံကတ္တာဟောမယ်ကံနဲ့ကတ္တာသမုဒိသစ္စာနယ်ကဖယားကလည်းသမုဒိသစ္စာတတ်ထားတယ်ပရမမှာလည်းသစ္စာတတ်ထားတယ်သမုဒိသစ္စာပရမသစ္စာနှစ်နယ်ရှိတယ်ကံကတ္တာရှိကံကတ္တရှိတော့တချို့သမုဒိသစ္စာနယ်ကကံတရားတဲ့ဉာဏ်တရားတဲ့အဲဓမ္မတာတရားတဲ့သာသနာတရားတဲ့တရားနှစ်ပါးရှိဓမ္မတာကတော့ကဘာလာဇတ်တည့်ရတဲ့ကရှားနေလဲလုတ်တယ်ကရင်နေလဲလုတ်တယ်ချင်းနေလဲလုတ်တယ်ယိုးရရနေလဲလုတ်တယ်အမေရိကန်နေလဲလုတ်တယ်ဓမ္မတာအလုတ်တွေသူတို့ဘာသာနဲ့သူတို့ဘာသာအလှူတွေလှူကြတယ်တညာအဲဒါတွေလုတ်ကြတာပဲကာလုတ်တွေကိုကာလုတ်တွေလုတ်တော့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဒီအလုတ်တွေလုတ်ကြဒါကြောင့်မို့ဒီအလုတ်တွေလုတ်လို့ဘယ်လိုဖြစ်နေလဲတဲ့မြုပ်လိုက်ပေါ်လိုက်မြုပ်လိုက်ပေါ်လိုက်မြုပ်လိုက်ပေါ်လိုက်မြုပ်ပေါ်နေတာပဲဘာကြောင့်လဲတဲ့အနို့အကုသို့ကံကုသို့ကံအကုသို့စိတ်ကုသို့စိတ်စိတ်တည်းမှမသိမှမသိပဲကိုမသိတော့ဘယ်သွားလို့ဘယ်လာရမှန်းလည်းမသိဘူးအဲ့ဒီတော့တရားဓမ္မများလည်းပဲနောက်ကိုစိတ်တည်ရှင်းတဲ့အချိန်ခါကျတော့အတိတ်အနာကပြစ္ဆုတ်ပံကာလ၃ပါးဖယားကဟောထားပါတယ်လို့ညအိယာဝင်အိယာဓာဟာဖြစ်ဆင်းရင်သုံးသပြီးတော့ငါအတိတ်ကဘယ်ကလာတယ်လို့ဒီလိုစိတ်ကလေးကိုစိတ်ကလေးကိုစိတ်ငါပြစ္ဆုတ်ပါငါဘာသိတယ်လဲဟောစိတ်ကလေးပြန်စစ်လိုက်အောင်ပြစ္ဆုတ်ပါစိတ်ကိုစစ်လိုက်အောင်အနာကငါခန္ဓာ၅ပါးယုံနာတရားပြတ်တော့မယ်တဲ့ဒီယုံနဲ့ဒီနာပြတ်တော့မယ်တဲ့ငါဘယ်ကိုသွားမလဲလို့အဲ့တော့တခါပြန်ပြီးစိတ်ကလေးကိုပြန်စစ်လိုက်နတ်ပြည်ကိုသွားနိုင်တဲ့သမာဓိပညာဖြစ်ပလားမြမ20သွားနိုင်တဲ့သမာဓိကြောင့်ပညာဖြစ်ပလားနိဗ္ဗာန်သွားနိုင်တဲ့ဝိဇ္ဇာဉာဏ်ဆုံးမလားအဲ့ဒီလိုကိုစိတ်ကလေးကိုစစ်လိုက်ရင်သိရောဗျအတိတ်အနာကပြစ္ဆုတ်ပါနှစ်ဖို့ပေါ်လက်ကလေးတင်လိုက်အိယာဝင်အိယာဒလေးအိယာဝင်အိယာဒဘယ်သွားလို့ဘယ်လာရမှမမသိဘူးဆိုလို့ရှိရင်လုံးကြလုံးကြမြန်မြန်လုံးကြလူသေးလို့လူမဖြစ်ဘူးဘာကြောင့်လဲတဲ့ဖယားကလည်းဟောထားတယ်ဘယ်လိုဟောထားလဲတဲ့ပညာမျက်စိညာမျက်စိသဘောမျက်စိနဲ့တော်တော်ကြာကြကြည့်ကြပေါ့တရားဓမ္မများအသိပေးခဲ့တာပါတောင်ကြီးမျိုးတရားဓမ္မတွေမိမိမောမောဖြစ်ပြီးတော့တော်ကြာကြတော့လေးဘက်ထောက်ပြီးတော့မိုးကြောခိုင်းကြမှာသို့လို့နောက်ပြီးတော့လည်းအခုကဒီမှာတောင်ကြီးကလည်းနေနေနဲ့နောက်ပြီးတော့လည်းဟိုမှာတနေ့မနေ့ကတုန်းကဥပဇင်းတို့အင်္ဂလိပ်သွားအင်းလေးတွေကလည်းငါတို့မလေးပြောလိုက်ကြတာအင်းလေးတွေများလည်းမလေးလူတွေအားကြီးပဲအဲပြောနေလိုက်ကြတာဘယ်သွားလို့ဘယ်လာမှမသိတဲ့ပုံကိုယ်တွေစိတ်တွေမသိဘူးစိတ်တွေမသိတော့အင်းထဲမှာပြောကြအင်းကြီးကလည်းနေပါပြီနဲ့အင်းကလည်းဒီမှာနင်းနီးလေးတောင်ကြီးကလည်းနင်းနီးလေးအဲ့တော့ဒီတောင်ကြီးနဲ့အင်းလေးတွေကတော့နင်းနီးလေးဗျစိတ်တွေကိုသိရင်သိမသိလို့ရှိရင်တောင်ကြီးပြောတဲ့ပုံကတောင်ကြီးမှာဖြစ်ပြောနေရတယ်အင်းလေးမှလည်းပြောနေရတယ်အဲစိတ်တွေကိုသိရင်သိမသိတဲ့ပုံကမှန်လားမကတော့တရားဓမ္မများကိုချိုးနေကြတော့မယ်နောက်ပိတ်ဆုံးအခုသာသနာပါဘာကြောင့်လဲတဲ့ဒီသာသနာမှာဘယ်ငါများကြာမယ်ထင်ကြလဲတဲ့တို့လည်းပဲ၅ပါးသီလအမြဲတာပဲဓမ္မတာသီလတဲ့သာသနာသီလတဲ့ဓမ္မတာသီလသာသနာသီလဆိုတော့တို့လည်းပဲ၅ပါးသီလအမြဲနေပါတယ်လို့ဆိုတော့အဲ့တော့၅ပါးသီလဆိုတဲ့ဥစ္စာကတော့လူတိုင်းလောက်ကြတာပဲအဲ့တော့သံဃာတော်အရှင်များများရှိသွားပြီးတော့စောက်တည်တဲ့သီလရှိတယ်မနေ့၅ပါးညာ၅ပါးခိုးတဲ့သီလရှိရှိတာဒါတည်းကကံတရားတွေကံပေါ်တဲ့အချိန်ကသူကအကျိုးပေးမယ်အဲသူတို့ကကံပေါ်တဲ့အခါမနုဿတ္တဒုံလောဘရာခဲသောတရားလူရဲလို့ဖြစ်လာတဲ့အခါကျတော့အဲ့ဒီသီလကဘာအကျိုးပေးနိုင်သလဲတဲ့ကံပေါ်တဲ့အချိန်ကအသက်ကလေးရှည်ပေးတယ်40နဲ့သေးတယ်50နဲ့သေးတယ်30နဲ့သေးတယ်အစိတ်နဲ့သေးတယ်ဆိုအသက်ကအတိတ်ကဓမ္မတာသီလမပါခဲ့လို့အသက်တိုပြီးသေးရကံတရားကိုအတိတ်ကသီလကုသကံပါတဲ့ပုံပေါ်ကြတော့အခုအချိန်ခါမှာ80 80 90 100ဒီလိုနေရတယ်အတိတ်ကဒါသီလကုသကံပါလို့အတိတ်ကဒါနကုသကံပါတဲ့အချိန်ခါအခုမနုဿတ္တဒုံလောဘရာခဲသောတရားလူရဲလူဖြစ်လာတဲ့အချိန်ခါကြတော့ဘာလဲတဲ့ပိုက်ဆံရှိပေးရတယ်အဲသူများသူများကားမသိနိုင်ဘူးဆိုကိုကကားသိနိုင်တယ်သူများကအဲတိုက်နဲ့မတူနိုင်ဘူးဆိုကိုကတိုက်နဲ့နင်းနေဘာကြောင့်လဲတဲ့အတိတ်ကကံအတိတ်ကဒါနကုသကံနေအတိတ်ကသီလကုသကံနေကံပေါ်တဲ့အချိန်ခါမှာအကျိုးပေးနိုင်တဲ့တရားတွေကံမပေါ်တဲ့အချိန်ခါကျတော့ဘာကအကျိုးပေးမလဲတဲ့အကုသို့ကံစေရနာကုသို့ကံစေရနာဖခင်ကစေရနာကံတတ်ထားတယ်
အဲ့တော့အကုသိုလ်ကံစေရနာကုသိုလ်ကံစေရနာကံတတ်တာတော့တဲ့အဲ့ဒီတော့တရားဓမ္မများအခုပြုကျင့်နေတဲ့ကံတွေကလူချမ်းသာနတ်ချမ်းသာဖြစ်မဲ့ကံတွေပါပဲလို့လူချမ်းသာနတ်ချမ်းသာဟောဒါနာတွေပြုတဲ့စေရနာကံကြောင်းကိုသွားပြီးတော့သီလာတွေစောင့်တည်တဲ့သီလာကုသိုလ်ကံစေရနာကတော့အကျိုးပေးမလို့စောင့်နေတယ်ဘယ်လိုအကျိုးပေးမလဲကံပေါ်တဲ့အချိန်ခါကြပြီဆိုလို့ရှိရင်လူရဲ့လူဖြစ်လာတဲ့အချိန်ခါငါတော့ချမ်းသာပေးတော်မယ်ဒါနာကုသိုလ်ကံကချမ်းသာပေးတော်မယ်စောင့်မီသီလကုသိုလ်ကံစေရနာကတော့เจ้าကိုသွားပြီးတော့သီလစောင့်တည်တဲ့ပုဂ္ဂိုလ်ကြပြီဆိုလို့ရှိရင်ကံပေါ်လို့လူရဲ့လူဖြစ်လာတဲ့အချိန်ခါကြပြီဆိုလို့ရှိရင်အသက်ရှည်ပေးတော်မယ်သူကအကျိုးပေးတော်မယ်ကံပေါ်မှာအကျိုးပေးမှာအဲကုသိုလ်ကံစေရနာကိုအဲ့တော့သမထကုသိုလ်ကံစေရနာကဘယ်ကိုအကျိုးပေးနိုင်လဲပြမ20အောက်သန္တရာကိုအကျိုးပေးနိုင်တယ်။ဒီပြင်ကအကျိုးမပေးနိုင်ဘူး။နိဗ္ဗာန်ကိုအကျိုးမလား။အဲ့ဒီတော့သမုဒိတစ္ဆာနဲ့ကဒါနကုသိုလ်ကံစေရနာရယ်။သီလကုသိုလ်ကံစေရနာရယ်။သမထကုသိုလ်ကံစေရနာရယ်။စေရနာဖရကံတတ်တာ။အဲ့ဒီတော့ဒါနကုသိုလ်ကံသမုဒိတစ္ဆာနဲ့ကလှူတဲ့ဒါနကုသိုလ်ကံစေရနာကကံပေါ်တဲ့အချိန်ခါကျတော့လူရဲ့နတ်ရဲ့ဖြစ်ကြလိမ့်မယ်။လူရဲ့နတ်ရဲ့ဖြစ်တဲ့အချိန်ခါကျတော့အကျိုးပေးပြီ။အဲ့တော့ဒါကစေရနာကံသူတို့ကအပယ်လေးပါပို့တဲ့ကံတွေမဟုတ်ဘူးဗျသူတို့ကဒီမဲ့လူချမ်းသာနတ်ချမ်းသာတရားတွေကအကျိုးပေးမဲ့ကံတွေအဲဒါကြောင့်မလို့ဒကာဒကမများအတိတ်ကပြုတ်ထားတဲ့ဒါနကုသိုလ်ကံစေရနာကြောင်းကိုသွားပြီးနိစ္စဂိတဝါဒိတဝိသုကဒသနမာလာကန္ဒဝိလိပနဒါရဏမန္တနဝိပုရဏဌာနဝေရမဏိသိက္ခာဗရန္တမာရိယာမိစောက်တည်တဲ့သီလကလူရဲ့နတ်ရဲ့ဖြစ်တဲ့အချိန်ခါကျတော့အသက်လဲရှည်ပေးမယ်အသင်းလေးလဲလှပေးမယ်နတ်ရဲလို့ဖြစ်တဲ့အချိန်ခါကျတော့အသင်းလှပေးမယ်အသက်ရှည်ပေးမယ်အဲ့ဒါကကံပေါ်ပဲအဲဒါနကုသိုလ်ကံစေရနာသီလကုသိုလ်ကံစေရနာကအကျိုးပေးမလို့စောင့်နေတယ်အကုသိုလ်စိတ်ကုသိုလ်စိတ်တဲ့အကုသိုလ်ကံစေရနာကုသိုလ်ကံစေရနာတဲ့အခုတရားဓမ္မများအခုအတိတ်ကပြုတ်တဲ့ကံတွေကတော့အကျိုးပေးမလို့စောင့်ပါပြီဗျာနတ်ဤစီစိမ့်နေအကျိုးပေးမလို့စောင့်မေးလူချမ်းသာကိုအကျိုးပေးမလို့စောင့်မေးနိဗ္ဗာန်တော့အကျိုးပေးမလားမပေးပါဘူးမပေးပါဘူးနိဗ္ဗာန်ပေးတဲ့ဒါနရှိတယ်ဒါအခုသမုဒိသစ္စာနယ်ကပြုတ်တဲ့ဒါနကိုပြောနေတာကံတရားကိုပြောနေတာအဲဒီတော့ဒါနကုသိုလ်ကံသီလကုသိုလ်ကံကအကျိုးပေးမလို့နတ်ဤစီစိမ်ပေးမလို့လည်းအကျိုးပေးမလို့စောင့်ဒါနကုသိုလ်ကံစေတနာကလည်းချမ်းသာပေးမလို့စောင့်ကဲတစ်ဖက်ကစောင့်နေဒီဟာတွေကဒါနသီလဆိုတဲ့ဥစ္စာကအကျိုးပေးမှာကလူချမ်းသာနတ်ချမ်းသာအကျိုးပေးမလို့စောင့်သူတို့ကအကံပေါ်ရင် तू ကပေးမယ်အကုသိုလ်ကံစေရနာကလည်းစောင့်မယ်အကုသိုလ်ကံစေရနာကလည်းတဲ့ဘယ်စေရနာလဲလို့တရားဓမ္မများမေးเสียအကြောင်းတရားရှိအကုသိုလ်ကံစေရနာကအဲ့တော့တရားဓမ္မများအကုသိုလ်စေရနာဆိုတာ24နာရီရှိတဲ့အ ਨੇ ကအကုသိုလ်စိတ်ကုသိုလ်စိတ်တဲ့အကုသိုလ်စေရနာကုသိုလ်စေရနာတဲ့အကုသိုလ်စေရနာကဘယ်ကံလဲတဲ့တရားဓမ္မများသေးသေးချာချာစိတ်တွေကိုဟောတာသေးသေးချာချာသဘောပေါက်အောင်စာမတတ်တဲ့ပုဂ္ဂိုလ်လည်းသိလိမ့်မယ်။အဲဒီတော့အကုသိုလ်စေရနာကတရားဓမ္မများအပယ်လေးပါးကိုတွန်းပြီးတော့လေးဘက်ထောက်ပြီးတော့ဒီမဲ့အင်းလေးတဲကိုငဖိမ့်မှဖြစ်မှာရဲ့ဒီတောင်းထဲမှာဖို့တို့ဗဒတ်တို့မွေတို့ဖြစ်မှာရဲ့အကုသိုလ်ကစေရနာကဘယ်စေရနာလဲတဲ့စိတ်တွေပြောပြမယ်။စိတ်ကိုဘုရားကဟောတယ်အသည့်တလုံးအမြတ်ဆုံးတဲ့စိတ်ပဲဟောတယ်ဘုရားကတော့အဲဒီတော့တရားဓမ္မများစိတ်ကိုပြောပြမယ်။အဲဒီတော့တရားဓမ္မများကိုယ်စိတ်ကိုစိတ်ဘယ်လိုစစ်မလဲဆိုလို့ရှိရင်ကိုယ်အသိကိုစစ်ကြပေါ့အဲ့တော့အကုသိုလ်စေရနာကုသိုလ်ကံစေရနာစေရနာနှစ်ဌာနရှိတဲ့အ ਨੇ ကအကုသိုလ်စေရနာအာသာရင်အဘယ်အရင်ဆဲကုသိုလ်ကံစေရနာအာသာလို့ရှိရင်လူရဲ့နတ်ရဲ့အရင်ဖြစ်ရပါဟောစေရနာကံတတ်တာကိုအဲ့ဒီတော့အပယ်လေးပါပို့စီတတ်တဲ့ကံကဘယ်ကံလဲလို့ဆိုလို့ရှိရင်တရားဓမ္မများ24နာရီရှိတဲ့အ ਨੇ ကဘယ်ကံဒီလဲတဲ့တရားဓမ္မများယုံလဲမသိဘူးနာမ်လည်းမသိဘူးဖြစ်တာပြက်တာလည်းမသိဘူးဝေဒနာဝေဒနာမှလည်းမသိဘူးဒုက္ခဝေဒနာဒုက္ခဝေဒနာမှမသိဘူးမျက်စိပေါက်ကနေပြီးအကြောင်းတရားအကျိုးတရားသစ္စာလေးပါးလည်းမမြင်ဘူးမမြင်တော့ဘာလဲတဲ့ဘယ်လိုမြင်နေလဲတဲ့အကုသိုလ်ကံစေရနာကဥပဒေ46နှစ်လုံးလုံးအကုသိုလ်ကံစေရနာတွေဖြစ်လာလိုက်တဲ့ဥစ္စာနဲတာမဟုတ်ဘူးအဲဘယ်လိုဖြစ်ခဲ့ပါသလဲဘယ်လိုမြင်ခဲ့ပါလဲလို့တရားဓမ္မအများမေးစရာအကြောင်းတရားရှိလို့ရှိရင်အကုသိုလ်ကံစေရနာတွေဥပဇဉ်ဖြစ်ခဲ့တဲ့စိတ်တွေကိုပြောပြပါမယ်ဗျာ24နာရီလောက်ရှိတယ်46နှစ်လုံးလုံးကသူများကတော့ဥအောင်ထွန်းရဲ့လို့လူထင်းတယ်ဥပဇဉ်လူမဖြစ်ခဲ့ဘာကြောင့်လဲတဲ့24နာရီရှိတဲ့အ ਨੇ ကတကား6ပေါက်ကအာယုံ6ပါးဟာဖြင့်
ကြိုက်နေတတ်တဲ့အသင်းလေးကိုမြင်လိုက်တော့ဟောစားရတယ်ဗျလောဘစိတ်ဖြစ်မကြိုက်မနှစ်တတ်တဲ့အသင်းလေးကိုမြင်လိုက်တော့မကြည့်ကျင်တဲ့စိတ်ကလေးဖြစ်သွားတော့ဟောဒေါသဖြစ်သွားလောဘစိတ်နဲ့ဒေါသစိတ်မျက်စိပေါက်ကနေပြီးစိတ်တစ်ခဏလေးနဲ့လောဘစိတ်ဒေါသစိတ်ဖြစ်သွားတယ်အဲလောဘနဲ့ဒေါသဖြစ်သွားနားနဲ့အသံနဲ့ကြားလိုက်တဲ့အချိန်ခါမှာလဲကြိုက်နေတဲ့အသံလေးကိုကြားလိုက်တော့ဟောသာယာပြီးနှစ်သက်ပြီးတော့ဟောလောဘစိတ်ဖြစ်မကြိုက်မနှစ်သက်တဲ့အသံလေးကိုကြားလိုက်တော့မကြမ်းကြီးတဲ့စိတ်ဖြစ်သွားတာဒေါသဖြစ်သွား။ဟောအသံပေါ်မှာလဲຢာကနဲ့ဒေါသ။နှာခေါင်းနဲ့အနံ့နဲ့ထိမှန်လိုက်တယ်။ကိုကြိုက်နှစ်သက်တဲ့အနံ့လေးကိုနားလိုက်တော့နားလိုက်တာသာယာနှစ်သက်ပြီးတော့အနံ့ရုပ်ပေါ်မှာရုပ်လည်းမသိဘူးနားလည်းမသိဘူးဝေဒနာမှမသိဘူး။မသိတော့အနံ့ရုပ်ပေါ်မှာဘာဖြစ်တယ်လဲတဲ့။သာယာနှစ်သက်ပြီးတော့လောဘစိတ်ဖြစ်တယ်။အဲမကြိုက်မနှစ်သက်တဲ့အနံ့လေးကိုနားပြီးတော့မနှမ်းကြီးတဲ့စိတ်ဖြစ်သွားတာ။အဲဒေါသစိတ်ဖြစ်နှကောင်းပေါက်ကဖြစ်သေးတာလေမဟုတ်သေးဘူးလျာပေါက်ကဖြစ်သေးလျာနဲ့ရတာနဲ့စားလိုက်တယ်ကိုကြိုက်နေတဲ့အရသာလေးစားလိုက်တော့လောဘစိတ်ကြီးနဲ့စားလိုက်တာတခါတည်းလက်ချောင်းဆုံးအောင်စားလောဘတဲ့လောဘဖြစ်နေမကြိုက်မနှက်တဲ့အရသာကိုစားပြီးတော့မစားချင်တဲ့စိတ်ဖြစ်သွားတာဒေါသဖြစ်သွားစိတ်ကလေးစိတ်ကလေးဖယားကစိတ်ပဲဟောတယ်အဲ့တော့စိတ်ကလေးတွေဖြစ်ကုန်56နဲ့လုံးလုံးဥပဒေဟာမျက်စိကလည်းညာကစိတ်ဒေါသစိတ်အဆင်းပေါ်မှာအသံပေါ်မှာလဲຢာကနဲ့ဒေါသဒီစိတ်ဖြစ်ဖြစ်ခဲ့အနံ့ပေါ်မှာလဲຢာကနဲ့ဒေါသဒီစိတ်ဖြစ်ဖြစ်ခဲ့ရတာဤစားခိုက်မှာလဲຢာကနဲ့ဒေါသဒီစိတ်ဖြစ်ဖြစ်အရှင်ဘုရားຢာကဒေါသလျာကဖြစ်သေးလားမဟုတ်ကိုပေါက်ကဖြစ်သေးကြိုက်နေတဲ့အတွေ့လေးကိုတွေ့လိုက်တော့လောဘစိတ်ဖြစ်နေတဲ့တဏှာຢာကစိတ်ဖြစ်တဲ့ခဏခဏအတွေ့လေးကိုတွေ့ချင်နေတာပဲစမြုပ်ပြန်နေတာပဲခဏခဏထိချင်နေတာပဲအဲမตายရတော့အတွေ့ကိုတွေ့လိုက်တယ်အစ္ဆတသဏ္ဍာန်ကဖះကတော့ဟောထားတယ်မင်းဓာတ်ရုပ်ကြီးกว่าမင်းခန္ဓာကသဘာဝဓာတ်ကြီးกว่าတယ်ဖះကဖះအသည်ကဘယ်လိုဟောတယ်လဲမင်းခန္ဓာမှာတယ်ပထဝီတဲ့တေဇောတဲ့အာဘောတဲ့ဝါယောတဲ့ဓာတ်ကြီးလေးပါရှိသေးတယ်ပထဝီဓာတ်ဤသဘောတဲ့အာဘောဓာတ်ဤသဘောတဲ့တေဇောဓာတ်ဤသဘောတဲ့ဝါယောဓာတ်ဤသဘောတဲ့ဓာတ်ကြီးလေးပါရှိသေးတယ်กว่าတယ်မင်းတခန္ဓာမှာဖះကတော့ဟောတယ်မသိခဲ့တသဘောလည်းမသိခဲ့မသိရတော့ကိုယ်ခန္ဓာကိုယ်မှာသွားပြီးတော့ခန္ဓာကဖြစ်လာတဲ့အချိန်ခါကျတော့ကျင်းလာမယ်တောင်းလာမယ်ထုံလာမယ်ကျင်းလာမယ်ဆိုတော့အဲ့ဒီကမခံစားချင်တဲ့စိတ်ဖြစ်တယ်ဆရာဝန်အားကိုးခဲ့ဆရာဝန်ကိုပြန်ပြန်သွားခေါ်တာဦးမစင်အတိတ်ကဖြစ်ခဲ့တာနော်40နဲ့6နဲ့လုံးလုံးပါဆရာဝန်အားကိုးတာပဲအဲဆရာဝန်ကြီးတွေကြားပြန်တော့လဲတဲ့ဒီလိုဆရာဝန်ခေါ်ပြန်တော့လဲဆရာဝန်ကြီးတွေကတခါအပေလေးပါကိုဆွဲဖို့ဘယ်လိုဆွဲဖို့လဲတဲ့မင်းဟာကွာတဲ့ကသွေးတို့ယောဂါပါကွာကင်ဆာယောဂါပါကွာအသေးယောဂါပါကွာအဆုတ်ယောဂါပါအဲ့ဒီဟာဆွဲပြန်တာပဲဆရာဝန်ကြီးကဆရာဝန်ကြီးတွေကပြောလိုက်တော့ဒီမှာပို့ပြီးဆွဲအဲဥပဒါဖြစ်သွားတာအဲ့တော့အဲ့ဒီလိုဓာတ်ကြီးလေးပါဖောက်ပြန်လာတဲ့အချိန်ခါကျတော့မခံစားကျင်တဲ့စိတ်ဖြစ်သွားတယ်ဒေါသစိတ်ဖြစ်သွားအဲသာယာနှစ်သက်တဲ့ကြိုက်နှစ်သက်တဲ့အတွေ့လေးကိုတွေ့လိုက်တော့ခဏခဏတွေ့ချင်လိုက်တာဆိုတော့ခဏခဏတွေ့ချင်နေတာအတွေ့လေးအတွေ့လေးကြိုက်နှစ်သက်နေတာကိုအဲຢာကစိတ်ဖြစ်တယ်မကြိုက်မနှစ်သက်တဲ့ခန္ဓာကဓာတ်ကြီးလေးပါဖောက်ပြန်လာတော့မခံစားကျင်ဘူးဆရာဝန်ခေါ်တယ်ဒေါသဖြစ်အဲကိုနဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကအဲအတွေ့ပေါ်အတွေ့ယုံမှန်းလည်းမသိဘူးဝေဒနာဝေဒနာမှန်းလည်းမသိဘူးဒုက္ခဝေဒနာဒုက္ခဝေဒနာအကြောင်းတရားအကျိုးတရားသစ္စာလေးပါးလည်းမမြင်ခဲ့ဘူးမမြင်ခဲ့တော့အတွေ့ပေါ်မှာအဲ့ဒီမှာຢာကစိတ်ဒေါသစိတ်ဖြစ်ခဲ့တယ်အတွေ့ယုတ်ပေါ်မနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်လိုက်ခါကြိုက်နှစ်သက်တဲ့အသိလေးကိုသိလိုက်တယ်ဓမ္မယုတ်ပေါ်မှာသာယာနှစ်သက်ပြီးလောဘစိတ်ဖြစ်မကြိုက်မနှစ်သက်တဲ့အသိလေးကိုသိလိုက်တော့မသိကျင်တဲ့စိတ်ကလေးဖြစ်သွားမသိကျင်တဲ့စိတ်ဒေါသစိတ်ဖြစ်သွားအဲတကား6ပေါက်ကအာယုံ6ပါးဟာဖြင့်အစစ်တစ်ခုပေါ်မှာလဲဝေဒနာဒုက္ခဝေဒနာဒုက္ခဝေဒနာအကြောင်းတရားအကျိုးတရားသစ္စာ၄ပါးမမြင်မမြင်တော့ဘယ်လိုဖြစ်နေလဲတဲ့အစင်ပေါ်မှာຢာကစိတ်နဲ့ဒေါသစိတ်အတန်ယုတ်ပေါ်မှာຢာကစိတ်နဲ့ဒေါသစိတ်အနတ်ယုတ်ပေါ်မှာຢာကစိတ်ဒေါသစိတ်ຢာသာဤစာကိုင်းမှာຢာကစိတ်ဒေါသစိတ်အတွေ့ယုတ်ပေါ်မှာຢာကနဲ့ဒေါသစိတ်ဓမ္မဤယုတ်ပေါ်မှာຢာကနဲ့ဒေါသစိတ်အဲ့ဒီစိတ်ကြီးဖြစ်ခဲ့အဲ့ဒီစိတ်တွေဖြစ်ခဲ့တော့ဘာကြောင့်မလို့ဒီຢာကစိတ်ဒေါသစိတ်ဖြစ်ရသလဲလို့အကြောင်းပြန်ရှာကြလိုက်တော့ယုံနာလည်းမမြင်ယုံနာလည်းမသိနာအကြောင်းယုတ်အကျိုးယုတ်အကြောင်းနာအကျိုးနာယုတ်လည်းမကွဲဘူးနာမရူပပြိစေတာညာလည်းမရခဲ့မရတော့အဲ့ဒီမှာမောဟဖုံးလွှမ်းခြင်းကြောင့်မလို့ຢာကဒေါသမောဟအဲ့ဒီခါအဲ့ဒီစိတ်တွေဖြစ်အဲ့ဒီစိတ်ဟာဖြစ်24နာရီတိုင်တိုင်ဟာဖြစ်အတိတ်ကလာတော့46နဲ့လုံးလုံးမျက်စိပေါက်ကလည်းဟောရေတဲ့ဆင်းရမဲ့ငါငဖိမ့်မစိတ်ဖြစ်ခဲ့ငရဲခံရမဲ့စိတ်ဖြစ်ခဲ့တလိမ့်ဆန်ခွေးရဲ့ကြက်ကဲနွားရဲ့ဘဲရဲ့ဝက်ကဲအဲ့ဒီနှစ်တယ်ဖြစ်မဲ့စိတ်ကလေးဖြစ်ခဲ့တယ်အဲလောဘစိတ်ကပါလဲတဲ့ပိတ်တာဒ
ဒေါသစိတ်ကငရဲ့မောဟစိတ်ကတိရစ္ဆာန်အဲ့ဒီစိတ်တွေပဲမျက်စိပေါက်ကနေပြီးစိတ်တစ်ခဏလေးနဲ့ခွေးဝဲနွားကျက်ပဲတိရစ္ဆာန်ရေထဲကငါအဲ့ဒီစိတ်တွေပဲဖြစ်ခဲ့လူရယ်လို့သာခေါ်အောင်သမောက်တာဒါကြောင့်မလို့ဖခါကလူသသိမ့်သေးတယ်လို့လူတယောက်ဖြစ်ဘူးတဲ့ဘာဖြစ်မလဲဖခါကလည်းဟောထားဘယ်လိုဟောထားလဲတဲ့ယဟန္တာတွေကိုဘယ်လိုဟောထားပထဝီမြေမှုန်လေးကိုလက်သက်ကုန်ပေါ်တင်ပြယဟန္တာတွေကိုဟောယဟန္တာတွေဘယ်လိုဟောတာငါ့ရှင်းသားများတဲ့ငါ့ဤလက်သက်ကုန်ပေါ်ကမြေမှုန်ဟာတဲ့မဟာပထဝီမြေကြီးနဲ့ဘယ်ကများလဲတဲ့အဲ့ဒီလိုဖခါဟောအဲ့တော့ယဟန္တာတွေကဘယ်လိုပြောလဲမှန်လားပါဖခါအရှင်ဖခါလက်သက်ကုန်ပေါ်ကမြေမှုန်ဟာမတ်မဟာပထဝီမြေကြီးနဲ့မနိုင်တော့ပါဘုရားအဲ့ဒီကိုယဟန္တာတွေကပြန်ပြေတော့အေးငါ့ချစ်သားယဟန်းများတို့ငါ့လက်သက်ကုန်ဘောကမြေမှောက်ဟာတဲ့ပုပ်ကိုသရဝါတေကုံသောတေကုံသောပုပ်ကိုသရဝါပေါ့မှာပြင်းတယ်ငါ့လက်သက်ကုန်ဘောကမြေမှောက်လောက်သာလူပြေနတ်ပြေမြမပြေဒါပဲသွားတယ်ကွာပုပ်ကိုသရဝါတေကုံသောတေကုံသောပုပ်ကိုသမားပေါ့ဟာပြင်းတဲ့မဟာပထဝီမြေကြီးလောက်ငရဲတိရစ္ဆာန်ပြိတ်တာအသူရကယ်ကြတယ်တဲ့မဟာပထဝီမြေကြီးအောင်များတယ်အဲ့ဒီတော့တရားရကမာမြပညာမျက်စိညာမျက်စိသဘောမျက်စိနဲ့ရှုကြပြီးတော့တရားနှလုံးကိုမျက်စိပေါက်ကနေပြီးတော့ຢာကဒေါသဖြစ်မှဆိုလို့ကိလေသာသတ်ပြီးသမာဓိဥဆောင်ပြီးတော့သတိပဋ္ဌာန်တရား၄ပါးနဲ့လိုက်နေတဲ့ပုံကိုယ်ရယ်ဗိုင်းစကုံးတွေတိုးနေတဲ့ပုံကိုယ်တွေရယ်လောဘနဲ့ဒေါသနဲ့ပြောနေတဲ့ပုံကိုယ်တွေဘယ်ကများမလဲဆိုတာအဲ့ဒါပညာမျက်စိညာမျက်စိသဘောမျက်စိနဲ့ရှုဥပဇင်ကတော့ဘာသာလို့ဟောတာဒီမဲ့တဲ့တဲ့ကြီးထိုးတာပဲအဲ့တော့ဘာကြောင့်လဲတဲ့အခုနောက်ပိတ်ဆုံးသာသနာသာသနာရှင်းရတော့တာဟုတ်အဲ့ဒီတော့ဒဂါရကမအမြအသိပေးရတာတောင်ကြီးမြို့မှာဒဂါရကမတွေဘာကြောင့်လဲတဲ့ဥပဇင်56နှစ်လုံးဖြစ်လာတဲ့စိတ်တွေကိုဟာဖြင့်မျက်စိပေါက်ကလည်းအစဉ်တစ်ခုပေါ်လာရင်ယာကနဲ့ဒေါသမောဟဒီစိတ်ပဲဖြစ်ခဲ့တယ်အသံတစ်ခုပေါ်မှာလည်းယာကနဲ့ဒေါသမောဟဒီစိတ်ပဲဖြစ်ခဲ့တယ်အနတ်တစ်ခုပေါ်မှာလည်းယာကစိတ်နဲ့ဒေါသစိတ်မောဟစိတ်ဒီစိတ်တွေဖြစ်ခဲ့တယ်လျာနဲ့ရာသာနဲ့စားလိုက်တဲ့အချိန်ခါမှာလဲရသာဤရုပ်ပေါ်မှာရာကစိတ်ကဲဒေါသစိတ်ကဲမောဟစိတ်ကဲဒီစိတ်တွေဖြစ်ခဲ့တယ်အတွေ့နဲ့ကိုယ်နဲ့ထိမှန်လိုက်တဲ့အချိန်ခါအတွေ့ရုပ်ပေါ်မှာရာကစိတ်ကဲဒေါသစိတ်ကဲမောဟစိတ်ကဲဒီစိတ်တွေဖြစ်ခဲ့တယ်မနောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ခါဓမ္မဤရုပ်ပေါ်မှာရာကရဲ့ဒေါသရဲ့မောဟရဲ့ဒီစိတ်တွေဖြစ်ခဲ့အဲ့ဒီစိတ်တွေဖြစ်နေတာ24နာရီလုံးလုံးဟာဖြင့်အဲ့ဒီမှာစိတ်ကလေးတွေကဘယ်မှာဖြစ်နေလဲဆိုတော့အစင်းတစ်ခုပေါ်မှာຢာကဒေါသမောဟအဲ့ဒီဟာတွေရင်နေရတာပဲသူ24နိုင်ရှိတဲ့နတ်ကဒီလိုပဲအရှင်ဖုရားဒီလိုလောဘစိတ်ဒေါသစိတ်မောဟစိတ်ဖြစ်အောင်ဘာကြောင့်ဖြစ်တယ်လဲတဲ့ယုံနာမမမြင်ပဲယုံနာမမသိပဲပြညတ်ပရမတ်လည်းမကွဲဘူးနာဤအာယုံကြောင့်ဖြစ်တဲ့ဥပါဒံတရားလည်းမသိဘူးစိတ်အာယုံဖြစ်နေတာအဲစိတ်တစဖန်ဆင်းထားတဲ့ယုံမှန်းလည်းမသိဘူးပညာပရမတ်နဲ့မကွဲခဲ့ဘူးမကွဲခဲ့တော့အဲ့ဒီအသင်းရုပ်ပေါ်မှာຢာကနဲ့ဒေါသမောဟဖြစ်တယ်ဒီຢာကနဲ့ဒေါသဖြစ်တာဘာကြောင့်ဖြစ်တယ်လဲအကြောင်းပြန်ရှာကြည့်လိုက်တော့မရှိတဲ့တရားကိုအရှိထင်ပြီးတော့သွားပြီးသိလိုက်လို့ဗျမမြင်ဖရာကတော့ဟောထားတယ်ဘယ်လိုဟောထားလဲမင်းမမြင်အပ်တဲ့တရားမမြင်နဲ့မသိအပ်တဲ့တရားမသိနဲ့မကြားအပ်တဲ့တရားမကြားနဲ့မသိအပ်တဲ့တရားမသိနဲ့မနာအပ်တဲ့တရားမနာနဲ့မသိအပ်တဲ့တရားမသိနဲ့မစားအပ်တဲ့တရားကိုမစားနဲ့မသိအပ်တဲ့တရားမသိနဲ့မထိအပ်တဲ့တရားမထိနဲ့မသိအပ်တဲ့တရားမသိနဲ့တကား6ပောက်ကအာယုံ6ပါမင်းမမြင်အပ်တဲ့တရားကိုမမြင်နဲ့ကွာတဲ့မရှိတဲ့တရားတွေမင်းမြင်နေပြီတဲ့ဟုတ်တာပေါ့ဖယားဟောတာသိမှန်တာပဲမရှိတဲ့တရားတွေဥပစဉ်အတိတ်ကလာတော့ကမြင်လာခဲ့တယ်ဘယ်လိုမြင်ပါလဲလို့ဒကာဒကမများကတောင်ကြီးကဒကာဒကမတွေမေးစရာအကြောင်းတရားရှိရဲ့အပယ်လေးပါးကိုစုံစုံမြုပ်ပြီးတော့မိုးကြောခိုင်းပြီးတော့ခွေးရဲ့ဝက်ကဲနှွားရဲ့ကြက်မဲ့ကြက်ကဲရေထဲကငားရဲ့ဖြစ်မဲ့စိတ်တွေကိုပြောပြမယ်အမြင်တွေကိုပြောပြမယ်စိတ်တွေဘယ်လိုမြင်ခဲ့လဲတဲ့56နှစ်လုံးလုံးဥပစေမြင်လာခဲ့တဲ့အမြင်တွေအသည့်တွေကိုဒကာဒကမပြတောင်ကြီးကဒကာဒကမအမြဒီမဲ့ဖောက်စေချခဲ့ဘယ်လိုမြင်ခဲ့လဲဆိုတော့ဖယားကတော့မင်းမရှိတဲ့တရားကိုမမြင်နဲ့တဲ့မရှိတဲ့တရားကိုမသိနဲ့တဲ့ဥပဇင်ကတော့မဟုတ်ဘူးဖယားမကြိုက်မနဲ့သက်တဲ့မမြင်အပ်တဲ့တရားကိုသွားမြင်ပြီးမသိအပ်တဲ့တရားကိုသွားသိလိုက်။ဘာကြောင့်လဲတဲ့မိစ္ဆာဒိဋ္ဌိအသိကြီးဖြစ်မိစ္ဆာဒိဋ္ဌိအသိဆိုတာအပယ်လေးပါးကိုစုံစုံမြုပ်ရမယ်တရား။ဘာကြောင့်လဲတဲ့မရှိတဲ့တရားကိုအရှိထင်တာအရှိထင်တာမရှိတဲ့တရားကိုအရှိထင်တော့ဘာလဲတဲ့ຢာကနဲ့ဒေါသမောဟဒီစိတ်တွေဖြစ်ကြ။ဒါကြောင့်မလို့56နှစ်လုံးလုံးဥပဇင်မြင်လာခဲ့တဲ့အမြင်တွေဘယ်လိုမြင်ခဲ့ပါသလဲလို့ဒကာဒကမကြီးမေးစရာအကြောင်းတရားရှိတော့ဥပဇင်မြင်တဲ့စိတ်တွေကိုပြောပါမယ်ဗျာဥပဇင်မြင်တာပြောတာနော်သူများမြင်တာတော့ဥပဇင်မသိပါဘူးဥပဇင်56နှစ်လုံးလုံးခွေးစိတ်ဝက်စိတ်နွားစိတ်ငရဲစိတ်တိရစ္ဆာန်စိတ်ပိဋ္ဌာစိတ်ဖြစ်ခဲ့တဲ့စိတ်တွေကိုပြောပြပါမယ်ဗျာဘယ်လိုဖြစ်ခဲ့သလဲလို့ဆိုတာဘယ်လိုမြင်ခဲ့ပါသလဲလို့ဆိုတဲ့ဥစ္စာစိတ်တွေကိုပြောပြရ
အကြောင်းအားဖြင့်ဆိုတော့အာယုံကအာယုံ6နဲ့တက်ခဲလိုက်တယ်မျက်စိနဲ့တက်ခဲလိုက်တယ်ဘယ်လိုပွားမြင်လိုက်တလဲတဲ့မျက်စိကမြင်လိုက်တဲ့အချိန်ခါတက္ကမလီမြင်တော့တက္ကမလီရဲ့လို့သိလိုက်တယ်ဝရာလီမြင်တော့ဝရဲလို့သိလိုက်တယ်ဖြူရာလီမြင်တော့ဖြူရဲလို့သိလိုက်တယ်ချောထာလီမြင်တော့ချောတယ်လို့သိလိုက်တယ်အဲမရှိတဲ့တရားသွားသိမရှိတဲ့တရားသွားမြင်အဲတက္ကမသွားမြင်လိုက်တက္ကမရဲ့လို့သိလိုက်ချောတာမြင်တော့ချောတယ်လို့သိလိုက်တယ်လှတာမြင်တော့လှတယ်လို့သိလိုက်တယ်ဝတာလေးမြင်တော့ဝတာလို့သိလိုက်တယ်ဖြူတာမြင်တော့ဖြူတယ်လို့သိလိုက်တယ်အဲ့ဒါမင်းကတလေးဆန်စိတ်ခွေးစိတ်ငရဲစိတ်ပိတ်တာစိတ်ဖခင်ကတော့မင်းမရှိတဲ့တရားကိုသွားမြင်တယ်တဲ့မင်းလက္ခဏာ၃ပါးမမြင်ဘူးတဲ့မင်းဖခင်ကြိုက်နေတဲ့တရားတွေကိုမသိခဲ့ဘူးမျက်စိပေါက်ကမြင်ခဲ့တဲ့ဥစ္စာမြင်လိုက်တော့အဲ့ဒီတော့ဓမ္မရဲ့လို့သွားမြင်တော့ဓမ္မရဲ့လဲသိလိုက်တော့ဓမ္မကိုကန့်ညှိလိုက်တဲ့ຢာကစိတ်ဖြစ်သွားတာတဏှာຢာကစိတ်ဖြစ်သွားတာဦးပဇင်းမြင်တာပြောတာတော့သူများမြင်တာတော့မသိပါဘူးအိုးမလေးကအဲ့ဒီတော့ကတက္ကမလေးမြင်ရင်တက္ကမလေးကိုတခါတည်းကိုကန့်ညှိပြီးတော့တခါတည်းတက္ကမလေးကပျောက်သွားတယ်မမြင်တော့ဘူးတဲ့တွေးနေသေးတယ်ဗျာစိတ်တွေပိတ်တာစိတ်ဖြစ်နေစိတ်စိတ်စိတ်အပေကိုဆုံးလို့မြုပ်ရမယ်စိတ်အဲအဲ့ဒီစိတ်ဖြစ်တယ်အဲဒီဟာတက္ကမမြင်သေးလားတဲ့မဟုတ်သေးဘူးဗျာတက္ကာမြင်တော့တက္ကာကိုသိတယ်ချောတာလေးမြင်တော့ချောတာလေးသိတယ်လှတာလေးမြင်တော့လှတာလေးသိတယ်ဝတာလေးမြင်တော့ဝတာလေးသိတယ်အဲမျက်စိပေါက်ကနေမြင်နေတာတော့မရှိတဲ့တရားတွေကိုသွားမြင်နေတယ်နဲ့ဖရားကြိုက်နေတဲ့အသိကိုမသိခဲ့ဘူးတက္ကမမြင်တက္ကမသိတယ်ချောတာလေးမြင်တော့ချောတာလေးသိတယ်လှတာလေးမြင်တော့လှတယ်လို့သိတယ်ဝတာမြင်တော့ဝတယ်လို့သိတယ်ခွေးကိုမြင်တော့ခွေးရယ်လို့သိတယ်ကြက်ကိုမြင်တော့ကြက်ရယ်လို့သိတယ်ဘဲကိုမြင်တော့ဘဲရယ်လို့သိတယ်ဝက်ကိုမြင်တော့ဝက်ရယ်လို့သိတယ်နွားကိုမြင်တော့နွားရယ်လို့သိတယ်ကြွဲကိုမြင်တော့ကြွဲရယ်လို့သိတယ်တလိဆန်ယုံတဲ့ကမြောက်ကိုမြင်တော့မြောက်ရဲလို့သိတယ်၊မွေကိုမြင်တော့မွေရဲလို့သိတယ်၊ဆင်ကိုမြင်တော့ဆင်ရဲလို့သိတယ်၊ကြားကိုမြင်တော့ကြားရဲလို့သိတယ်။မင်းမရှိတာကြီးသိနေပြန်ပြီတဲ့မင်းမရှိတဲ့တရားကိုသိတယ်တဲ့။ရှိတဲ့တရားကိုမင်းမသိဘူးတဲ့။မရှိတာကြီးကိုမင်းအရှိထင်းနေပြီတဲ့။မမြင်အပ်တဲ့တရားသွားမြင်လိုက်တယ်တဲ့။မသိအပ်တဲ့တရားသိတယ်တဲ့။မင်းဒီလိုမြင်နေလို့ရှိရင်ဖြင့်ကွာတဲ့မင်းလေးဘက်ထောက်ပြီးတော့မိုးကြောခိုင်းတော့အပေလေးပါမင်း yes ဆန်ဆင်းတော့မင်းလူသေးလို့လူမဖြစ်ဘူးတဲ့။လူသသိသေးတဲ့လူဆယ်သိသေးတဲ့ဒီလိုမြင်ဒီလိုသိနေလို့ရှိရင်တဲ့။မင်းကိုချိုးနေပြီတဲ့။မင်းမြန်မြန်လုပ်တယ်အိုးဒင်းအဲ46နှစ်လုံးအဲ့လိုမြင်လာခဲ့မျက်စိပေါက်ကမြင်လာတာတော့တခါတည်းຢာကစိတ်ထောသားစိတ်မောဟစိတ်ဒီစိတ်ကြီးဖြစ်ခဲ့မြင်လိုက်တဲ့ခွေမြင်ခွေစိတ်ဝဲမြင်တော့ဝက်တီလိုက်တဲ့ဝက်စိတ်နွားမြင်နွားတီလိုက်တဲ့နွားစိတ်အဲ့ဒီစိတ်တွေစိတ်တဲ့ခါရတွေဖြစ်နေတာစိတ်တွေဖြောက်ဖောက်ပြန်နေမသိဘူးအဲအဲ့ဒီစိတ်တွေမျက်စိပေါက်ကနေပြီးအပယ်လေးပါရက်ပြီးတော့တခါတည်းမိုးကြောခိုင်းရမယ်စိတ်တွေဖြစ်နေတာမသိခဲ့ဘူးဖခင်ကြိုက်နှစ်သက်တဲ့အသည့်တွေကိုမသိခဲ့ဘူးကိုကိုကိုအထင်ကြီးခဲ့တယ်ငါကငါတော့လူရဲလို့ထင်တယ်ပယ်ဟုတ်မလဲလူပယ်ဟုတ်46နဲ့လုံးလုံးခွေးစိတ်ဝက်စိတ်နွားစိတ်ကြက်စိတ်ဘဲစိတ်ရေထဲကငါးစိတ်ငရဲစိတ်ဒီစိတ်တွေဖြစ်ခဲ့တာဥပဇင်းစိတ်ပြောတာနော်သူများစိတ်တွေပြောတာမဟုတ်ပါဥပဇင်းစိတ်ဖြစ်ခဲ့တာပြောတာမျက်စိပေါက်ကဖြစ်ခဲ့တယ်အဲ့ဒီဟာအပယ်လေးပါအဲ့ဒီတော့က46နှစ်လုံးလုံးကများအဲ့ဒီအမြင်မျိုးနဲ့သိလို့ရှိရင်ဥပဇင်းကိုချိုးနေရောဘာကြောင့်လဲတဲ့မရှိတာဒီအရှိထင်ခဲ့တယ်အဲမျက်စိကမရှိတာဒီအရှိထင်ခဲ့သေးလားအရှိသိခဲ့သေးလားမဟုတ်သေးဘူးနားပေါက်ကကြားသေးနားပေါက်ကဖြစ်သေးဘယ်လိုဖြစ်ခဲ့တယ်လဲတဲ့အသားနဲ့နားနဲ့ထိမှလိုက်တယ်ရုပ်လည်းမသိဘူးနာလည်းမသိဘူးပြဉ္ညာပရမလည်းမကွဲခဲ့ဘူးမကွဲတော့46နှစ်လုံးလုံးဘယ်လိုသွားပြီးကြားပဲလေတဲ့မရှိတဲ့တရားတွေကွာသိတယ်ဒကမာလေးအသံကြားတော့ဒကမာအသံရင်လို့သိတယ်ဒကာအသံကြားတော့ဒကာအသံရင်လို့သိတယ်ခွေးသံကိုကြားတော့ခွေးသံရင်လို့သိလိုက်တယ်နွားသံကိုကြားတော့နွားသံရင်လို့သိလိုက်တယ်လေဒီဦးသံလေးကြားတော့လေဒီဦးသံရင်လို့သိလိုက်တယ်လေဒီဦးလေဒီဦးသားနဲ့ကဒကမအသံလေးကြားတော့ဒကမအသံရယ်လို့သိလိုက်တယ်လေဒီဦးသားနဲ့ကဘိုလ်မှူးကြီးအသံရယ်လို့ကြားလိုက်တော့ဘိုလ်မှူးကြီးအသံရယ်လို့သိလိုက်တယ်အဲဒီအသံနဲ့မင်းကြားတယ်မရှိတာဒီကြားပြန်ပြီဟောအသံဤသဘာဝသဘောတရားမသိဘူးတဲ့မင်းရုပ်လည်းမသိဘူးတဲ့ဝေဒနာဝေဒနာမှလည်းမသိဘူးတဲ့သစ္စာလေးပါးလည်းမင်းမမြင်ဘူးတဲ့မရှိတဲ့တရားတွေကိုသွားမြင်တယ်တဲ့မင်းခွေးသံကြခွေးသံသိဝက်သံကြဝက်သံသိဘဲသံကြဘဲသံသိဘိုလ်မှုအသံကြတော့ဘိုလ်မှုအသံသိဓကမအသံလေးကြတော့ဓကမအသံသိမင်းဒီစိတ်တွေဖြစ်ကုန်ပြီတဲ့မင်းကြိုက်နှစ်သက်တဲ့အသံလေးကိုကြားလိုက်တော့ຢာကစိတ်လောဘစိတ်ဖြစ်ပြီမကြိုက်မနှစ်သက်တဲ့အသံလေးကိုကြားလိုက်တော့မင်းမကြားချင်တဲ့စိတ်ဒေါသဖြစ်ပြီဒီຢာကစိတ်ဒေါသစိတ်အသံအိတ်ရုပ်ပေါ်မှာຢာကစိတ်နဲ့ဒေါသစိတ်ဖြစ်တာဘာကြောင့်ဖြစ်တယ်လဲဆိုတာယုံနာမမြင်လို့မောဟဖုံးလွှမ်းခြင်းကြောင့်မလို့ຢာကနဲ့ဒေါသမောဟဒီစိတ်တွေဖြစ်တာမင်းအပယ်လေးပါမင်းဖာလာမင်းရက်ပြီးတော့ဆင်းတော့ကွာတဲ့လူသေးလို့လူမဖြစ်ဘူးတဲ့လူသသိသေးလူတယောက်မှဖြစ်ဘူးအဲ့ဒီလိုဖရားဟော
။ဥစဉ်ကမဟုတ်ဘူး46နဲ့လို့မရှိတာတွေကြားခဲ့။မရှိတာတွေမြင်ခဲ့။ယုံနာလည်းမသိဘူး။ယုံနာလည်းမသိခဲ့ဘူး။ပညာပရမလည်းမကွဲခဲ့ဘူး။နာယုတ်ကလည်းမသိခဲ့ဘူး။ယုံနာလည်းမသိခဲ့ဘူး။အဲ။နာဘောက်ကလည်းဒီမှာတလိဌာန်စိတ်ပိဋ္ဌာန်စိတ်ငရဲစိတ်ဖြစ်ခဲ့။လောဘစိတ်ဒေါသစိတ်မောဟစိတ်ဒီစိတ်တွေဖြစ်ခဲ့။ဒီနားပေါက်ကဖြစ်သေးတာမဟုတ်ဘူးနှာခေါင်းကလည်းဖြစ်သေးတယ်24နာရီလုံးလုံး46နှစ်လုံးလုံးအဲကြိုက်နေတဲ့အနံလေးကိုနားလိုက်တော့ဟောသားရနှစ်သက်တယ်ဘယ်လိုနာမိသလဲတဲ့မရှိတာတွေကိုသွားပြီးတော့သိလိုက်မှုရာလေးနာတော့မှုတယ်လို့သိတယ်စိတ်သင်းနာနာတော့သင်းတယ်လို့သိတယ်စိတ်ဟောင်းစောနာတော့ဟောင်းစောနာတယ်လို့သိတယ်စိတ်ပုပ်စောနာတော့ပုပ်စောနာတယ်လို့သိတယ်စိတ်ဖယားကစိတ်ဟောတာလူတိုင်းစိတ်ပဲရှိတယ်အကြောင်းတရားအကျိုးတရားစိတ်ပဲဟောတာအဲ့ဒီတော့စိတ်တွေပြောလို့ရှိရင်တရားဓမ္မများသဘောပေါက်လိမ့်မယ်အဲပါဠိတွေညွန့်တပြီးတော့နေလို့ရှိရင်တော့လူတိုင်းစာသင်တတ်တယ်ခလေးလေးသင်လည်းတတ်တယ်အဲစိတ်တွေပြောရင်သိကြတယ်အဲ့ဒီတော့နှာခေါင်းနဲ့အနားနဲ့ထိမှန်လိုက်တကားမှုရနာတော့မှုရတယ်သိတဲ့စိတ်ရှင်းသောနာတော့ရှင်းသောနာတယ်လို့သိတဲ့စိတ်ပုပ်သောနာတော့ပုပ်သောနာတယ်လို့သိတဲ့စိတ်အဲဖြစ်ပြန်ပြီအဲပရိစ္ဆသမုပ္ပါလဲမြန်စိတ်တွေစိတ်တသင်္ခါရတွေဖြစ်ပြမယ်အဲ့တော့ဒီစိတ်တွေဟာဖြစ်နေလိုက်တဲ့ဥစ္စာစိတ်နဲ့တဲ့အနံလေးကိုနာလိုက်တော့မှုလိုက်တာဆိုတော့ယာကစိတ်ဖြစ်တယ်လောဘစိတ်ဖြစ်တယ်ပုပ်စောနာနေဆိုတော့မနှံ့ညင်တဲ့စိတ်ဖြစ်သွားတယ်ဒေါသစိတ်ဖြစ်တာအဲ့ဒီယာကစိတ်ဒေါသစိတ်ဘာကြောင့်ဖြစ်တယ်လဲတဲ့ယုံနာမမြင်လို့မောဟဖုံးလွှမ်းခြင်းကြောင့်အနအိတ်သဘောပေါ်မှာယာကနဲ့ဒေါသမောဟဒီစိတ်တွေဖြစ်ကြအဲ့ဒါပါလဲတဲ့တိရစ္ဆာန်စိတ်ပိဋ္ဌာန်စိတ်ငရဲစိတ်အဲ့စိတ်ဖြစ်ခဲ့တယ်အဘောဘောမှာညာကနဲ့ဒေါသမောဟဒီစိတ်တွေဖြစ်ကြအဲ့ဒါဘာလဲတိရိစ္ဆာန်စိတ်ပိဋ္ဌာန်စိတ်ငရဲစိတ်အဲ့စိတ်ဖြစ်ခဲ့တယ်အနဘောမှာအဲဒီစိတ်တွေဖြစ်ခဲ့နှာခေါင်းကဖြစ်သေးသလားတဲ့မဟုတ်သေးဘူးလျာနဲ့ရတာနဲ့စားလိုက်တဲ့အချိန်ခါမှာလဲညာကဒေါသမောဟကြိုက်နေတဲ့အရသာလေးစားပြီချိုတာစားတော့ချိုတယ်လို့သိတဲ့စိတ်ငာနာစားတော့ငာတယ်လို့သိတဲ့စိတ်စတ်ထာစားတော့စတ်တယ်လို့သိတဲ့စိတ်ဆန့်စိတ်နာစားတော့စိတ်တယ်လို့သိတဲ့စိတ်ပူရာစားတော့ပူတယ်လို့သိတယ်စိတ်အဲ့ဒီစိတ်တွေဖြစ်ပြန်ပြီအဲ့ဒါဘာလဲတဲ့တိရိစ္ဆာန်စိတ်ပိဋ္ဌာစိတ်ငရဲစိတ်46နှစ်လုံးဥပဒေဖြစ်လာခဲ့တယ်ဖယားမကြိုက်တဲ့အသိတွေကိုသိလာတယ်ချိုတာစားတော့ချိုတယ်လို့သိငာနာစားလို့ငာတယ်လို့သိတယ်မင်းမရှိတာတွေသွားသိပြန်ပြီတဲ့ချိုတယ်လို့မင်းစားမှတ်လိုက်လို့ရှိရင်ပြန်ချိုတဲ့အပေါ်မှာမင်းယာကစိတ်ဖြစ်သွားလောဘဖြစ်သွားမှာဘောကွာတယ်ပိဋ္ဌာဘောကွာတယ်ဒီကမင်းစိတ်တစ်ခဏလေးနဲ့မင်းရုပ်ကလေး900နာငတိသိခံရောက်ပါတယ်မင်းဖယားကဒီလိုဟောတာအဲ့တော့မကြိုက်မနစ်သက်တာမဲ့စားမိတော့မဲ့မစားကျင်တဲ့စိတ်ဖြစ်သွားမှာပေါ့ကွာတဲ့ဒေါသတဲ့စိတ်တခဏလေးနဲ့ရုပ်ကလေး900နာငတိသိမဲ့ခါလို့ကုန်နိုင်မအောင်မလားတဲ့ဖရာဒီလိုဟောတာမသိကြတော့မကြောက်ကြအောင်အဲဒီတော့ရတာစားခိုက်မှလဲလောဘစိတ်ဒေါသစိတ်မောဟစိတ်အဲဒီစိတ်တွေပဲဖြစ်ခဲ့တလိ္ဆာစိတ်ပိဋ္ဌာစိတ်ငရဲစိတ်စားခိုက်မှလဲဒီစိတ်တွေပဲဖြစ်ခဲ့လျာနဲ့ရတာနဲ့စားခိုက်လဲတလိ္ဆာစိတ်ငရဲစိတ်ပိဋ္ဌာစိတ်ဖြစ်သေးသလားတဲ့မဟုတ်သေးဘူးကိုယ်နဲ့အတွေ့နဲ့လည်းဒီစိတ်ပဲတင်းလိုက်တောင်းလိုက်ထုံလိုက်ကျင်းလိုက်အောင်းလိုက်ပူလိုက်ဖြစ်လာတယ်ကြိုက်တဲ့တဲ့အတွေ့လေးကိုတွေ့လိုက်တော့သာယာတဲ့နှစ်သက်တဲ့ကောင်းတယ်လို့သတ်မှတ်လိုက်တယ်မကြိုက်မနှစ်သက်တဲ့အတွေ့ကိုတွေ့လိုက်ပြီဆိုရင်အစ္ဆတသဏ္ဍာန်ကဓာတ်ကြီးလေးပါဖောက်ပြန်လာတဲ့အချိန်ခါကျတော့ပထဝီဤသဘောတရားလည်းမသိဘူးအာဘောဤဓာတ်ဤသဘောလည်းမသိဘူးတေဇောဤဓာတ်ကိုလည်းမသိဘူးဝါယောဓာတ်ဤသဘောကိုလည်းမသိဘူးမသိတော့အစ္ဆတသဏ္ဍာန်ကဓာတ်ကြီးလေးပါဖောက်ပြန်လာတဲ့အချိန်ခါတင်းနာပေါ်တော့တင်းတယ်လို့သိတဲ့သိပြမင်းတောက်နာပေါ်တော့တောက်တယ်လို့သိလိုက်ပြမင်းထုံနာပေါ်တော့ထုံတယ်လို့သိလိုက်ပြမင်းအောင့်နာပေါ်တော့အောင့်တယ်လို့သိလိုက်ပြမင်းခန္ဓာကိုယ်ကြီးဖော်လာပြန်တော့ဖော်တယ်လို့သိလိုက်ပြမင်းရင်ထဲကကြက်လာပြန်တော့ကြက်တယ်လို့သိလိုက်ပြမင်းအဲမင်းသွားပြမင်းတမင်းလေးဘက်ထောက်ပြီးတော့မိုးကြော့ခိုင်းပြမင်းတဲ့မင်းရေထဲကိုရက်ဆင်းတဲ့ငရဲခါနဲ့တိရစ္ဆာန်ဖြစ်တဲ့ဒီအသိမျိုးကတော့ကွာတဲ့လူ၁၀သိန်းစီလူတယောက်မှမဖြစ်ဘူးတဲ့မင်းသိနေတဲ့ဥစ္စာမင်းကြိုက်နေတဲ့အသိလေးကိုသိလိုက်တော့မင်းမင်းကြိုက်နေတဲ့အတွေ့လေးကိုတွေးလိုက်ပြီတဲ့တွေးလိုက်တော့မင်းလောဘစိတ်ဖြစ်ပြီတဲ့ပိတ်တာတဲ့ဒီဝေဒနာတွေဖောက်ပြန်လာတော့မင်းတင်းတာပေါ်တော့တင်းတယ်လို့သိလိုက်တော့မခံစားခြင်းနဲ့စိတ်ဒေါသတဲ့ငရဲတဲ့မင်းသွားပြန်ပြီတဲ့မင်းမရှိတာတွေမင်းသွားသိတယ်မင်းယုံနာလည်းမသိဘူးတဲ့မင်းမရှိတဲ့တရားတွေသိတယ်အဲဥပဒေ46နှစ်လုံးလုံးခန္ဓာတွေကဖြစ်လာတဲ့တရားတွေတัจကြီးလေးပါးဤလက္ခဏာလဲသဘောတွေလည်းမသိဘူးပညာပရမတ်လည်းမကွယ်ဘူးနာဤအာယုံကြောင့်ဖြစ်နေတဲ့ဥပါဒံခန္ဓာ၅ပါးလည်းမသိခဲ့ဘူးမသိခဲ့တော့အစ္ဆတသဏ္ဍာန်ကဓာတ်ကြီးလေးပါးဖောက်ပြန်လာတဲ့အချိန်ကတင်းနာပေါ်တော့တင်းတယ်လို့သိတဲ့စိတ်တွေဖြစ်ကုန်ပြီတင်းနာပေါ်တော့တင်းတယ်လို့သိတဲ့စိတ်
ထုံနာပေါ်တော့ထုံတယ်လို့သိတယ်စိတ်အောက်နာပေါ်တော့အောက်တယ်လို့သိတယ်စိတ်ကြိုက်တာပေါ်တော့ကြိုက်တယ်လို့သိတယ်စိတ်ကျင်နာပေါ်တော့ကျင်တယ်လို့သိတယ်စိတ်ကြက်တာပေါ်တော့ကြက်တယ်လို့သိတယ်စိတ်ချွေးတွေကြလာတော့ချွေးတွေကြလာတယ်လို့သိတယ်စိတ်ပူတာပေါ်တော့ပူတယ်လို့သိတယ်စိတ်အေးတာပေါ်တော့အေးတယ်လို့သိတယ်စိတ်လှုပ်တာပေါ်တော့လှုပ်တယ်လို့သိတယ်စိတ်ဆင်းရဲတာပေါ်တော့ဆင်းရဲတယ်လို့သိတယ်စိတ်ချမ်းသာတာပေါ်တော့ချမ်းသာတယ်လို့သိတယ်စိတ်ကိုချိုးနေဒီလိုသိရင်အတိတ်ကဥပဒေသိလာခဲ့တာဖယားမကြိုက်မနဲ့သက်တဲ့အသိတွေသိလာဒီလိုရတဲ့လူတိုင်းသိခဲ့ကိုကတော့ကိုအသိမှန်တယ်လို့ထင်ခဲ့ခလေးလေးလည်းသိခဲ့အဲ့တော့ဒီအသိဟာငါခန္ဓာထဲကနေပြီးတင်းတာပေါ်တော့တင်းတယ်လို့သိတောက်တာပေါ်တော့တောက်တယ်လို့သိငါမြင်တာလည်းမိမမြင်မိမသိတယ်ချောတာမြင်ချောတာသိခလေးလေးကလည်းခလေးလေးတယောက်ကိုခေါ်မေးကြည့်ဘယ်လိုခေါ်မေးကြည့်ခလေးလေးကဓကမတယောက်လားဓကမကလည်းခောက်ဝါဝါအသားလေးကလည်းပြူတယ်ချောလည်းချောမျက်တောင်လေးကလည်းကော့ပြင်းညက်လို့ပြောတာပါဗျာငါမြင်တာကလည်းဓကမမြင်ထားပြီဓကမသိထားပြီဓကမကလည်းပြူတယ်ဝါတယ်ချောလည်းချောတယ်ငါမြင်တာကလည်းဒီလိုမြင်တယ်ခလေးလေးငါခေါ်မေးဦးမှာပဲခလေးလေးကိုចောင်းသားလေးခေါ်မေးဟာចောင်းသားလေးဟောက်ဟောက်လျှောက်သွားတာဘယ်လိုလဲကွာဒီလိုမဲ့ခမည်းကြီးကလည်းပြရတယ်ဓကမပါမိမကြီးပါဗျအဲ့ဒီမိမကြီးကဘယ်နဲ့လဲကွာချောသလားလှလားဝါလားအာချောတယ်ဗျလှလဲလှတယ်ဟာငါသိတာကလည်းခလေးသိငါကလည်းမိမမြင်မိမသိယောက်ျားမြင်ယောက်ျားသိခွေးမြင်ခွေးသိခလေးလေးကလည်းခွေးမြင်ခွေးသိဝဲမြင်ဝဲသိနှွားမြင်နှွားသိငါပါထူးသိလည်းခလေးသိပဲလူကြီးသိမှာမဟုတ်ဘူးပဲအဲ့ဒီတော့ခန္ဓာထဲကနေပြီးတော့ခလေးလေးကိုတကားဘယ်လိုလုပ်လိုက်ငါကလည်းခန္ဓာထဲကပူတာပေါ်လို့ပူတယ်လို့သိအေးတာပေါ်လို့အေးတယ်လို့သိခလေးလေးကိုတခါတည်းခေါ်တဲ့ပြီးတော့ဆေးလိုက်မီးလေးနဲ့အနာအပါလေးကပ်ပြီးတော့သူ့လက်ကလေးကိုမီးလေးနဲ့ရှို့ရင်ဟာခမရကလည်းဗျာတဲ့ပူလိုက်တာဗျာတဲ့ဟဲငါကလည်းခန္ဓာထဲကပူတာပေါ်လို့ပူတာသိခလေးလေးကလည်းပူတော့ပူတယ်လို့သိတယ်ဘာထူးသိချင်ခလေးအသိအဲ့ဒီလိုအဲ့တော့ဥပဇင်အတိတ်ကသိခဲ့တဲ့အသိတွေပြောတာနော်လူတိုင်းလူတိုင်းအသိသိခဲ့လူတိုင်းလူတိုင်းလည်းဒီလိုသိခဲ့တယ်ဒီလိုမြင်လိုက်မယ်လူတိုင်းလူတိုင်းလည်းဒကမာမြင်ဒကမာသိလိမ့်မယ်ဒကာမြင်ဒကာသိလိမ့်မယ်ခွေးမြင်ခွေးသိလိမ့်မယ်ဝဲမြင်ဝဲသိလိမ့်မယ်နွားမြင်နွားသိလိမ့်မယ်လူတိုင်းလူတိုင်းလည်းဒီလိုမြင်ကြဥပဇင်အတိတ်ကမြင်တာ46နှစ်လုံးဒီလိုပဲမြင်ခဲ့အဲ့တော့ခွေးသံကြာဝဲသံကြာဘဲသံကြာလေဒီဝသံကြာလူတိုင်းလည်းဒီလိုပဲကြားခဲ့ကဘာလာစန်းတည့်တဲ့ကလည်းဒီလိုပဲမြင်ခဲ့တယ်အခုလည်းမြင်တော့မယ်ဒါပဲမြင်တယ်ဥပဒေ46နှစ်လုံးကဘာလာစန်းတည့်တဲ့ကဓကမအတန်ကြားလို့ဓကမအတန်သိတယ်အတိတ်ကလည်းဓကမအတန်ကြားလို့ဓကမအတန်အခုပြစ္ဆုတ်ပံလည်းဓကမအတန်ကြားလို့ဓကမအတန်သိအခုပြစ္ဆုတ်ပံကာလမှာဓကမအတန်ကြားဓကမအတန်သိအနာကလည်းသိလိမ့်ဦးအတိတ်ကလာတုန်းကလည်းဓကမမြင်လို့ဓကမသိခဲ့တယ်အခုပြစ္ဆုတ်ပံလည်းဓကမမြင်ဓကမသိအနာကလည်းဓကမမြင်ဓကမသိလိမ့်ဦးအတိတ်ကလာခွေးမြင်ခွေးသိခဲ့တယ်အခုပြစ္ဆုတ်ပါလဲခွေးမြင်ခွေးသိတယ်အနာကလည်းခွေးမြင်ခွေးသိတယ်ဘာကြောင့်လဲတဲ့ဟင်းကာလာသုံးပါမှမလို့ပဲယုံနာမှမသိပဲပညာပရမတ်မကွဲဘူးမြင်တဲ့အမြင်အသိတွေကြားတဲ့အသိတွေနားတဲ့အသိတွေစားတဲ့အသိတွေထိတဲ့အသိတွေမနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကလည်းကောင်းတာလေးသိလိုက်တော့သာယာနှိမ့်သက်တယ်ကောင်းတယ်လို့သတ်မှတ်လိုက်မကောင်းတာကြတော့မကောင်းတယ်လို့သတ်မှတ်လိုက်တယ်ဟောຢာကနဲ့ဒေါသဒီຢာကနဲ့ဒေါသဖြစ်တာဘာကြောင့်လဲတဲ့ယုံနာမသိလို့မောဟဖုံးလွှမ်းခြင်းကြောင့်မလို့အဲ့ဒါအဲ့ဒီတော့46နှစ်လုံးလုံးဥပဇင်ဟာကြီးဘာဟာတွေဖြစ်လဲတဲ့မျက်စိပေါက်ကလည်းဩလောဘရဲ့ဒေါသရဲ့မောဟရဲ့ဒီစိတ်တွေပဲဖြစ်ခဲ့တယ်အဲ့ဒီတော့46နှစ်လုံးလုံးဥပဇင်ဖြစ်ခဲ့တဲ့စိတ်တွေဟာဖြင့်မျက်စိနဲ့အကြောင်းအားလျော်စွာတိုက်ခိုက်လိုက်တဲ့အချိန်ခါမှာဘယ်ရင်နေရတာလဲမျက်စိပေါက်ကအဆင်းတစ်ခုပေါ်လာရင်လောဘရင်ကိုစီးလိုက်တယ်ဒေါသရင်လည်းစီးလိုက်တယ်မောဟရင်လည်းစီးလိုက်တယ်46နှစ်လုံးဒီရင်ပဲစီးခဲ့အဲ့တော့ကိုရင်ကိုရထားတဲ့ရင်ကဒါရထားတာကိုနဲကိုရထားတာပါလေတဲ့မျက်စိပေါက်ကနေပြီးတော့မြင်လိုက်တဲ့အချိန်ကလောဘစိတ်ဒေါသစိတ်မောဟစိတ်လောဘရင်ဒေါသရင်မောဟရင်ပြုတ်လွတ်လိုက်တာကဘာကိုပြုတ်လွတ်တယ်လဲကိုပြုတ်လိုက်တာကကံဘယ်ကံလဲအကုသိုလ်ကံဘယ်ကံလဲလောဘကံရင်ဒေါသကံရင်မောဟကံရင်ဒီကံပြုတ်လွတ်လိုက်ပြီကိုပြုတ်လွတ်တာကိုရကြမယ်တဂါရကမတွေတောင်ကြီးကတဂါရကမတွေလာဥပဇင်46နှစ်လုံးလုံးပြုတ်လုံလာတဲ့ကံတွေဟာဘယ်ကံတွေပြုတ်လုံလာကြတယ်ဒါနကုသိုလ်ကံလေးကတော့ယံကာကျောင်းကိုသွားပြီးသီလစောက်တည်တဲ့သီလကုသိုလ်ကံလေးကံပေါ်မဲ့ကံလေးကတော့ယံကာ24နာရီရှိတဲ့အ ਨੇ က
မျက်တိတကနာတကနှာခေါင်းတကပါးစပ်တကကိုယ်တကမနောတကတက6ပေါက်ကအာယုံ6ပါးနောက်ကိုတကောက်ကောက်လိုက်ပြီးတော့အသင်ပေါ်မှာလဲအဲပြုတ်ထားလိုက်တဲ့ကံတွေကအကုသိုလ်ကံတွေကလောဘကံရဲ့ဒေါသကံရဲ့မောဟကံရဲ့ဒီကံပြုတ်လိုက်အသာနဲ့နားနဲ့ထိလိုက်ဒီမှန်လိုက်တဲ့အချိန်ကအသာဤရုပ်ပေါ်မှာလောဘကံကိုပြုတ်လိုက်တယ်ဒေါသကံကိုပြုတ်လိုက်တယ်မောဟကံကိုပြုတ်လိုက်တယ်အနတ်ဤရုပ်ပေါ်မှာလည်းနှာခေါင်းနဲ့အနတ်နဲ့ထိမှန်လိုက်တဲ့အချိန်ကအနတ်ဤရုပ်ပေါ်မှာလောဘကံရဲ့ဒေါသကံရဲ့မောဟကံရဲ့ဒီကံမပြုတ်လို့လျှာနဲ့ရာသာနဲ့စားလိုက်တဲ့အချိန်ကရတာဤရုပ်ပေါ်မှာຢာကကံရင်ဒေါသကံရင်မောဟကံရင်မာနကံရင်ဒီကံนี่ပြုတ်လို့ကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ခါအတွေ့ဤရုပ်ပေါ်မှာຢာကရဲ့ဒေါသရဲ့မောဟရဲ့ဒီကံပဲပြုတ်လုလိုက်တယ်မနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ခါຢာကကံရင်ဒေါသကံရင်မောဟကံရင်ဒီကံကိုပြုတ်လုတဲ့24နာရီရှိလောက်တဲ့အဲ့ကဒီကံนี่ကြီးပြုတ်လောက်လိုက်တယ်အဲအတိတ်ကဒါနကုသိုလ်ကံသီလကုသိုလ်ကံဒီကံကတရားဓမ္မများအတိတ်ကပြုထားတဲ့ကံကအကုသိုလ်ကံကုသိုလ်ကံဖရာကဒီနှကံတတ်ထားတယ်အကုသိုလ်ကံစေရနာအာသာမယ်အပဲဆင်းကုသိုလ်ကံစေရနာအာသာမယ်ဆိုရင်လူရနိုင်ရဖြစ်အဲ့ဒီတော့အတိတ်ကပြုထားတဲ့ဒါနကုသိုလ်ကံစေရနာလေးရဲ့သီလဆောက်တည်တဲ့သီလကုသိုလ်ကံစေရနာလေးလည်းချိန်ကွက်တစ်ဖက်ချိန်ကွက်တစ်ဖက်ထက်ထက်24နာရီရှိတဲ့ကံကအကုသိုလ်ကံအပယ်လေးပါးကိုခွေးဖြစ်ရမယ်စိတ်ဝက်ဖြစ်ရမယ်စိတ်နှွားဖြစ်ရမယ်စိတ်ကြက်ဖြစ်ရမယ်စိတ်ကြားဖြစ်ရမယ်စိတ်ဆင်ဖြစ်ရမယ်စိတ်ဟောဒီကတောင်ကြီးနားမှာမွေတွေဖြစ်ရမယ်စပကြီးကြီးတွေဖြစ်ရမယ်စိတ်ဒီစိတ်တွေနဲ့ငရဲခံရမယ်စိတ်အဲတကား6ပောက်ကအာယုံ6ပါးလောဘကံဒေါသကံမောဟကံအဲ့ဒီကံတွေကလည်းကိုပြုတ်ထားတာအကုသိုလ်ကံတွေအကုသိုလ်စိတ်အဲ့ဒီစိတ်တွေကချိန်ဝင်တစ်ဖက်ထဲထဲဘယ်ဘက်ကချိန်ဝင်ပေါင်ကျသွားမလဲဆိုတော့ကိုယ်စိတ်ကလေးကိုယ်စစ်ကြတော့ချင်းဝင်ပေါင်ကြတဲ့ဘက်ကိုသွားလူသေးလို့ဒါကြောင့်မလို့လူမဖြစ်ဘူးပြောတာအဲဘာကြောင့်လဲလဲဟင်ကိုပြုတ်ထားတဲ့ကံကလောဘကံဒေါသကံမောဟကံဒီကံတွေကအပယ်လေးပါးကိုစုံစုံမြုပ်ရမယ်ကံတွေပြစိတ်တွေပြအဲ့ဒီတော့ကိုစိတ်သာကိုစစ်ကြတော့ဥပဇင်းဟာ46နှစ်လုံးလုံးဟာတကာတကာမပြအဲ့ဒီစိတ်တွေဖြစ်ခဲ့တဲ့ဥစ္စာဥပဇင်းပြုတ်ခဲ့တဲ့ကံတွေဟာမျက်စိကလည်းကိုပြုတ်တဲ့ကံကိုရပြီဘေကံရတယ်တဲ့ကိုပြုတ်တဲ့ကံကိုရတယ်ကိုပြုတ်တဲ့ကံကိုရတော့ကိုပြုတ်လုံထားတဲ့ကိုဆောက်လုံထားတဲ့အိမ်ကိုနေကြရလိမ့်မယ်တက္ကရကမများ24နာရီရှိတဲ့အနေကကိုစိတ်သာကိုစစ်ကြတော့တက္က6ပောက်ကအာယုံ6ပါးမျက်စိကလည်းຢာကအိမ်များဆောက်လုံလိုက်တလားဒေါသအိမ်များဆောက်လုံလိုက်တလားမောဟအိမ်များဆောက်လုံလိုက်တလားနာနဲ့အတားနဲ့ကြာလိုက်တဲ့အချိန်ကမှအတားဤရုပ်ပေါ်မှာຢာကအိမ်ဆောက်လုံလိုက်တလားဒေါသအိမ်ဆောက်လုံလိုက်သလားမောဟအိမ်ကိုဆောက်လုံလိုက်သလားနှာခေါင်းနဲ့အနားနဲ့ထိမှန်လိုက်တဲ့အချိန်ခါအနံ့ရုပ်ပေါ်မှာຢာကအိမ်ကိုဆောက်လုံလိုက်သလားဒေါသအိမ်ကိုဆောက်လုံလိုက်သလားမောဟအိမ်ကိုဆောက်လုံလိုက်သလားလျှာနဲ့ຢာသားနဲ့စားလိုက်တဲ့အချိန်ခါຢာကအိမ်ဒေါသအိမ်မောဟအိမ်ဒီအိမ်ကိုဆောက်လုံထားသလားကိုယ်စိတ်ကိုယ်စင်ရင်သိပါရဲ့ဗျာသူများမပြောရပါဘူးဥပဇင်းတို့လည်းကိုယ်စိတ်ကလေးကိုယ်စစ်လာလို့အဲတောင်းကြီးကတရားဓမ္မတွေအသိပေးခဲ့တာနေပြင်ကတညဒီတညအဲဟောလေးညအခုလာခဲ့တယ်ဒါချစ်ချစ်ပုတ်ပုတ်ကိုဒီမဲ့ဒါလာရတာဥပဇင်းကလည်းအဲကြောင်းမှာသာသနာကြီးပြုတ်နေတာဒါကတောင်ကြီးကတရားဓမ္မတွေအတိပေးခဲ့တဲ့ဒီစိတ်တွေများအားကြီးနေကြသလားလို့အတိပေးခဲ့ပါလေဗျာအဲ့တော့တရား6ပောက်ကအာယုံ6ပါးကိုပြုတ်တဲ့ကံကိုရမယ်24နာရီရှိတဲ့အ낵ကငါတို့ဘယ်ကံတွေပြုတ်ထားတယ်လဲဒီကံတွေများပြုတ်ထားပြီဆိုရင်လောဘအိမ်ဒေါသအိမ်မောဟအိမ်လောဘကံဒေါသကံမောဟကံဖယားကစေရနာကံတတ်ထားတယ်ငါတို့ဘာကံတွေဆောက်လုပ်ထားသလဲဘယ်အိမ်တွေဆောက်လုပ်ထားသလဲ24နာရီရှိတဲ့အ낵ကတကား6ပောက်ကအာယု6ပါးလောဘအိမ်ဆောက်လုပ်လိုက်ပြီဆိုရင်စိတ်တစ်ခဏလေးနဲ့ပိတ်တာဖြစ်တော်မယ်ဒေါသအိမ်ဆောက်လုပ်လိုက်ပြီဆိုရင်အစင်းတစ်ခုပေါ်မှာဒေါသအိမ်ဆောက်လုပ်လိုက်ပြီဆိုရင်ငရဲခံရတော်မယ်မောဟအိမ်ဆောက်လုပ်လိုက်ပြီဆိုရင်တိရစ္ဆာန်ဖြစ်တော်မယ်တကား6ပောက်ကအာယု6ပါးဒီစိတ်တွေပဲဖြစ်နေသလားဆိုရင်ကိုယ်စိတ်သာကိုယ်စစ်ကြတော့ကိုယ်စိတ်ကိုယ်စစ်ပြီဆိုရင်ကိုယ်ပြုတ်တဲ့ကံကိုရကြလိမ့်မယ်အဲ့ဒီတော့တရားဓမ္မများအဲ့ဒါဘယ်ရင်ကိုရထားလဲတရားဓမ္မများတရား6ပောက်ကအာယုံ6ပါးကဖြင့်မျက်စိပောက်ကလည်းလောဘရင်ရဲ့ဒေါသရင်ရဲ့မောဟရင်ရဲ့ဒီရင်စီးပြီကိုယ်ရင်စီးတာကိုယ်ရထားတဲ့ရင်ကိုယ်သွားရ
နားနဲ့အသံနဲ့ကြားလိုက်တဲ့အချိန်ကလောဘရင်ရဲဒေါသရင်ရဲမောဟရင်ရဲအသံပေါ်မှာဒီရင်စီးလိုက်ပြီနှာခေါင်းနဲ့အနာနဲ့ထိမှန်လိုက်တဲ့အချိန်ကအနဤရုပ်ပေါ်မှာຢາກຍິນແດດາຍິນແມວຍິນແດດີຍິນຊິໄລປຽມີກູເນອຶດເນທີ່ມານໄລແດຫຼຍາເນຍາດາເນຊ້າໄລແດເຈິງກາຢາກດາດາແມວດີຍິນຊິໄລເອີ້ລະບາເລອະກຸໂຊກັນດີເອີ້ດາດີຍິນຊິຢູ່ຊິຍິນເນາະງາດໍຈ້ິງຊິເດລູດາຕະຖິຈາໝັດດໍຫນີຈີ້ເນລະວາເນປົ່ງຍິນລ້ວແມ່ອະເປເລບາກາດໍໂອຊາມະກ້ວເດຮູ້ຊາໝັດດໍເຕເຕຊາຈາດາເອີ້ລະຕະຖິຖ້າຈາບາຈອງເລແດမျက်စီဘောက်ကနေပြီးတော့မရှိတဲ့တရားတွေကိုသွားမြင်လို့ຢາກຍິນດາດາຍິນມໍຫະຍິນດີຍິນດີຊີ້ດາအရိယသူတော်ကောင်းများကတော့ဒီရင်မစည်းတော့ဘယ်ရင်စည်းသလဲတဲ့နောက်ကြတော့ရင်သုံးရင်လောကီရင်ရယ်လောကုတ်တရားရင်ရယ်အဲဒါကအပယ်လေးပါသွားမယ်ကြမယ်ရင်ကိုပြောတာအဲဒကာကြီးတို့ဒကမာကြီးတို့တောင်ကြီးကဒကာဒကမာများတော့ဒါနရင်လေးသီလရင်လေးကတော့ရံခါရံခါစည်းတာဒါနရင်လေးသီလရင်လေးကတော့ရံခါရံခါကိုရင်ကတော့စီးလိုက်တာခဏခဏစီးနေတာပဲစိတ်တခဏလေးနဲ့ကိုစီးလိုက်တဲ့ဥစ္စာမနေဘူးစီးရကြမယ်အဲ့ဒီတော့ဒကာဒကာမပြအဲ့ဒီတော့ဒကာဒကာမပြအခုမျက်စိပေါက်ကလည်းနေပြီးတော့စိတ်တွေပြည့်ကြစိတ်တသင်္ခါရဆိုတော့ပရိစ္ဆသမုပ္ပါလဲပရိစ္ဆသမုပ္ပါဆိုတော့ဘယ်ကလဲတာလဲတဲ့အသင်းကလဲသည်တရားမဟုတ်ဘူးမျက်စိကလဲသည်တရားမဟုတ်ဘူးစိတ်ကလဲတာဘာကြောင့်စိတ်ကလဲတယ်လဲတဲ့ပရိစ္ဆသမုပ္ပါလဲတဲ့တရားကိုဒကာဒကာမပြဘဝတွေအမျိုးမျိုးပြောင်းပြီးဖြစ်ပြနေတဲ့စိတ်တွေကိုခန္ဓာ၅ပါးတွေဖြစ်နေတဲ့စိတ်တွေကိုပြောပြမယ်ပရိစ္ဆာသမုပ္ပါလဲတာဗဟိတာကအသင်းကလဲသည်တရားမဟုတ်ဘူးမျက်စိကလဲနေတဲ့တရားမဟုတ်ဘူးဒါကဓမ္မသဘောတွေဘယ်ကလဲတဲ့စိတ်တွေကယုံနာကိုမသိလို့စိတ်တွေဖြစ်ပြနေတဲ့စိတ်တွေဖောက်ပြန်နေတဲ့စိတ်တသင်္ခါရတွေဖြစ်ပြနေတဲ့စိတ်တွေကအဲ့ဒါတွေကလဲတာပရိစ္ဆာသမုပ္ပါလဲတယ်ဆိုတာကိုစာဦးကြီးကလဲနေလို့မရဘူးအဲခန္ဓာကစိတ်တွေဖြစ်နေတာသိကြရတာပရိစ္ဆာသမုပ္ပါဘယ်ကလဲတဲ့မျက်စိကနေပြီးပရိစ္ဆာသမုပ္ပါလဲနေတဲ့စိတ်တွေကိုပြောပြဘဝတွေအမျိုးမျိုးပြောင်းပြီးဖြစ်ပြနေတဲ့စိတ်တွေကိုဒကာဒကမာများမြင်နေလိုက်တယ်။အဲဒကမာမြင်တော့ဒကမာတို့သိတဲ့စိတ်ဒကမာမြင်ဒကမာသိလိုက်ုံနဲ့အဲဘေးမဖြစ်နိုင်ဘူး။အဲ့ဒီဒကမာမြင်ပြီးဒကမာသိလိုက်တဲ့သဘောလေးဒကမာကိုတခါတည်းຢာကစိတ်ဒေါသစိတ်မောဟစိတ်ဒီစိတ်တွေဖြစ်သွားတာအဲ့ဒါကပွားပြီ။ဝေဒနာတဏှာကိုကုန်ပြီ။ခန္ဓာငါးပါးဖြစ်ကုန်ပြီ။လောဘခန္ဓာဒေါသခန္ဓာမောဟခန္ဓာဒီခန္ဓာတွေဖြစ်ကုန်ပြီ။ဒါကြောင့်မလို့မရှိတဲ့တရားကိုဒကမာကိုသွားမြင်လိုက်လို့ဒဂမအပေါ်ကိုຢာကစိဖြစ်ရတယ်။ဒဂါကိုမြင်လိုက်လို့ဒဂါကိုຢာကစိဖြစ်ရတယ်။ဒဂါမြင်ဒဂါသိတဲ့စိတ်ကဒဂါဒဂါခန္ဓာ။ဒဂမမြင်လို့ဒဂမသိလိုက်တာဒဂမခန္ဓာ။ဒဂမကိုຢာကစိဖြစ်ရင်ပိတ်တာဖြစ်တော်မယ်။မကြည့်ကျင်တဲ့စိတ်ကလေးဖြစ်သွားရင်ငရဲခံရတော်မယ်။အဲ့ဒီຢာကနဲ့ဒေါသဖြစ်လိုက်တဲ့စိတ်ကပါလေမောဟဖုံးလွှာတော့တိဋ္ဌာန်စိတ်ဖြစ်ကုန်စိတ်တွေမှမသိဘဲနဲ့ဒါကြောင့်လူတွေမကြောက်ကြတာပေါ့ပြောနေလိုက်ကြတော့လောကကြီးနဲ့ပြောနေကြဘာတွေနဲ့ပြောလဲ။သမီးနဲ့ပြော၊သားနဲ့ပြောပစ္စည်းတွေနဲ့ပြောစိတ်နေရွှေတွေနဲ့ပြောကာကြီးတွေနဲ့ပြောတိုက်ကြီးတွေနဲ့ပြောခန္ဓာ၅ပါးယုံနာတရားပြတ်တော်မယ်ဆိုတော့ကိုပြုတ်ထားတဲ့ကံကဘာကံနေပြုတ်ထားတယ်လဲဘာအိမ်နေဆောက်လုပ်ထားတယ်လဲຢာကအိမ်ဒေါသအိမ်မောအိမ်ဒီအိမ်နေဆောက်လုပ်ထားတယ်ကိုပြုတ်လုပ်ထားတဲ့ကံကိုရမယ်ကိုဆောက်လုပ်ထားတဲ့အိမ်ကိုနေရမယ်အခုဒကာဒကမများအခုရှမ်းပြည်တောင်ကြီးဟာဆောက်လုပ်ထားတဲ့အိမ်ဘလူနေကြတယ်လဲကိုအိမ်လေကိုနေကြရမို့လားသူများကတော့လာမနေဘူးကိုဆောက်လုံထားတာကိုနေရမယ်သာတထစ်ချာမှငါတို့ဘာကံนี่ပြုလာတယ်အခုပစ္စုပန်ကာလကလောဘကံပြုရင်တော့ပိတ်တာကျင်းနေဖြစ်တော်မယ်ဒေါသကံပြုလိုက်ပြီဆိုငရဲခံရတော်မယ်မောဟအိမ်ဆောက်လုံလိုက်ပြီဆိုရင်တိဋ္ဌံဖြစ်တော်မယ်အဲဖြစ်ကုန်တော့ပေါ့မရှိတဲ့တရားတွေပြိဋ္ဌာသမုပ္ပါလဲနေတာမျက်စိပေါက်ကနေပြီအတန်ကလဲသည်မဟုတ်ဘူးအသင်းကလဲသည်မဟုတ်အနတ်ကလဲသည်မဟုတ်ရတာကလဲသည်မဟုတ်အတွေ့ကလဲသည်မဟုတ်ဓမ္မကလဲသည်မဟုတ်စိတ်တွေကလဲတာပရိစ္ဆသမုပ္ပါဖြစ်ပြတော့ဘယ်လိုကြောင့်ပရိစ္ဆသမုပ္ပါဖြစ်ပါတယ်လို့မေးစရာအကြောင်းတရားရှိရခုနတုန်းကပြောလိုက်တယ်တက္ကမမြင်တော့တက္ကမသိတဲ့စိတ်ဟောတက္ကမစိတ်ရှိပါတက္ကာလီမြင်တော့တက္ကာလီရဲ့သိတဲ့စိတ်ခွေးကိုမြင်တော့ခွေးကိုသိလိုက်တဲ့စိတ်နှွားကိုမြင်တော့နှွားကိုသိလိုက်တဲ့စိတ်ရေကိုမြင်တော့ရေကိုသိတဲ့စိတ်တောကိုမြင်တော့တောကိုသိတဲ့စိတ်တောင်ကိုမြင်တော့တောင်ကိုသိတဲ့စိတ်ငါးကိုမြင်တော့ငါးကိုသိတဲ့စိတ်ကြက်ကိုမြင်တော့ကြက်ကိုသိတဲ့စိတ်အဲ့ဒါစိတ်တဲ့ခါရတယ်အဲ့ဒါပရိစ္ဆသမုပ္ပါလဲခွေစိတ်ဝဲစိတ်နွားစိတ်ဒကမစိတ်ဖုံကြီးမြင်တော့ဖုံကြီးရယ်လို့သိတဲ့စိတ်ကြောက်စင်းသူဖရာကြီးမြင်တော့ကြောက်စင်းသူဖရာကြီးရယ်လို့သိတဲ့စိတ်ရွှေတကုံဖရာကြီးမြင်တော့ရွှေတကုံဖရာကြီးရယ်လို့သိတဲ့စိတ်မဟာမြတ်မုန်ဒီဖရာကြီးမြင်တော့မဟာမြတ်မုန်ဒီဖရာကြီးရယ်လို့သိတဲ့စိတ်အဲစိတ်တဲ့ခါရတယ်မရှိတဲ့တရားတွေသွားပြီးသိ
တက္ကမမြင်တက္ကမသိတယ်ဘုံကြီးမြင်ဘုံကြီးသိတယ်လက္ခဏာမမြင်ဘူးအတုပတရားတွေမမြင်ဘူးယုံလည်းမသိဘူးနာလည်းမသိဘူးနာဤသဘောယုတ်ဤသဘောအတုပဤသဘောလက္ခဏာ၃ပါးလည်းမမြင်ဘူးအဲမမြင်တော့အဲ့ဒီမရှိတဲ့တရားတွေသွားမြင်တော့အဲ့ဒီမှာဒုက္ခဖြစ်ပရိစ္ဆေသမုပ္ပါဒ်မျက်စိပေါက်ကလည်သေးလားတဲ့စိတ်တွေဖြစ်သေးလားတဲ့မဟုတ်ဘူးဗျအစင်းကလည်သေးတရားမဟုတ်ဘူးမျက်စိကလည်သေးတရားမဟုတ်စိတ်ကလည်သေးစိတ်ကလည်နေပရိစ္ဆေသမုပ္ပါဒ်လည်တာအဲ့စိတ်ကလည်မျက်စိကလည်သလားတဲ့မဟုတ်သေးဘူးနားနဲ့အသားနဲ့ထိမှလည်းအသားကလည်နေဦးမယ်အသာကလဲသလားတဲ့နားကလဲသလားမဟုတ်ဘူးစိတ်ကလဲလေဦးမယ်အသာပေါ်မှာစိတ်ကလဲလေဦးဘယ်လိုစိတ်လဲတဲ့စိတ်ကဖြစ်ပြနေတဲ့စိတ်တင်္ခါရဖြစ်ပြနေတဲ့စိတ်တွေကိုမသိဘူးမသိတော့ဘယ်လိုတဲ့ခွေသံကြတော့ခွေသံသိတဲ့စိတ်ဝေသံကြတော့ဝေသံရဲ့လို့သိတဲ့စိတ်ဓကမအသံကြတော့ဓကမအသံရဲ့လို့သိတဲ့စိတ်ဒကာအသံကြတော့ဒကာအသံသိတဲ့စိတ်လေဒီဥသံကြတော့လေဒီဥသံသိတဲ့စိတ်အဲ့ဒီစိတ်တွေဖြစ်နေတာဘယ်ကလာပြီးအပယ်လော့မလဲလူ၁၀သိန်းစိတ်လူတယောက်မှမဖြစ်ဘူးဘာကြောင့်မဖြစ်လဲတဲ့စိတ်တသင်္ခါရတွေဖြစ်ကုန်ပြီပရိစ္ဆသမုပ္ပါလဲကုန်ပြီဝေရဏတဏှာကုကုန်ပြီဥပါဒံခန္ဓာ၅ပါးဖြစ်ကုန်ပြီဒါတွေဒီစိတ်တွေမသိဘူးမသိတော့နားပေါက်ကနေပြီးအတန်ပေါက်အတန်ကလဲသည့်တရားမဟုတ်ဘူးဓမ္မသဘောနားကလဲသည့်တရားမဟုတ်ဘူးဓမ္မသဘောစိတ်တွေကလဲတာအဲ့ဒါပရိစ္ဆသမုပ္ပါလဲပါရဲ့အဲ့အပယ်ကျသွားပြီအဲနားကလဲသေးလားမဟုတ်သေးဘူးနှာခေါင်းကလဲလေဦးမယ်ဘယ်လိုလဲတဲ့အနံ့ကလဲတဲ့တရားမဟုတ်ဓမ္မသဘောကြီးနှာခေါင်းကလဲလဲသလားတဲ့ဓမ္မသဘောကြီးဓမ္မသဘောတွေစိတ်တွေကလဲပြန်ပြီအနာပေါ်မှာဘယ်လိုလဲမွေးတာနာတော့မွေးတယ်လို့သိတဲ့စိတ်တစ်စိတ်မွေးတယ်လို့သိတဲ့စိတ်တစ်စိတ်ချင်းသောနာတော့ချင်းသောနာတယ်လို့သိတဲ့စိတ်တစ်စိတ်ပုပ်သောနာတော့ပုပ်သောနာတယ်လို့သိတဲ့တစ်စိတ်ဟောင်းသောနာတော့ဟောင်းသောနာတယ်လို့သိတဲ့စိတ်အစိတ်တသင်္ခါရတွေဖြစ်ပြီးပရိစ္ဆသမုပ္ပါစိတ်တွေကဖြစ်ပြန်ပြီအနတ်ကလဲတာမဟုတ်ဘူးသူ့သဘောသူ့ဆောင်းနေကြနှာခေါင်းကလည်းသူ့သဘောသူ့ဆောင်းတယ်အနတ်ကလည်းသူ့သဘောသူ့ဆောင်းတယ်ဓမ္မသဘောတွေစိတ်တွေကဖောက်ပြန်နေစိတ်တွေကလဲတာဒါကြောင့်အဝိဇ္ဇာတဏှာဥပါဒဏ်နဲ့အဲအဝိဇ္ဇာဒါဖရာသိဖရာသိတယ်အသိတယ်ဖရာသိလို့သိလို့အဝိဇ္ဇာတဏှာဘာတွေစိတ်တွေကိုပြောသားမှာဆိုတော့မသိတော့ဘူးအဲဒါစိတ်တွေကိုပြောရမယ်ကျင်းတဲ့ပုဂ္ဂိုလ်ကဘာလဲဖရာကစိတ်ပဲဟောတယ်အသိတစ်လုံးအမြဆုံးတယ်အသိဟာဘာလဲတဲ့အခုသိနေတဲ့ဥစ္စာမရှိတာတွေဆိုကြောက်သိမွေတယ်သိနေပြိုင်တယ်ပုပ်စောနာနဲ့ချင်းစောနာမရှိတာတွေသိအဲ့ဒါဘာလဲတဲ့စိတ်တသင်္ခါရတွေပရိစ္ဆသမုပ္ပါလဲပြန်ပြီအနတ်ဘောကအနံ့ဘောကိုစိတ်တိဖြစ်လို့အဲ့ဒါပရိစ္ဆသမုပ္ပါလဲပြီးအပယ်လေးပါရက်ပြီးမိုးချောခိုင်းညာအဲစိတ်တိလျှာကလည်းဖြစ်သေးဗျချိုတာစားတော့ချိုတယ်လို့သိတဲ့စိတ်ငန်းနာစားတော့ငန်းတယ်လို့သိတဲ့စိတ်ချင်းနာလေးစားတော့ချင်းတယ်လို့သိတဲ့စိတ်စိတ်နာလေးစားတော့စိတ်တယ်လို့သိတဲ့စိတ်အဲစတ်တာစားတော့စတ်တယ်လို့သိတဲ့စိတ်အဲ့ဒါစိတ်တသင်္ခါရဖြစ်ပြီရတာဤယောက်ကဓမ္မသဘောလျာယုတ်ကလည်းဓမ္မသဘောသူသဘောသူဆောင်ရစိတ်တွေကဖောက်ပြန်ကုန်အဲ့ဒီစိတ်တွေကလဲတာအဲ့ဒါဘာစိတ်တွေလဲတဲ့တိလိษံစိတ်ပိဋ္ဌာစိတ်ငရေစိတ်အဲ့ဒါစိတ်တသင်္ခါရကြီးဖြစ်ကုန်ပြီပရိစ္ဆသမုပ္ပါလဲပြီပရိစ္ဆသမုပ္ပါဆိုတာဘယ်ကလဲတာလဲတဲ့စိတ်ကလဲတာဗျအဲစိတ်ကဘယ်လိုဖြစ်လို့လဲတယ်လဲတဲ့မရှိတဲ့တရားတွေကိုသွားသိလို့ရတာပေါ်ကနေပြီးစိတ်တွေဖောက်ပြန်ပြီးလဲပြန်ပြီးအပယ်လေးပါရက်ဆင်းသွားပြန်ကိုကရောတဲ့အတွင်းနဲ့ကိုနဲ့ထိမှန်လိုက်စိတ်တွေဖောက်ပြန်ရုပ်တွေကဓမ္မသဘောကိုယ်ကလည်းဓမ္မသဘောရုပ်တွေကဘယ်လိုဖြစ်ပြန်လဲတဲ့ဓာတ်ကြီးလေးပါဖောက်ပြန်လာတဲ့အချိန်ခါစိတ်တွေကဖောက်ပြန်များမီးတင်းနာပေါ်တော့တင်းတယ်လို့သိတဲ့စိတ်တောင်းတာလေးပေါ်တော့တောင်းတယ်လို့သိတဲ့စိတ်ဟောနှစ်စိတ်ဖြစ်သွားတယ်ထုံနာပေါ်တော့ထုံတယ်လို့သိတဲ့စိတ်ဟောသုံးစိတ်ကြားထားပေါ်တော့ကြက်တယ်လို့သိတဲ့စိတ်အာစိတ်တွေဖောက်ပြန်ကုန်ပူတာပေါ်တော့ပူတယ်လို့သိတဲ့စိတ်အေးတာပေါ်တော့အေးတယ်လို့သိတဲ့စိတ်လှုပ်တာပေါ်တော့လှုပ်တယ်လို့သိတဲ့စိတ်ကြိုက်တာပေါ်တော့ကြိုက်တယ်လို့သိတဲ့စိတ်ဆင်းရဲတာပေါ်တော့ဆင်းရဲတယ်လို့သိတဲ့စိတ်ချမ်းသာတာပေါ်တော့ချမ်းသာတယ်လို့သိတဲ့စိတ်အော်စိတ်တသင်္ခါရတွေဖြစ်ပြန်ပြီရုပ်ကလဲသည့်တရားမဟုတ်ကိုယ်ကလည်းလဲသည့်တရားမဟုတ်စိတ်တွေကလဲတာပြိဿသမုပ္ပါလဲပါရောအဲမနော်နဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ခါကောင်းတာလေးသိတော့ကောင်းတယ်လို့သိတဲ့စိတ်မကောင်းတာသိလိုက်တော့မကောင်းတယ်လို့သိတဲ့စိတ်။အော်စိတ်ဓာတ်သင်္ခါရတွေဖြစ်ပြန်။ကောင်းတယ်မကောင်းတယ်ပရမသစ္စာနဲ့မှမရှိဘူး။မရှိတဲ့စိတ်တွေကိုသွားပြီးဖြစ်။အဲ့ဒါပရိစ္ဆေသမုပ္ပါအဲ့ဒါအပယ်လေးပါကြားတယ်ဆိုတာအဲ့ဒါဟာဗျာ။ပရိစ္ဆေသမုပ္ပါလဲတာဗျာ။အဲ့ဒီစိတ်တွေဖြစ်ပြီးဆိုရင်ငါတော့ကျိမ့်သိတယ်လို့တထစ်ချမှတ်ကြ။ဘာကြောင့်လဲလူသေးလို့လူမဖြစ်တဲ့စိတ်တွေအဲ့ဒါ။ဘာကြောင့်လဲတဲ့အခုပရိစ္ဆေသမုပ္ပါဟာဖြင့်တရားတော်မှာဗျာမျက်စိပေါက်ကနေပြီးတော့အသင်းကလည်းလဲသည့်တရားမဟုတ်အတန်ကလည်းလဲသည့်တရားမဟုတ်အနံ့ကလည်းလဲသည့်တရားမဟုတ်ယာတာကလည်းလဲသည့်တရားမဟုတ်အတွေ့ကလည်းလဲသည့်တရားမဟုတ်ဓမ္မကလည်းလဲသည့်တရားမဟုတ်
မျက်စီကလည်းလဲတယ်မဟုတ်နားကလည်းလဲသည်တရားမဟုတ်နှာခေါင်းကလည်းလဲတယ်တရားမဟုတ်လျှာကလည်းလဲတယ်တရားမဟုတ်ကိုယ်ကလည်းလဲတယ်တရားမဟုတ်မနှောကလည်းလဲတယ်တရားမဟုတ်ဘာကလဲတာရောစိတ်တွေကလဲတာစိတ်တွေကစိတ်တာသင်္ခါရတွေဖြစ်ပြနေပြီနိဗ္ဗာန်ဆိုတာစိတ်တာသင်္ခါရချုပ်အဲအခုတရားတော်ကပါဗျာစိတ်တသင်္ခါရဖြစ်ပြနေတဲ့ပရိစ္ဆသမုပ္ပါဒ၅၆ပောက်ကလဲနေတဲ့အပေလေးပါသုံးသုံးမြုပ်ပြီးတော့တခါတည်းခွေးရယ်ဝက်ကဲနွားရယ်ရေထဲကငါးရယ်ဖြစ်မဲ့စိတ်တွေပါဗျာငရဲခံရမဲ့စိတ်တွေပါဗျာ46နဲ့လုံးလုံးဦးစင်းအဲ့ဒီလိုမြင်လာခဲ့သူများမြင်တာတော့မသိပါဘူးကိုမြင်တာကိုပြောတာအဲ့ဒီတုန်းကသေလို့ရှိရင်ဦးစင်းတော့ကိုချိုးနေရောအဲဖခင်မကြိုက်မနစ်သက်တဲ့အမြင်နေမြင်ခဲ့တာဘယ်လိုမြင်ခဲ့တယ်မရှိတဲ့တရားတွေကိုမြင်ခဲ့တယ်မရှိတဲ့တရားတွေမြင်တော့ຢာကဒေါသမောဟဒီအိမ်နေဆောက်လုပ်လိုက်တာဒီအိမ်နေဆောက်လုပ်တော့ကိုနေရတော့မယ်အဲတရားတော်ကအပြအဲ့ဒါပရိစ္ဆသမုပ္ပါဒ၅၆ပောက်ကမိစ္ဆာဒိဋ္ဌိအမြင်အသိတွေကြောင့်မလို့ပရိစ္ဆသမုပ္ပါလဲရတယ်ဘုရားကဟောထားတယ်မိစ္ဆာဒိဋ္ဌိတမာဒိဋ္ဌိအခုမြင်နေတာဟောလိုက်တာကအပယ်လေးပါးကိုခွေးရဲ့ဝက်ကဲနွားရဲ့ရေတဲကငါရဲ့အခုတောင်ကြီးတော့ငါတွေပေါ်တာပါလေတဲ့ဟိုအင်းလေးတဲမှာငဖိမ့်ပါအဲပိတ်တာကြီးဖြစ်မယ်စိတ်သာချဒီလိုနေမယ်ဆိုရင်တော့ယုံနာလည်းမသိဘူးလောဘဒေါသမောဟတရားတွေနဲ့ဖုံးလွှမ်းပြီးတော့ဒီလိုနေကြမယ်ဆိုရင်ကိုချိုးနေပြီသေကာနီးစစ်စစ်စိတ်ကလေးလည်းထားမသိတော့ဘူးနတ်ပြည်ကိုသွားတဲ့စိတ်ကလေးမသိဘူးမြန်မာ20သွားတဲ့စိတ်လည်းမသိဘူးနိဗ္ဗာန်သွားတဲ့စိတ်လည်းမသိဘူးအပယ်ချမယ်စိတ်လည်းမသိဘူးအကုသို့စိတ်ကုသို့စိတ်တယ်လည်းမသိဘူးဒီစိတ်တွေမှမသိတဲ့ပုံကောဘာမှမသိတဲ့ပုံကောကတော့ကျိမ့်သေးတဲ့လေးမထောက်ရမှာပဲသမားစိတ်မှမသိပါမသိဘူးအဲဥပဇင်းတို့လည်း46နှစ်လုံးသိတယ်မသိခဲ့ဘူးမသိခဲ့တော့ကဲအခုတရားဓမ္မများ46နှစ်လုံးလုံးကခွေးစိတ်ဝက်စိတ်နွားစိတ်ကြက်စိတ်ငရဲစိတ်ပိတ်တာစိတ်ဖြစ်တဲ့စိတ်တွေပရိစ္ဆသမုပ္ပါလဲတဲ့စိတ်တွေဟောပါပြီဗျအပယ်လေးပါးကိုစုံစုံမြုပ်တဲ့စိတ်တွေဟောပါပြီဗျအဲ့ဒီအသည့်အမြင်ကတော့ဗာလဲတဲ့မိစ္ဆာဒိဋ္ဌိအသည့်အမြင်ပါပဲဗျာကဲမိစ္ဆာဒိဋ္ဌိအသည့်အမြင်ကနေပြီးသမာဒိဋ္ဌိအသည့်အမြင်ပရိစ္ဆသမုပ္ပါအခုလဲတဲ့တရားဟောပြီအပယ်လေးပါကြားတဲ့တရားပရိစ္ဆသမုပ္ပါရက်နေတဲ့တရားပရိစ္ဆသမုပ္ပါလွတ်မြောက်သွားတဲ့တရားဟောမယ်အသည့်ဟောတော့မယ်ဘုရားကဘယ်လိုဟောထားလဲအသည့်တလုံးအမြတ်ဆုံးတဲ့အသည့်တလုံးအရှိဆုံးတဲ့အသည့်တလုံးကိုရှိတာကိုသိရမယ်မရှိတာကိုမသိနဲ့တဲ့ဘုရားကဘယ်လိုဟောတာလဲခုနကတည်းကဟောလိုက်တဲ့တရားကမိစ္ဆာဒိဋ္ဌိအမြင်မိစ္ဆာဒိဋ္ဌိအသည့်အဲ့ဒီမိစ္ဆာဒိဋ္ဌိအမြင်အသည့်ကမရှိတဲ့တရားတွေကိုမြင်တာမရှိတဲ့တရားတွေကိုသိတာအဲ့ဒါအတ္တပဲမရှိတဲ့တရားမြင်မရှိတဲ့တရားသိတာအတ္တဒါကြောင့်မလို့အပေလေးပါစုံစုံမြုပ်လူသေးလို့လူမဖြစ်တဲ့စိတ်အဲ့ဒါလူသေးလို့လူမဖြစ်ဘူးသာတထစ်ချမှစိတ်ကဲလူသေးလို့လူဖြစ်တဲ့စိတ်ကိုဟောကြအောင်ဆိုရယ်ဦးဇင်းကကိုယ်စိတ်ကိုစစ်လာလို့စိတ်တွေကိုသိတယ်အခုပရိစ္ဆသမုပ္ပါလဲတဲ့စိတ်ခေါ်လိုက်တယ်အပေလေးပါးကိုစုံစုံမြုံမဲ့စိတ်ပရိစ္ဆသမုပ္ပါရပ်ပြီးတော့တခါတည်းလူဖြစ်မဲ့စိတ်ကိုဟောအောင်မယ်လူဖြစ်တဲ့စိတ်ကနေပြီးတော့လွတ်မြောက်သွားသူပြိဿသုံးပါဘုံသုံးပါလွတ်မြောက်သွားတဲ့စိတ်ကဟောမယ်ဒါပါကြောင့်လည်းဒီလိုဟောလဲကိုစိတ်ကိုစစ်လို့ကိုမြတ်စိတ်မစစ်ဘူးကိုစိတ်ကိုစစ်လို့ကိုသိလာတော့အဲ့တော့တရားဒဂမများတောင်ကြီးကတရားဒဂမတွေသိကြပါစေတော့လို့ဖောက်သိချာအဲ့တော့အပေလေးပါးကိုစုံစုံမြုပ်မှသို့လို့အဲ့တော့ခုနဟောလိုက်တဲ့ဥစ္စာပြိဿသမုပ္ပါလဲတဲ့တရားအခုဟောမှာကပြိဿသမုပ္ပါရက်တဲ့တရားရဲ့ပြိဿသမုပ္ပါလွတ်မြောက်သွားတဲ့တရားရဲ့ဟောတရားနှစ်ပါးရှိတယ်ခုနတုန်းကဟောထားတာကမမြင်အပ်တဲ့တရားမသိအပ်တဲ့တရားမကြားအပ်တဲ့တရားမသိအပ်တဲ့တရားမနာအပ်တဲ့တရားမသိအပ်တဲ့တရားမစားအပ်တဲ့တရားမသိအပ်တဲ့တရားမထိအပ်တဲ့တရားမသိအပ်တဲ့တရားမကြက်မရှိတဲ့တရားတွေအခုရှိတဲ့တရားကဘာလဲမြင်အပ်တဲ့တရားသိအပ်တဲ့တရားကြားအပ်တဲ့တရားသိအပ်တဲ့တရားနာအပ်တဲ့တရားသိအပ်တဲ့တရားစားအပ်တဲ့တရားသိအပ်တဲ့တရားတိအတ္တတရားတိအတ္တတရားတကား၆ပောက်ကမမြင်အပ်တဲ့တရားရှိရင်မြင်အပ်တဲ့တရားရှိမသိအပ်တဲ့တရားရှိရင်သိအပ်တဲ့တရားရှိဖြစ်ထားရှိရင်မဖြစ်တဲ့တရားရှိတယ်ပြက်ထားရှိရင်မပြက်တဲ့တရားရှိတရားနှစ်ပါးရှိတယ်သမုဒိသစ္စာပရမသစ္စာနည်းနည်းရှိတယ်လောကီလောကုတ္တရာနှစ်ဌာနရှိအဲ့တော့စိတ်တွေကိုသဘောကိုသေးသေးချာချာကစာတွေရွတ်ပြီးတော့ဟောနေတဲ့တရားမျိုးမဟုတ်
ခန္ဓာကိုယ်ကရှားထားတဲ့တရားတွေစိတ်တွေကိုပြစ်ပုံကိုတရားဓမ္မများကိုဖောက်သိချတောင်ကြီးကတရားဓမ္မတွေနောက်လဲလှုပ်လဲလှုပ်တာဥပဇင်ကအလုတ်သမားအပြောသမားမဟုတ်ဘူးအလုတ်လုံးမှကြိုက်တယ်မလှုပ်တဲ့ပုဂ္ဂိုလ်ကတော့ရေစုံပြောမယ်နောက်ပိတ်ဆုံးသာတော့အဲ့တော့အလုတ်လုံးမှတရားကိုကျင့်မှကြိုက်တရားမကျင့်လို့ကိုယ်ကလည်းလှုပ်လာတာကိုအလုတ်တရားလှုပ်မှကြိုက်တယ်မလှုပ်ဘဲနဲ့အပြောသမားကတော့ပြောတာပဲရှိအလုတ်တမားကတော့ရလိမ့်မယ်ဗျမလှုပ်ဘဲနဲ့သိတဲ့ပုဂ္ဂိုလ်တည်းရှိတာပေါ့လေမလှုပ်ဘဲနဲ့သိတာကသေကားသေတော့မှအဲ့တော့မှသိလိမ့်အဲ့တော့အခုခုနကမရှိတဲ့တရားကိုအရှိထင်တဲ့တရားကိုဟောရတယ်မရှိတဲ့တရားရှိတဲ့တရားကိုအခုဟောတော့မှာပရိစ္ဆသမုပ္ပါလဲတဲ့တရားရပရိစ္ဆသမုပ္ပါရက်တဲ့တရားဘုရားကဘယ်လိုဟောထားလဲနိဗ္ဗာန်ရောက်ကြောင်းတရားဘယ်တရားလဲသတိပဋ္ဌာန်တရား၄ပါးတဲ့သတိပဋ္ဌာန်တရား၄ပါးကဘယ်တရားလဲတဲ့ကာယသတိပဋ္ဌာန်ဝေရဏသတိပဋ္ဌာန်စိတ်တာသတိပဋ္ဌာန်ဓမ္မသတိပဋ္ဌာန်သတိပဋ္ဌာန်တရား၄ပါးရှိအဲ့သတိပဋ္ဌာန်တရား၄ပါးဟာဘုရားကနိဗ္ဗာန်ရောက်ကြောင်းတရားပဲတဲ့သတိပဋ္ဌာန်တရား၄ပါးကလွယ်လို့နိဗ္ဗာန်ရောက်ကြောင်းတရားမရှိဘူးတဲ့မက်စီမပฏิပဒါအလေလန်းကြောင်းတဲ့ဘုရားဟောတယ်အဲ့တော့ဥပဇင်းတို့ဟိုတုန်းကတော့မသိတော့ဘယ်လိုဖြစ်သံဝေကကြီးဖြစ်ပြီးတော့တခါတည်းကြောက်လန့်ပြီးတခါတည်းကျင့်တော့တာ20နဲ့တလအယုတ်ကြီးအေခါလူသေးရင်သေမသေးတရားရဆိုပြီးတော့တခါတည်းကိုကျင့်လိုက်တဲ့ဥစ္စာဟာ20နှစ်တလအဲ့ဒီတော့တရားဓမ္မများဥပဇင်းကျင့်လာတဲ့တရားတွေသိပုံလေးတွေကိုမရှိတဲ့တရားကလက်ဥတုံးကသိရှိတဲ့တရားကိုသိတဲ့သိပုံလေးတွေကိုတရားဓမ္မများဖောက်တယ်ချာအဲ့ဒီတော့ဘုရားဟောထားတာကဘာလဲတဲ့သတိပဋ္ဌာန်တရား၄ပါးရှိသတိပဋ္ဌာန်တရား၄ပါးရှိတော့ကာယသတိပဋ္ဌာန်ကာယ ानु ပါဒနာဝေရဏသတိပဋ္ဌာန်ဝေရဏ ानु ပါဒနာစိတ်တာသတိပဋ္ဌာန်စိတ်တာ ानु ပါဒနာဓမ္မသတိပဋ္ဌာန်ဓမ္မ ानु ပါဒနာသတိပဋ္ဌာန်တရား၄ပါးရှိအဲ့တော့ကာယသတိပဋ္ဌာန်ကာယ ानु ပါဒနာဆိုတာသောတာပန်ညာတိဝေရဏသတိပဋ္ဌာန်ဝေရဏ ानु ပါဒနာဆိုတာသရဂါညာတိစိတ်တာသတိပဋ္ဌာန်စိတ်တာ ानु ပါဒနာဆိုတာအနာဂါညာတိဓမ္မသတိပဋ္ဌာန်ဓမ္မ ानु ပါဒနာဆိုတာယဟန္တာညာတိသတိပဋ္ဌာန်တရား၄ပါးအဲ့တော့ဘုရားကထားပြခဲ့တာအလကားထားပြခဲ့တဲ့တရားမျိုးမဟုတ်ဘုရားထားပြခဲ့တချို့ကာယသတိပဋ္ဌာန်ကာယ ानु ပါဒနာမှလည်းမသိဘူးသမထလည်းမသိဘူးဝိပဿနာမှလည်းမသိဘူးသမာဓိပညာလည်းမသိဘူးအဲခုနတုန်းကတရားတော်များဟောလိုက်တဲ့ဥစ္စာကလောဘယင်ဒေါသယင်မောဟယင်ယင်သုံးယင်စီးလိုက်တယ်အဲ့ဒါဘာလဲတဲ့အပေကြမယ်ယင်အခုယင်စီးရုံးမယ်ဘယ်ယင်စီးမလဲနောက်မှယင်စီးတာကိုပြောမယ်အဲသတိပဋ္ဌာန်တရား၄ပါးနဲ့လိုက်တော့အတိတ်ကလာတုန်းကဥပဇင်းတို့လည်း56နှစ်လုံးလုံးကမသိခဲ့ဘူးဘုရားကြိုက်နေသက်တဲ့အသိကိုမသိခဲ့ဘူးဘာရင်သိခဲ့လဲတဲ့ဘုရားကတော့ဒီယုံနဲ့ဒီနာဟာလက္ခဏာပဲရှိတယ်กว่าတဲ့ဘယ်လက္ခဏာလဲနာဣလက္ခဏာရုပ်ဣလက္ခဏာအတုပါဤလက္ခဏာလက္ခဏာ၃ပါးဥပဇင်းတို့အတိတ်ကလာတုန်းကသိထားတဲ့အသိကအမေအဖေများပြောတဲ့လက္ခဏာ၃ပါးသိခဲ့ဘုရားကတော့ဒီခန္ဓာကြီးကလက္ခဏာ၃ပါးတဲ့အတိတ်ကဥပဇင်း56နှစ်လုံးသိခဲ့တာအမေအဖေများကဘယ်လိုပြောလဲတဲ့ခန့်နေနေဘုပရိကိုစိတ်ပရိကိုစိတ်အမေလုတ်တယ်လူကဟာလူလေးပရိကိုင်ပြီးတော့ပရိတလုံးချလိုက်အနိစ္စသိုးစားသိုးရတယ်လေအနိစ္စပရိတလုံးတခါကိုင်ပြီးဒုက္ခလို့ဆိုဒုက္ခလို့ဆိုရပရိတလုံးဆိုအနတ္တအဲပရိစိတ်တာပဲပရိကအမေအဖေတွေသင်ပေးလို့ပရိတလုံးချလိုက်အနိစ္စပရိတလုံးချလိုက်ဒုက္ခပရိတလုံးချလိုက်အနတ္တအဲဒီလိုအမေအဖေများသင်ပေးတယ်ပရိတလုံးကိုချလိုက်ရင်အနိစ္စပရိတလုံးချလိုက်ရင်ဒုက္ခပရိတလုံးချလိုက်ရင်အနတ္တလို့အဲ့ဒါပဲသိခဲ့အဲ့ဒီအနတ္တကအမေအဖေသင်ပေးတဲ့အနိစ္စဒုက္ခအနတ္တဒါသိခဲ့အဲ့ဒီလက္ခဏာပဲသိခဲ့ဖယားကြိုက်နှစ်သက်တဲ့လက္ခဏာသဘာဝကိုသာမြင်ကြဘူးမသိခဲ့မသိခဲ့တော့မိဘများသင်ပေးခဲ့တဲ့အနိစ္စအခုသိလာတော့ဖယားကြိုက်နှစ်သက်တဲ့လက္ခဏာသဘာဝသာမြင်ကြသဘောတရားတွေကိုသိလာတော့အမေအဖေတွေသင်ပေးထားတဲ့အနိစ္စဒုက္ခအနတ္တဘာအနိစ္စဘာဒုက္ခဘာအနတ္တလဲလို့သိလာတယ်မရှိတဲ့တရားတွေကိုအိုကွဲသွားတဲ့အနိစ္စကိုအိုကွဲသွားတဲ့အနိစ္စပကံကွဲလို့အနိစ္စခလုတ်တိုက်တိုက်တဲ့နာသွားတဲ့ဒုက္ခလူသေးတော့မြင်တော့အနတ္တအဲ့ဒါအိုကွဲအနိစ္စပကံကွဲအနိစ္စခလုတ်တိုက်လို့ဒုက္ခလူသေးလို့အနတ္တဒါသိတကယ်ဖယားချိတ်နှစ်သက်တဲ့လက္ခဏာသဘာဝကိုသိလားမသိခဲ့မသိခဲ့တော့ဘာလဲ
အမေအဖေသင်ထားတဲ့အနိစ္စဒုက္ခအနတ္တအိုးကွဲလို့အနိစ္စဘဂံကွဲလို့အနိစ္စခလုတ်တိုက်လို့နာသွားတဲ့ဒုက္ခလူသေးလို့အနတ္တဒါပဲမြင်တယ်ဖျားကြိုက်နေတဲ့လက္ခဏာ၃ပါးကိုမမြင်ရဘူးဘယ်လက္ခဏာလဲတဲ့နာဤလက္ခဏာယုတ်ဤလက္ခဏာအတုပဤလက္ခဏာလက္ခဏာ၃ပါးရှိဒီခန္ဓာကြီးမင်းတို့ခန္ဓာဟာတဲ့လက္ခဏာ၃ပါးပဲရှိတယ်တဲ့ဘာရှိတယ်กว่าတဲ့ဒီခန္ဓာကြီးဖျားကပိဋကသုံးပုံဖျားကထားခဲ့တဲ့ပရိယတ်တိထားခဲ့ဗိတ္တကသုံးဓာတ်ကြီးလေးပါရဲกว่าတယ်အာယတနာရဲกว่าတယ်ခန္ဓာ၅ပါးရဲတဲ့နာဣလက္ခဏာရဲတဲ့ယုတ်ဣလက္ခဏာရဲတဲ့အတုပဣလက္ခဏာရဲတဲ့သစ္စာလေးပါရဲတဲ့မဲ့ခင်ရှင်းပါရဲတဲ့နာယုတ်ပဲတဲ့ယုတ်နာရဲဒါပဲရှိတယ်တဲ့ကုံရောတဲ့မင်းတို့ဓာတ်ကြီးဟဲ့ဖယားကဟောတာအဲ့ဒီတော့ခန္ဓာရှာလိုက်တဲ့အချိန်ကသတိပဋ္ဌာန်တရား၄ပါးနဲ့လိုက်ဘယ်လိုလိုက်ကနုစိတ်ကလေးကဥပဇင်းလိုလိုက်ပုံလိုက်နည်းပြီးပြောပြပါတယ်တောင်ကြီးကတက္ကရာကမဒီလိုက်ပုံလိုက်နည်းကိုသိနောက်လဲကျင့်တတ်အောင်လို့ဥပဇင်းကတရားနည်းနည်းပြန်မအောင်အဲ့ဒီတော့ဒါကြောင့်မလို့သေးသေးချာချာတရားနာတာနဲ့လည်းပဲဒီမဲ့အသိဉာဏ်လေးတွေဝင်သွားပြီးတော့ဒီမဲ့သောတပန်ဖြစ်ခြင်းဖြစ်မဲ့အဘေတကားဖြစ်ခြင်းဖြစ်တရားဟာနာရင်ဒီမဲ့သဘောပေါက်သွားတဲ့အော်ဒါအကုသိုလ်စိတ်ဒါကကုသိုလ်စိတ်ဒါကအဲမဟာကုသိုလ်စိတ်ပါလားဒီလိုတရားနာလိုက်လို့ဖရက်လက်ထက်ကလည်းဒီမဲ့တပုတ်တကားတာနာကြတာနဲ့အကြောင်းတရားအကျိုးတရားသိပြီးအမှန်နေအမှားတွေသိသွားလို့သမုဒိသစ္စာပရမသစ္စာနည်းနည်းကံကတ္တသိသွားတဲ့သောတပန်ကြီးတွေသွားသောတပန်ဆိုတာအမှားနဲ့အမှားနှစ်ဌာနပညာ ਪਰ မဒီလိုသိသွားတာပညာ ਪਰ မစပ်ပြီးသိသွားတာအဲတရားနာတာ ਨੇ ဒါကြောင့်မလို့သေသေးချာချာကိုနာကြပါလို့သဘောပေါက်ဥပဇင်ကအဲတရားဟောမိလို့ရှိရင်လေတရားဓမ္မတွေအပေတကပိတ်အောင်လို့သဘောကိုသေချာစိတ်တွေကိုဟောတာအဲ့ဒီတော့တရားဓမ္မများလဲသရာနဲ့နာသေသေးချာချာစိတ်တွေကိုဟောတာစိတ်တွေဟောတော့အခုသေသေးချာသဘောပေါက်အောင်သေသေးချာနာပါအဲအပေလေးပါလွတ်အောင်မနာတဲ့ပုဂ္ဂိုလ်ကတော့သူတို့ရမှာမဟုတ်ပဲ ਨੇ ဒါကြောင့်မသိသူကြော်သွားသိသူဖော်စားအဲ့ဒီတော့ဘယ်နဲ့ကြောင့်လဲတဲ့ခန္ဓာကိုရှာလိုက်တယ်ဖျားကြိုက်နေတဲ့အသိသိအောင်လို့ရှာကြည့်တယ်သတိပဋ္ဌာန်တရား၄ပါးနဲ့လိုက်ဘယ်လိုလိုက်လဲကတုစိတ်ကလေးဟာအာနာပါနသတိအာနာပါနဇာဇာယူလိုက်ဘယ်လိုဇာယူလိုက်တဲ့စိတ်ကလေးဟာဇာဆိုတဲ့ဥစ္စာကဘယ်လိုဟာလဲတဲ့စိတ်ကလေးတင်းငိမ့်တာစိတ်ကလေးညွန့်တာဒါသမာဓိဆိုတာတည်ကြည်တာဇန်ခေါ်တယ်အဲ့တော့အာနာပါနသတိအာနာပါနဇန်ယူလိုက်ဘာတွေယူလိုက်တယ်ဝါရောယုတ်ဤလက္ခဏာသဘာဝကိုယူလိုက်တယ်ဘယ်လိုယူလိုက်လဲအစ္ဆတသဏ္ဍာန်ကတွန်းလိုက်တဲ့သဘောလေးဗဟိတကကံပိုးလိုက်တဲ့သဘောလေးဝါရောယုတ်ဤလက္ခဏာဝါရောဓာတ်ဤသဘောဝါရောယုတ်ဤသဘောကဘာလဲဝါရောယုတ်ဤသဘောကတွန်းတဲ့သဘောကံတဲ့သဘောလှုပ်ရှားတဲ့သဘောငြိမ်ဝှက်ပြပြပြီးထောက်ခံနေတဲ့သဘောအော်ခန္ဓာမှာရှာလိုက်တော့အစ္ဆတသဏ္ဍာန်ကတွန်းတဲ့သဘောလေးဗဟိတကကံပိုးလိုက်တဲ့သဘောလေးတွန်းတာလေးလည်းသိလိုက်တယ်ကံတာလေးလည်းသိလိုက်တယ်တွန်းတာလေးလည်းသိလိုက်တယ်ဒါလေးပဲသိတယ်ဒါလေးသိသိတော့နန်းလေးကဘယ်ရောက်သွားမသွားတော့ကြာကြာထိုင်မှာများလာတော့အောက်ကအမားနဲ့ကိုယ်နဲ့တွေ့လာတဲ့အချိန်ခါကျတော့ဖသဝေဒနာဖြစ်ဝေဒနာဖြစ်လာတဲ့အချိန်ခါကျတော့နှာသီးပြားတွန်းတဲ့ကံနဲ့သိနေတဲ့နာမနေနိုင်တော့ဘူးဖယားကသတိပဋ္ဌာန်တရားဝေရဏအဲကာယဝေရဏစိတ်တဓမ္မတဲ့သတိပဋ္ဌာန်တရား၄ပါးသူသဘောအတိုင်းလိုက်သွားပါတဲ့ငါသဘောမလုပ်ပါနဲ့ငါသဘောလုပ်ရင်အတ္တတဲ့သူသဘောလုပ်ရင်အနတ္တတဲ့အဲ့တော့သူသဘောအတိုင်းဟာဖြင့်ကနဥတော့အတ္တနဲ့လုပ်ရင်မင်းဒီနေရာသိဆိုပြီးတော့တွန်တာလေးသိကန္တာလေးသိတွန်တာလေးသိကန္တာလေးသိသိသိကြာကြာထိုင်မှများလာတော့ဝေရဏဖြစ်လာတယ်အဲ့ဒီတော့ကနဥဆောင်တဲ့ဘာတက်ကတက်လာတယ်အဲ့တော့အခုယောဂီပုဂ္ဂိုလ်တွေအခုလာရောက်တဲ့တရားဓမ္မအတွေလည်းပဲပထဝီယုတ်တဲ့အာဘောယုတ်တေဇောယဝါယောယုတ်ဓာတ်ကြီးလေးပါရှိတဲ့အ ਨੇ ကပထဝီဓာတ်ကလည်းသတ်မဲ့ပုဂ္ဂိုလ်ပါကြလိမ့်မယ်အာဘောယုတ်ကသတ်မဲ့ပုဂ္ဂိုလ်ပါကြလိမ့်မယ်တေဇောယုတ်ကသတ်မဲ့ပုဂ္ဂိုလ်ပါကြလိမ့်မယ်ဝါယောယုတ်ကသတ်မဲ့ပုဂ္ဂိုလ်ပါကြလိမ့်မယ်ဓာတ်ကြီးလေးပါကတဘာဘာသတ်လိမ့်ဓာတ်ကြီးလေးပါတဘာဝတတ်တော့အရိယသူတော်ကောင်းများကအခုကတည်းကခဏခဏသေကြည့်သေကြည့်တော့ငါဘယ်ရုပ်ကတတ်မယ်ဆိုတော့သိကြတယ်ဝိဇ္ဇာညာရဝိဇ္ဇာညာရတော့သေရမှာမကြောက်ပုရုษင်အကားများကတော့သေရမှာကြောက်တယ်ဆရာဝန်အားကိုးတယ်ဆရာဝန်ကြီးတွေလည်းသေတာပွားတာပဲဟဲ့ပုရုษင်များသေရမှာကြောက်တယ်အရိယများကသေရမှာမကြောက်ဘာနဲ့ပဲဘာနဲ့ဖြစ်ဖြစ်သေတယ်ဘာကြောင့်လဲသမာဓိရရှိတာတော့စိတ်ကလေးတင်းငြိမ်အောင်ထားနိုင်တဲ့ဝိဇ္ဇာပညာရတာ
ပုရုဇဉ်များကတော့ဘယ်သွားလို့ဘယ်လာရမှမသိတဲ့ပုဂ္ဂိုလ်သိရမှကြောက်တာပေါ့အပုရုဇဉ်ဒါကြောင့်မလို့အပယ်ဆင်းတာသိရမှကြောက်တယ်ကွာဒေါသစိတ်အပယ်သွားပြီငရဲကြတယ်သိရမှကြောက်ပြီလေအရိယသူတော်ကောင်းများသိရမှမကြောက်ဘူးကိုသွားရမယ်ဘုံကိုမြင်နေရဗျမသွားရမယ်ပုဂ္ဂိုလ်ကဗျမမြင်ပြီနတ်ပြည်သွားရမယ်ပုဂ္ဂိုလ်ကနတ်ပြည်မြင်တယ်နိဗ္ဗာန်သွားရမယ်ပုဂ္ဂိုလ်ကနိဗ္ဗာန်မြင်နေပြီငါသွားရမယ်ဘုံဒါငါသွားရမယ်နေရာဒါကိုဆိုသိတာသိရမှဘယ်တော့မှမကြောက်ဘူးပုရုဇဉ်များကတော့ဘာမှမမြင်ပဲကိုသူတို့မြင်နေတာကလောဘဒေါသမောဟဒါပဲရှိတော့ကနေရောအဲ့ဒါကြောင့်မလို့ဘယ်တော့မှမမြင်ဘူးအရိယာများကတော့ဒီလိုမြင်နေတာမဟုတ်ဘူးသမာဓိဋ္ဌိညာသမာဓိဋ္ဌိမျက်စိဓမ္မစက္ခုံကြီးပွင့်ပြီးတော့နေဒါကြောင့်မလို့ဘုရားရှင်ကိုတော်မြတ်ကြီးကလည်းဓမ္မစက္ကြာတရားတော်မြတ်ကြီးဟောတာဘယ်လိုဟောတာလဲစက္ခုံဥဒ္ဓပါရီဉာဏဥဒ္ဓပါရီပညာဥဒ္ဓပါရီဝိဇ္ဇာဥဒ္ဓပါရီအာလောကောဥဒ္ဓပါရီဘုရားဟောတာအလကားထားခဲ့တဲ့တရားတွေမဟုတ်အဲသမารိရှင်ထိုးထွက်ပြီးလောကသုံးပါဘုံသုံးပါအကုန်သိတာအဲ့တော့သတိပဋ္ဌာန်တရား၄ပါးနဲ့လိုက်လိုက်တဲ့အချိန်ခါကျတော့ဓာတ်ကြီး၄ပါးဟာတဘာဝကဥဆောင်တက်လာပထဝီဓာတ်ကဥဆောင်တက်လာတဲ့အချိန်ခါတင်းလာတယ်တောင့်လာတယ်ထုံလာတယ်ကျင်းလာတယ်အောင်လာတယ်ကြိုက်လာတယ်ဒါသူကသတ်မှာဥဆောင်တက်လာသူကိုပထဝီဓာတ်သတ်ပြီတဲ့ဒါကြောင့်မလို့တရားဆိုတာတထိုင်နဲ့နဲ့လေအပေလွတ်ပါတယ်လို့တက္ကရာကမှပြန်အဲပထဝီဓာတ်ဥဆောင်တက်လာလို့ချင်းနောက်ကအာဘောလည်းပါတယ်တေဇောလည်းပါတယ်ဝါရောလည်းပါတယ်ဓာတ်ကြီးလေးပါတစ်ထပ်ပြည့်လာတင်းတယ်တောက်တယ်လို့ဥဆောင်တက်လာလို့တင်းတာကိုအရင်သိလိုက်လို့ပထဝီဓာတ်ရဲလို့ပထဝီသဘောရဲလို့ပထဝီရုပ်ရဲလို့ပြောရနောက်ကအာဘောလည်းပါတယ်တေဇောလည်းပါတယ်ဝါရောလည်းပါတယ်ဓာတ်ကြီးလေးပါတစ်ထပ်ပြည့်တက်လာတစ်ထပ်ပြည့်အဲ့ဒီတော့နှာလေးပြားတွန်းတယ်ကန်တယ်သိနေတဲ့နန္တရားဟာဖြင့်တင်းတာပေါ်တော့တင်းတယ်လို့သွားသိလိုက်တယ်ဝရဏနံခံစားပါလေဝရဏခံစားတော့အစ္စတတသဏ္ဍာန်ကနှာတိပြတွန်းနာကန္နာသိနေလားကာယသတိပဋ္ဌာန်ဝရဏသွားပြီးသိလိုက်ဝရဏသွားပြီးသိလိုက်တဲ့အချိန်ခါကျတော့နာဝရဏခံစားနေဝရဏခံစားရတော့ဝရဏသတိပဋ္ဌာန်သတိပဋ္ဌာန်တရား၄ပါးနဲ့လိုက်အဲဘုရားကဟောထားတာသတိပဋ္ဌာန်ကာယဝရဏစိတ်တဓမ္မလို့ဟောထားတာကိုကနဦးစိတ်ကလေးကတော့နှာတိပြတွန်းနာကန္နာသိတာကာယသတိပဋ္ဌာန်ကြာကြာထိုင်မှမြလာတော့အောက်ကအမှားနဲ့ကိုယ်နဲ့တွေ့လိုက်တဲ့ခါဖသဝေရဏဖြစ်လာတော့ဓာတ်ကြီးလေးပါပေါ်လာပထဝီပေါ်လာတဲ့ချိန်ကတင်းလာတယ်ဆိုတော့တင်းတယ်လို့နာကနာသီးပြသိနေတဲ့နန္တရားမနေနိုင်တော့ဘူးဝေရဏသွားပြီသိဝေရဏသိလိုက်တော့ဝေရဏခံစားနေတော့ဝေရဏသတိပဋ္ဌာန်ဝေရဏကိုတင်းညာပေါ်လာတော့တင်းတာကိုမသိဘူးတင်းတာရှုလိုက်လို့ရှိရင်ကဘာလာစားတည့်တဲ့ကတင်းတယ်လို့သိတာတင်းတာလို့မရှုဘုရားကဘာဟောထားလဲဓာတ်ကြီးလေးပါတဲ့ခန္ဓာ၅ပါးတဲ့နာဤလက္ခဏာတဲ့ယုတ်ဤလက္ခဏာတဲ့အတုပဤလက္ခဏာတဲ့ဘုရားဟောတာခန္ဓာ၅ပါးတဲ့ဘုရားဟောတာတော့နာဝေရဏသွားခံစားလိုက်တော့ဝေရဏခန္ဓာကိုလိုက်တယ်ဘယ်လိုဝေရဏခန္ဓာလိုက်တယ်တဲ့ဝေရဏဒီနာဘုရားကဟောတာဝေရဏခန္ဓာဝေရဏခံစားမှုသဘောကိုလိုက်ဘယ်လိုလိုက်လဲတဲ့တင်းတာကိုမလိုက်ဘူးအကျိုးတရားကိုမလိုက်ဘူးအကြောင်းကိုသတ်အနုဒီတင်းတာကြီးအကျိုးတရားကြီးပဲတောင်းတာကြီးအကျိုးတရားကြီးပဲဒီတောင်းတာတင်းတယ်ကိုအကျိုးတရားကြီးကိုမလိုက်ဘူးအကြောင်းကိုနာမ်ကိုသတ်လိုက်စိတ်တသင်္ခါရဖြစ်မှာဆိုလို့အကြောင်းကိုသတ်လိုက်တယ်ဘယ်လိုသတ်လိုက်တယ်တင်းတာပေါ်လာတော့တင်းတယ်လို့လက်ဦးစိတ်ကလေးကသွားသိလိုက်မင်းကတင်းတာမဟုတ်ပါဘူးကွာတင်းတယ်တောင်းတယ်ထုံတယ်ကျင်တယ်လို့မရှိဘူးဘာရှိတယ်လဲအော်မင်းဖောက်ပြန်တဲ့ရုပ်ဝေဒနာပါကွာလို့သိလိုက်ဝေဒနာပေါ်ကိုတင်းတယ်လို့သိတဲ့စိတ်ကစိတ်ကလေးမြန်မြန်ပြောင်းပလိုက်ဝေဒနာပေါ်တဲ့စိတ်ဝိပဿနာညာဝိပဿနာစိတ်နဲ့ဒါကြောင့်မလို့ဒကာဒကမများလဲတောင်ကြီးကဒကာဒကမတွေကျင်းတဲ့ပုံကိုယ်တွေရှိကြလိမ့်မယ်။နိဗ္ဗာန်သွားမဲ့အရိယသူတော်ကောင်းကြီးတွေသောတာပန်လောင်းကြီးတွေလည်းရှိကြလိမ့်မယ်။သရဂံလောင်းကြီးတွေလည်းရှိကြလိမ့်မယ်။အနာဂံလောင်းကြီးတွေရှိကြလိမ့်မယ်။ပါရမီရင့်သားတဲ့ပုံကိုယ်တွေလည်းရှိကြလိမ့်မယ်။အဲဒီတော့ရှိတဲ့စိတ်တွေကိုအသိစိတ်တွေကိုသောတာပန်စိတ်တွေသရဂံစိတ်တွေဒါတွေကိုဒကာဒကမများအသိစိတ်ကလေးတွေပြောသွားမယ်။အဲဒီတော့ဘယ်လိုကနဦးစိတ်ကလေးကပြင်ဘယ်လိုသွားပြီးအကုသိုလ်စိတ်ဖြစ်လိုက်ပြန်ပြီအကုသိုလ်စိတ်ကပဲစိတ်လဲတင်းတာပေါ်တော့တင်းတယ်လို့သွားသိလိုက်တာအကုသိုလ်စိတ်အဲ့ဒီအကုသိုလ်စိတ်ကိုမက်စိတ်ကသတ်လိုက်မယ်ဘယ်လိုသတ်လိုက်ရှေ့စိတ်ကဖြစ်ပြက်သွားတဲ့လောဘစိတ်တင်းတယ်လို့သိလိုက်တဲ့စိတ်ကတင်းတာကိုမခံစားခြင်းနဲ့ဒေါသစိတ်ဖြစ်ပြီးအဲ့ဒီဒေါသစိတ်ဖြစ်တာတင်းတယ်လို့ကန့်ညှိလိုက်တဲ့စိတ်ကရာဂစိတ်ကန့်ညှိလိုက်တာလောဘစိတ်မခံစားခြင်းနဲ့ဒေါသစိတ်အဲ့ဒီຢာကစိတ်ဒေါသစိတ်ဖြစ်ကုန်မောဟစိတ်ဖြစ်ကုန်တင်းတယ်လို့သွားသိရကြဘူးအဲ့ဒါအကုသိုလ်စိတ်
အဲ့ဒီအကုသိုလ်စိတ်ဖြစ်မှာဆိုလို့မဟာကုသိုလ်စိတ်ဝိပဿနာညာဝိပဿနာစိတ်မဲ့ကုသိုလ်စိတ်ကနေပြီးတော့နောက်ကနေပြီးနောက်စိတ်ကလိုက်ပြီမင်းဟာတင်းနေတောင်းနေထုံနေကျင်နေအောင်နေပူတယ်အေးတယ်လှုပ်တယ်ရွတယ်ဆင်းရဲတယ်ချမ်းသာတယ်မရှိပါဘူးကွာမင်းဘာရှိလဲဖောက်ပြန်တဲ့ရုပ်ဝေဒနာသာရှိဖောက်ပြန်တဲ့ရုပ်ဝေဒနာပဲလို့ဒီလိုရှိဖောက်ပြန်တဲ့ရုပ်ဝေဒနာလို့ဒီသိတော့ဟောဝေဒနာတဲ့ဖောက်ပြန်တဲ့ရုပ်ဝေဒနာလဲဦးတော့စိတ်ကလေးပဲလို့ဖြစ်လာကနဦးစိတ်ကလေးတင်းနာပေါ်လိုက်ပြီဆိုရင်တင်းတယ်လို့လက်ဦးစိတ်ကလေးကသွားတည်လိုက်တယ်တင်းတယ်လို့တည်လိုက်တဲ့စိတ်ကဒါအကုသိုလ်စိတ်အပယ်သွားမယ်စိတ်ဝေဒနာပေါ်မှာအကုသိုလ်စိတ်ဖြစ်သွားအဲ့ဒီစိတ်ကနေပြီးနောက်စိတ်ကနေပြီးမက်ကုသိုလ်စိတ်ဝိပဿနာညာဝိပဿနာစိတ်ကအဲ့ဒီအကုသိုလ်စိတ်ကိုနောက်ကယုံနာနဲ့သတ်လိုက်တယ်ဘယ်လိုသတ်လိုက်တယ်လဲမင်းဟာတင်းတယ်လို့မရှိပါဘူးကွာဖောက်ပြန်တဲ့ရုပ်ဝေဒနာပဲဆိုဖောက်ပြန်တဲ့ရုပ်ဝေဒနာကိုအကုသိုလ်စိတ်ကနေပြီးတော့ဝိပဿနာညာဝိပဿနာစိတ်နဲ့မက်ကုသိုလ်စိတ်ကိုယုံနာနဲ့ယုံနာဖို့ကိုစိတ်ကလေးသိတာအဲ့ဒါပါလေတဲ့မက်ကုသိုလ်စိတ်ဘုရားကစိတ်ပဲဟောတယ်အဲ့တော့တင်းတာမရှိတော့ဘူးဘာရှိလိုက်တဲ့ဖောက်ပြန်တဲ့ရုပ်ဝေဒနာရဲ့လို့ဒီလိုသိတာစိတ်ကြောက်မလိုက်ဝေဒနာဘဝနေပြီးစိတ်ကြောက်မလိုက်ဝိပဿနာညာဝိပဿနာစိတ်ဖောက်ပြန်တဲ့ရုပ်ဝေဒနာပဲလို့ဒီလိုသိတယ်တင်းနာကပြက်သွားပြန်နောက်ထုံနာကြီးပေါ်လာထုံတယ်လို့လည်းဥသွားသိလိုက်ထုံတယ်သိလိုက်တော့မင်းထုံနာမဟုတ်ပါဘူးကွာဒီဝေဒနာဘောကနေပြီးဖောက်ပြန်တဲ့ရုပ်ဝေဒနာပဲလို့တခါစိတ်ကြောက်ပလိုက်အဲထုံတယ်ဆိုတဲ့အကုသိုလ်စိတ်ကိုနောက်ကယုံနာဝိပဿနာညာဝိပဿနာစိတ်နဲ့မက်ကုသိုလ်စိတ်နဲ့သတ်ပလိုက်အဲဒီမှာယာကစိတ်ဒေါသစိတ်အဲ့ဒီပုံမှာဖြစ်တော့ဖောက်ပြန်တဲ့ရုပ်ဝေဒနာရဲ့လို့ဒီလိုပဲသိတာတင်နာပေါ်လဲဖောက်ပြန်တဲ့ရုပ်ဝေဒနာထုံနာပေါ်လဲဖောက်ပြန်တဲ့ရုပ်ဝေဒနာကြိုက်တာပေါ်လဲဖောက်ပြန်တဲ့ရုပ်ဝေဒနာကြက်တာပေါ်လဲဖောက်ပြန်တဲ့ရုပ်ဝေဒနာအစနဲ့အလဲအဆုံလိုက်ပြီးတခါတလုံးတာဓာတ်ကြီးလေးပါတခါတည်းကိုဘာရှုလိုက်တယ်လဲတင်တာလည်းမရှိတော့ဘူးတောင်းတာလည်းမရှိတော့ဘူးထုံတာလည်းမရှိတော့ဘူးအောက်တာလည်းမရှိတော့ဘူးကြက်တာလည်းမရှိတော့ဘူးဒီစိတ်တွေချုပ်ဘယ်စိတ်တွေဖြစ်လဲစိတ်တတ်တဲ့ခါကအဲ့ဒီပေါ်မှာချုပ်တယ်ဘာရှိတယ်မိစ္ဆာဒိဋ္ဌိပြုတ်သွားပြီးတော့သမာဒိဋ္ဌိဖြစ်ဝေဒနာပေါ်မှာဘယ်လိုဖြစ်လဲဖောက်ပြန်တဲ့ရုပ်ဝေဒနာဖောက်ပြန်တဲ့သဘောလေးကိုသိလိုက်တာကရုပ်ကိုပိုင်းခြားသိတဲ့စိတ်နောက်စိတ်ကလေးကဝေဒနာကိုသိလိုက်တာကနာမ်ကိုဝေဒနဲ့ခန္ဓာနာမ်ကိုသိလိုက်တဲ့စိတ်ဒါဝိပဿနာညာဝိပဿနာစိတ်နဲ့သိအဲတင်းတယ်လည်းမသိတော့ဘူးတောင်းတယ်လည်းမသိတော့ဘူးထုံတယ်လည်းမသိတော့ဘူးအောက်တယ်လည်းမသိတော့ဘူးကြိုက်တယ်လည်းမသိတော့ဘူးကြက်တယ်လည်းမသိတော့ဘူးဆင်းရဲတယ်လည်းမသိတော့ဘူးချမ်းသာတယ်လည်းမသိတော့ဘူးဘာပဲဖောက်ပြန်ဖောက်ပြန်ဖောက်ပြန်တဲ့ရုပ်ဝေဒနာဒါပဲသိတာဖောက်ပြန်တဲ့ရုပ်ဝေဒနာကနေပြီးဝေဒနာသည်နာမဲလို့ဆိုပြီးနာသိပြောင်းပလိုက်ဖောက်ပြန်တဲ့ရုပ်ဝေဒနာဝေဒနာသည်နာမလာလို့တခါနဲ့နာသိကိုပြောင်းပလိုက်နာသိအဲတခုပြီးတခုဖောက်ပြန်တဲ့ရုပ်ဝေဒနာဖောက်ပြန်တဲ့ရုပ်ဝေဒနာဖောက်ပြန်တဲ့ရုပ်ဝေဒနာဒါဆိုဝေဒနာဝေဒနာကနေပြီးနာသိကိုပြောင်းပလိုက်ဒီဝေဒနာဘောကကြီးပြောင်းတာဓာတ်ကြီးလေးပါရုပ်ဝေဒနာဘောကကြီးစိတ်ကလေးပြောင်းပေးတာနှုတ်ပညာကိုစိတ်တည်ပဲအပယ်သွားတာလဲစိတ်납ပြေသွားတာလဲစိတ်ညမာ၂၀သွားတာလဲစိတ်နိဗ္ဗာန်သွားတာလဲစိတ်ဘုရားကစိတ်ပြန်ဟောအဲ့တော့မရှိတဲ့တရားကိုမသိတော့ဘူးရှိတဲ့တရားကိုသွားသိတယ်ဖောက်ပြန်တဲ့ရုပ်ဝေဒနာဝေဒနာသည်နာနာစိတ်ကိုပြောင်းပလိုက်နာစိတ်ကနေပြီးတော့ဝေဒနာသည်နာနာသူသဘောဘာလောက်တတ်တယ်လဲဆိုပြီးတော့ဝေဒနာဘောကိုသူသဘောလိုက်ကြည့်နာမနာကြည့်လိုက်တော့နာဤသဘောသူသဘောကိုတွေ့ဘယ်လိုတွေ့လဲ။ဩတွေ့ပြီသူသဘောဝေဒနာဘောကိုတင်နာလေးလဲခံစားလိုက်တဲ့သဘောတောင်းနာလေးလဲခံစားတဲ့သဘောထုံနာလေးလဲခံစားလိုက်တဲ့အောက်နာလေးလဲခံစားလိုက်တဲ့ကြက်ထားလေးလဲခံစားလိုက်တဲ့ပူဓာလေးလဲခံစားလိုက်တဲ့အေးဓာလေးလဲခံစားလိုက်တဲ့လှုပ်ဓာလေးလဲခံစားလိုက်တဲ့ငြိမ်ပြီးနေတဲ့ဟာလေးလဲခံစားလိုက်တဲ့ဩနာဤသဘောဟာသူသဘောခံစားပြီးပြက်နေတဲ့သဘောပါလားလို့ဒီလိုသိလိုက်ဟုတ်ခံစားပြီးပြက်နေတဲ့သဘောလေးကိုသိခံစားပြီးပြက်တယ်ခံစားပြီးပြက်တယ်ခံစားပြီးပြက်တယ်ခံစားပြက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 ်တင်းနေတောက်နေထုံနေကျင်နေဆိုတော့စိတ်တသင်္ခါရတွေချုပ်ပရိစ္ဆာသမုပ္ပါယရက်သွားတယ်ဘာကြောင့်ရက်တယ်လဲတင်းနေလည်းမသိတော့ဘူးတောက်နေလည်းမသိတော့ဘူးဝေဒနာဘာပဲပေါ်ပေါ်ခံစားတာပဲသိတော့အဲ့ဒီအစ္ဆတသဏ္ဍာန်ကဘာဘုတ်ဓာတ်ကြီးလေးပါဘောကဖြစ်ပြနေတဲ့ဖောက်ပြန်နေတဲ့ရုပ်တရားတွေဟာတင်းတယ်လည်းမသိတော့ဘူးတောက်တယ်လည်းမသိတော့ဘူးထုံတယ်လည်းမသိဘူးကျင်းတယ်လည်းမသိဘူးအောက်တယ်လည်းမသိဘူးကြိုက်တယ်လည်းမသိတော့ဘူးကြက်တယ်လည်းမသိဘူးချွေးတွေကြလာတယ်လည်းမသိတော့ဘူး
ပူတယ်လည်းမသိဘူးအေးတယ်လည်းမသိဘူးလှုပ်တယ်လည်းမသိဘူးတွန်းတယ်လည်းမသိဘူးကန်းတယ်လည်းမသိဘူးဆင်းရဲတယ်လည်းမသိဘူးချမ်းသာတယ်လည်းမသိတော့ဘူးဘာပဲသိတယ်လဲဓာတ်ကြီးလေးပါဘာပဲပေါ်ပေါ်နာဤခံစားတဲ့သဘောတင်းနာပေါ်လည်းခံစားတဲ့သဘောတောက်နာပေါ်လည်းခံစားတဲ့သဘောထုံနာပေါ်လည်းခံစားတဲ့သဘောအောင်လာတာပေါ်လည်းခံစားတဲ့သဘောကြက်ထားပေါ်လည်းခံစားတဲ့သဘောချွေးတွေကြလာလည်းခံစားတဲ့သဘောပူဓာပေါ်လည်းခံစားတဲ့သဘောအေးဓာပေါ်လည်းခံစားတဲ့သဘောလှုပ်ထားပေါ်လည်းခံစားတဲ့သဘောတွန်းနာပေါ်လည်းခံစားတဲ့သဘောနိုင်လက္ခဏာတပါတီးသွားဧကောဓမောတစ်ခုတည်းတည်းပေါ့နာဖြစ်ပြတ်ဆုံးပေါ့ဝေဒနာဘဝကနာဖြစ်ပြတ်ဆုံးပေါ့စိတ်တသင်္ခါရချုပ်သွားပြီပြစ္ဆုတ်ပံတဲ့တယ်လေးခံစားပြီးပြတ်တဲ့သဘောနာဣလက္ခဏာတစ်ခုလည်းဖြစ်စိတ်ကလေးစိတ်တသင်္ခါရတွေချုပ်ကုန်နိဗ္ဗာန်ဆိုတာစိတ်တသင်္ခါရချုပ်တာအဲပရိစ္ဆသမုပ္ပါဒီမှာရပြီဘယ်မှာရတယ်လဲတဲ့အစ္စတ္တသဏ္ဍာန်ကနေပြီးတော့ဓာတ်ကြီးလေးပါဘောကနာဣလက္ခဏာခံစားပြီးခံစားတဲ့သဘောလေးတစ်ခုတည်းသိတာခံစားတဲ့သဘောလေးသိခံစားတဲ့သဘောလေးတစ်ခုတည်းကိုတင်တာတောင်းတာထုံတာကျင်တာအောင့်တာပူတာအေးတာလှုပ်တာယွာတာဆင်းရဲတာချမ်းသာတာဒီစိတ်တွေမဖြစ်တော့ဘူးစိတ်တသင်္ခါရတွေချုပ်ကုန်မိစ္ဆာဒိဋ္ဌိပြုတ်သွားပြီဘာစိတ်ကြမ်းလဲသမာဓိဒိဋ္ဌိသမာဓိဒိဋ္ဌိဆိုတာအမှန်မြင်ရမယ်တရားအမှန်မြင်ရမှာပါကလေးယုံနာလက္ခဏာသဘာဝကိုမြင်နေရမယ်ယုတ်လက္ခဏာနာလက္ခဏာအတုပိုက်လက္ခဏာလက္ခဏာကိုဒီလိုမြင်နေရအဲ့ဒီလိုမြင်တာပါလေတဲ့နာဣလက္ခဏာဓာတ်ကြီးလေးပါဘောကနေပြီးတော့နာဣလက္ခဏာခံစားတဲ့သဘောလေးကိုဒီတစ်ခုတည်းသိထားတော့အေကောဓမောတစ်ခုတည်းတည်ထားတည်ထားတော့ဗဟိတာကြပြန်တော့လည်းဘာမြင်လဲတဲ့ဒီပေါ်မှာပိဋိဒုက္ခဧကဂရတည်နေပိဋိဒုက္ခဧကဂရတည်နေတော့ပိဋိဒုက္ခဧကဂရဆိုတာဓာတ်ကြီးလေးပါဘောကသောတာပန်နဲ့ပိဋိဒုက္ခဧကဂရသရဂံနဲ့ပိဋိဒုက္ခဧကဂရအနာဂံကြီးလည်းပိဋိဒုက္ခဧကဂရယဟန္တာဆိုတာလည်းပိဋိဒုက္ခဧကဂရဧကဂရအစဉ်စက်နာမ်ပြက်တဲ့ယုတ်ပြက်တဲ့အာယုံပြက်တဲ့သဘောပြက်တဲ့မနောပြက်တဲ့အပြက်တွေအစဉ်စက်မြင်သွားတာအဲ့တော့အခုကပါလဲတဲ့နာမ်ဖြစ်ပြက်ဟောနေတာနာမ်ဖြစ်ပြက်ဆုံးပြီအဲဘယ်လိုနာမ်ဖြစ်ပြက်ဆုံးသလဲတဲ့စိတ်တသင်္ခါရစိတ်တွေမဖြစ်တော့ဘူးမရှိတဲ့စိတ်တွေချုပ်ကုန်ပြီရှိတဲ့ကပရိပစ္စုပန်စိတ်ကလေးဓမ္မသဘောကြမ်းနေဘယ်လိုဓမ္မသဘောလဲပစ္စုပန်အကြောင်းအရာဆိုတော့တက်ခက်လိုက်တဲ့အချိန်ကပစ္စုပန်တဲ့တယ်လေခံစားတဲ့သဘောတရားလေးတစ်ခုလည်းဖြစ်တယ်ဓာကြီးလေးပါပေါ့မှာဝေဒနာတွေပေါ့ပါစိတ်တွေမဖြစ်တော့စိတ်တသင်္ခါရချုပ်သွားတော့ဘာကြမ်းနေလဲတဲ့ကပရိရှိတဲ့ဓမ္မသဘောစိတ်ကလေးတစ်ခုလည်းဖြစ်ဝေဒနာတစ်ခုပေါ့လေခံစားတဲ့သဘောတရားလေးတစ်ခုလည်းဖြစ်ခံစားတာအစ္ဆတ္တသဏ္ဍာန်ကခံစားတဲ့သဘောတရားလေးတစ်ခုလည်းဖြစ်နေတော့ဗိဒ္ဓအာယုံကအာယုံ၆နဲ့တက်ခက်လိုက်တက်ခက်လိုက်တဲ့ကအစင်းတစ်ခုပေါ်လာတယ်။ဘာသိတယ်လဲ။အစင်းတစ်ခုပေါ်လာတော့နာမဲ့သိတော့နာအကြောင်းသတ်ထားတာကိုအကျိုးတရားကိုမသတ်ဘူးအကြောင်းကိုသတ်လိုက်တော့အကျိုးတွေရက်ကုန်။အစင်းပေါ်မှာຢာကဒေါသမောဟဆိုတာအဲ့ဒီစိတ်တွေအပယ်လေးပါးကြမဲ့စိတ်တွေချုပ်ကုန်ပြီ။အစ္စတ္တသဏ္ဍာန်မဟာဘုဒ္ဓကြီးလေးပါးပေါ်ကနာဣလက္ခဏာခံစားပြီးခံစားတဲ့သဘောတစ်ခုလည်းဖြစ်။ဗဟိတာကြပြန်တော့လေတကား6ပောက်ကအာယုံ6ပါအာယုံကအာယုံ6နဲ့တက်ခဲ့လေ။ဘာသိတော့လဲ။နာဣလက္ခဏာတခုတည်းဖြစ်။အစင်းတခုပေါ်လာလဲဘာပဲသိတော့တယ်လဲ။နာဣလက္ခဏာခံစားတဲ့သဘောအစင်းပေါ်လဲခံစားတဲ့သဘောအတန်ကိုလဲခံစားတဲ့သဘောအနံ့ကိုလဲခံစားတဲ့သဘောရတာစားကြိမ်မှလဲနာဣလက္ခဏာခံစားတဲ့သဘောကိုယ်နဲ့အတွေ့အနဲ့ထိမှန်လိုက်တဲ့အချိန်ကနာဣလက္ခဏာခံစားတဲ့သဘောမနောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကဓမ္မရုပ်ပေါ်မှာခံစားတဲ့သဘောဧကောဓမ္မတခုတည်းတည်သွားစိတ်တသင်္ခါရတွေအစင်းပေါ်မှာလဲမိမရဲ့ယောက်ျားရဲ့ဖိုးသူတော်ရဲ့ယသိရဲ့ဖခင်ကြောင့်ဆင်းလူဖခင်ကြီးရေမြေတော်တောင်သမုတ်ပြခွေးကြောင်ကျွဲ့မမြင်တော့ဘူးမသိတော့ဘူးအဲ့ဒါစိတ်တွေချုပ်ကုန်အဲ့ဒါစိတ်တသင်္ခါရတွေချုပ်ပဋိစ္စသမုပ္ပါရပ်သွားတယ်ဘယ်အကြောင်းရပ်တယ်လဲတဲ့ဝေဒနာတဏှာမကူတော့ဘူးဒုက္ခဝေဒနာဘောကလည်းတဏှာမကူဘူးဒုက္ခဝေဒနာဘောကလည်းတဏှာမကူဘူးဘာကြောင့်မကူတာလဲတဏှာဝေဒနာတဏှာတွေဖြစ်တဏှာတွေရတယ်ဘာတဏှာရတယ်လဲမြင်လိုက်တဲ့အချိန်ကအစင်းနဲ့မျက်စိပသာရအခြေယုံနဲ့ပေါင်းဆောင်လိုက်တဲ့ကဖသာဖြစ်ပြီးသီလုံးနာတရားသိလိုက်ခံစားလိုက်တယ်ခံစားတာပဲရှိတယ်ဝေဒနာတဏှာမကူဘူးလောဘစိတ်ဒေါသစိတ်ချုပ်သွားပြီအဲမျက်စိပေါက်ပါဒ
တကြီးလေးပါဘောကလည်းဝေဒနာတဏှာမကူဘူး။ဘာကြောင့်လဲတဲ့စိတ်တသင်္ခါရချုပ်ကုန်ပြီ။မျက်စိပေါက်ကလည်းစိတ်တသင်္ခါရချုပ်တယ်။အသင်းပေါ်မှာအသင်းပေါ်မှာလည်းစိတ်တသင်္ခါရချုပ်တယ်။အသံပေါ်မှာလည်းစိတ်တသင်္ခါရချုပ်။နာမ်ဖြစ်ပြဆုံးသွား။အနံ့ပေါ်မှာလည်းစိတ်တသင်္ခါရချုပ်တယ်။အဲရသာဤယုတ်ပေါ်မှာချိုးတယ်ချင်းတယ်ငါနဲ့စက်တယ်ဖန်တယ်ပူတယ်မရှိတော့ဘူး။ရသာဤယုတ်ပေါ်မှာလည်းခံစားတဲ့သဘောလေးပဲဒါတခုနဲ့သိတာ။ခံစားတဲ့သဘောလေးအဲဓမ္မယုတ်ပေါ်မှာလည်းခံစားတဲ့သဘောအတွေ့ယုတ်ပေါ်မှာလည်းခံစားတဲ့သဘောခံစားတဲ့သဘောပြစ္ဆုတ်ပံတဲ့တဲ့လေးဒီခံစားတာပဲရှိတယ်။တကား6ပေါက်အာယုံ6ပါးဟာဖြင့်ခံစားတဲ့သဘောလေးဒါကြောင့်မလို့မြင်အပ်တဲ့တရားမြင်ပြီသိအပ်တဲ့တရားသိပြီကြားအပ်တဲ့တရားလည်းကြားတယ်သိအပ်တဲ့တရားလည်းသိတယ်နားအပ်တဲ့တရားနားနဲ့သိအပ်တဲ့တရားသိတယ်စားအပ်တဲ့တရားစားတယ်သိအပ်တဲ့တရားသိတယ်တိအပ်တဲ့တရားထီတဲ့သိအပ်တဲ့တရားသိတဲ့အရိယာများကအမှန်သိအမှန်မြင်ခြင်းအမှန်သိခြင်းပုရုษင်များကတော့အမှားမြင်ခြင်းအမှားသိခြင်းမိစ္ဆာဒိဋ္ဌိအမြင်မိစ္ဆာဒိဋ္ဌိအသိအရိယာသူတော်ကောင်းများကတော့သမာဓိဒိဋ္ဌိအမြင်သမာဓိဒိဋ္ဌိအသိနှမျိုးရှိအဲအခုဘာကိုမြင်နေလဲတဲ့နာအိတ်လက္ခဏာခံစားရတဲ့သဘောလေးကိုမြင်နေပြီခံစားရတဲ့သဘောလေးတစ်ခုတည်းပဲရှိတော့အေကောဓမောတစ်ခုတည်းတည်သွားပြီเอกอธมอตะคูเดตีซอรอตะกา6ปอกกะพะยาฮ้อทาเดตีละตมาริปัญญาเดตีละยินตมาริยินปัญญายินเดแม่เกชิบาชิคุณอติกะปริสัตตมุขปะเลรากะโลภยินโธสะยินโมหะยินยินซ้องยินซีไลเดอเป4บาโกซ้องซ้องยุ่มแมยินโกซีเดอริยะสุรกองมะกะยินซ้องยินซีเปียပဲရင်စည်းလေအချင်းတစ်ခုပေါ်မှာယင်သုံးယင်စည်းလိုက်ပြစ်ဆုတ်ပါအကြောင်းအဆိုဆိုတတ်ခဲလိုက်တဲ့အချိန်ခါမှာအချင်းတစ်ခုပေါ်မှာအတိကအမြဲတမ်းထားတော့သမာဝါယမသမာတတိသမာသမာဓိပြစ်ဆုတ်ပါအကြောင်းအဆိုဆိုတတ်ခဲတိုင်းတတ်ခဲတိုင်းဟာအတိတစ်လုံးအမြတ်ဆုံးရတာအတိတစ်လုံးအမြတ်ဆုံးအတိတစ်လုံးအရှိဆုံးထားတယ်အတိတစ်လုံးအမြတ်ဆုံးတယ်ဘယ်လိုအတိတစ်လုံးအမြတ်ဆုံးလဲမျက်စိနဲ့မြင်လိုက်တဲ့အချိန်ခါမှာအချင်းတစ်ခုပေါ်လာတယ်တဲ့နာအိလက္ခဏာခံစားတဲ့သဘောလေးကိုတခုတည်းသိကြတော့အရှိသုံးထားရဲ့အဲ့ဒါသမာဓိရှိအဲ့ဒီအရှိသုံးထားလိုက်တော့အဲ့ဒီအသိဉာဏ်ပေါ်မှာတက္ကမမမြင်ဘူးခံစားတဲ့သဘောနာအိလက္ခဏာခံစားတဲ့သဘောလေးပြစ်ဆုတ်ပါမယ်သိတာသိထားတော့တဲ့မျက်စိပေါက်ကຢာကစိတ်မဖြစ်ဘူးဒေါသစိတ်မဖြစ်ဘူးမောဟစိတ်မဖြစ်ဘူးအဲ့သီလလုံးပေါ့အသိဉာဏ်ပေါ်မှာသီလလုံးသီလလုံးတော့သမာဓိလည်းတည်နေဘယ်ပေါ်မှာသမာဓိတည်တာလဲတဲ့အကြောင်းအားလျော်စွာတက်ခိုက်တိုင်းတက်ခိုက်တိုင်းအစင်းနဲ့တက်ခိုက်မယ်အသားနဲ့တက်ခိုက်မယ်အနတ်နဲ့တက်ခိုက်မယ်ရသားနဲ့တက်ခိုက်မယ်အတွေ့နဲ့တက်ခိုက်မယ်ဓမ္မနဲ့တက်ခိုက်မယ်တက်ခိုက်တိုင်းတက်ခိုက်တိုင်းနာဤလက္ခဏာခံစားတဲ့သဘောတစ်ခုတည်းဖြစ်နေခြင်းတော့မပြောင်းမလွှဲတော့ဘူးစိတ်ကလေးကတည်ကြည်နေတဲ့ဥစ္စာသမာဓိသမာဝါယမသမာတတိသမာသမာဓိသမာဝါယမသမာတတိသမာသမာဓိဆိုတာသမာဝါယမဆိုတာမျက်စိနဲ့အကြောင်းအားလျော်စွာတက်ခိုက်လိုက်မယ်ဆိုအာယုံလေးပြည့်ရချာသမာဝါယမစိတ်ဘာပြီးအသိကလိုက်တာခံစားတဲ့သဘောလေးကိုသိလိုက်တာသမာတတိခံစားတာပဲသိတယ်အကုသိုလ်စိတ်ကိုမသိဘူးကုသိုလ်စိတ်ကိုသိဝိပဿနာညာဝိပဿနာစိတ်မဲ့ကုသိုလ်စိတ်ကိုသိအစ်နှစ်ပတ်ဖွေးဖြစ်ဝဲဖြစ်အဲ့ဒါပါလေတဲ့မျက်စိကမြင်လိုက်တဲ့အချိန်ကအာယုံလေးပြုတ်နေတာကသမာဝါယမစိတ်ဝါယမသမာတတိသမာသမာဓိတဲ့စိတ်တွေကိုပြောတာနော်အဲဒီတော့သမာဝါယမဆိုတာခုနအာယုံလေးပြုတ်ထားတယ်ဥစ္စာအတိမကင်းတော့ဘူးဒါကြောင့်မလို့အရိယာသူတော်ကောင်းများတကား6ပေါက်ကအာယုံ6ပေါက်အတိဘယ်တော့မှမကင်းဘူးဘာကြောင့်မလဲအပယ်လေးပါးလိမ့်ကြမှာဆိုလို့တကားရမက်ကသမုတ်စေဒအကျွမ်းမဲ့မက်ကသတ်ထားတယ်မက်သတ်တယ်မက်သတ်တယ်ဆိုတဲ့ဥစ္စာဘာသတ်ထားလဲမေ့နေတဲ့တရားမျိုးမဟုတ်အကုသို့အပယ်လေးပါးစိတ်တစ်ခဏလေးနဲ့ຢာကစိတ်ဖြစ်သွားမှာဆိုလို့သောတာစိတ်ဖြစ်သွားမှာဆိုလို့မောဟစိတ်ဖြစ်သွားမှာဆိုလို့အဲ့ဒီဟာနောက်ကမက်ကုသိုလ်စိတ်ကနေပြီးတော့အကျွတ်မဲ့သမုတ်စေတာအကျွတ်မဲ့သတ်တာတဲ့သမာဝါယမသမာတတိသမာသမာဓိဆိုတာဒီသုံးပါရတာအကြောင်းအားလျော်ဆိုမျက်စိနဲ့တက်ခဲလိုက်တဲ့အချိန်ကအာယုံလေးပြုတ်လိုက်တာသမာဝါယမအသိလေးသွားကပ်လိုက်တာကဘာလဲတဲ့နာဣခံစားတဲ့သဘောလေးကိုတခုတည်းသိထားတာသမာတတိခံစားတဲ့သဘောလေးပြက်သွားတဲ့သဘောလေးသိလိုက်တာသမာသမာဓိအဲသမာဝါယမသမာတတိသမာသမာဓိစိတ်ခေါ်အဲ့တော့မျက်စိပေါက်ကလည်းသီလသမာဓိပညာအဲသီလသမာဓိပညာတချို့ပြောနေပြောတာရှိတယ်
သောတာပန်များဟာတဲ့ဒိဋ္ဌိဝိနည်းကိစ္စကိလေသာနှစ်ပါးပယ်တယ်။သံယောစင်သုံးပါးပယ်တယ်လို့ဒီလိုပြော။သောတာပန်များ။သမာဒိဋ္ဌိညာသမာဒိဋ္ဌိမျက်စိ။အဲသောတာပန်ဒိဋ္ဌိပြုတ်တယ်။သံယောစင်သုံးပါးပယ်တယ်။ဘယ်လိုသံယောစင်သုံးပါးပယ်တာတော့။ဒိဋ္ဌိပြုတ်တာဘယ်လိုကြောင့်ပြုတ်တယ်လဲ။အဲ့ဒီဟာကျင့်တဲ့ပုဂ္ဂိုလ်ဆိုရင်ဝိပဿနာယောဂီပုဂ္ဂိုလ်ဆိုမေးရော။ဒိဋ္ဌိပြုတ်ဖို့ပြောစမ်းပါ။ဒါကြောင့်အရိယဆိုတော့ကောင်းများအသံထွက်တယ်နဲ့သိတယ်။ဘာသာနေထွက်တယ်လဲဆိုတာသိတယ်။ဘာကြောင့်လဲမဲ့ရတဲ့ပုံကိုဖိုးရတဲ့ပုံကိုဟာကိုသတ်ထားတဲ့ပုံကဘယ်လိုသတ်သွားလဲမျက်စိနဲ့အကြောင်းအားဆိုတော့တိုက်လိုက်တဲ့အချိန်ကဘယ်လိုသတ်ထားတယ်ဆိုတာအကုသို့စိတ်ကိုမဲ့ကုသို့စိတ်ကဘယ်လိုသတ်တယ်ဆိုသိတာသိတာတော့အဲ့ဒီတော့သူများအသာထွက်တယ်နဲ့သိတယ်အော်ဒီပုံကိုမဲ့ရပြီဒီပုံကဖိုးရပြီဒီပုံကသောတပန်ကြီးတည်ပြီဒီပုံကသရဂံကြီးတည်ပြီဒီပုံကအနာဂံကြီးတည်ပြီအော်ဒီပုံကအရိယာကြီးပါသစ္စာ၄ပါးတရားတော်များကြီးဆုံးနေပါလားဆိုတာအဲ့အရိယာများဒီလိုသိတာဗျအဲ့ဒီတော့သတ်ထားတဲ့ပုံကမှသိကောင်းတဲ့တရားတွေအဲပုရုษရှင်ပုဂ္ဂိုလ်ကသောတာပန်စိတ်ကိုမသိသောတာပန်စိတ်ကသရဂံစိတ်ကိုမသိသရဂံစိတ်ကအနာဂံကြီးစိတ်ကိုမသိအနာဂံစိတ်ကယဟန္တာစိတ်ကိုမသိယဟန္တာစိတ်ကအနာဂံစိတ်ကိုသိအနာဂံစိတ်ကသောသရဂံစိတ်ကိုသိသရဂံစိတ်ကသောတာပန်စိတ်ကိုသိသောတာပန်စိတ်ကဘာလဲတဲ့ဆိုလာသောတာပန်စိတ်ကိုသိအဲစိတ်တွေပြောတာနော်အဲ့ဒီတော့တကား6ပောက်ကအာယုံ6ပါးခါဖြင့်စိတ်တစ်ခုတည်းဖြစ်နေတယ်အဲ့ဒီတော့ပရိစ္ဆသမုပ္ပါရပ်ပါပြီဗျာခုနကတော့လဲတဲ့တရားအခုရတဲ့တရားဘာလို့ကြစိတ်တသင်္ခါရချုပ်ကုန်ဘယ်လိုကြောင့်ရတယ်လဲတဲ့စိတ်တခုလဲတကား6ပောက်ကအာယုံ6ပါးရှိတဲ့အ ਨੇ ကမျက်စိနဲ့အသင်းတခုပေါ်လာတဲ့ခံစားတဲ့သဘောလေးဒါလေးတခုလဲခံစားတဲ့သဘောလေးသိအသံတခုပေါ်လာတဲ့ခံစားတဲ့သဘောအနံ့တခုပေါ်လဲခံစားတဲ့သဘောရတာနဲ့လျားနဲ့တိမှန်လိုက်တဲ့အချိန်ကရတာဤရုပ်ပေါ်မှာခံစားတဲ့သဘောအတွေ့ရုပ်ပေါ်မှာလည်းခံစားတဲ့သဘောဓမ္မရုပ်ပေါ်မှာလည်းခံစားတဲ့သဘောယူတာလည်းခံစားတဲ့သဘောပေါက်လိုက်တာလည်းခံစားတဲ့သဘောလှမ်းလိုက်တာလည်းခံစားတဲ့သဘောထိလိုက်တာလည်းခံစားတဲ့သဘောထိုင်တာလည်းခံစားတဲ့သဘောအိပ်လိုက်တာလည်းခံစားတဲ့သဘောခံစားတာပဲရှိတယ်ဟောပြစ်စုံပန်တဲ့တယ်လေခံစားတဲ့သဘောတခုတည်းဖြစ်ဖြစ်နေတော့အတိတ်အနာကပြစ်စုံပန်ကာလသုံးပါးရှိတယ်အတိတ်ကာလတုန်းကအမြင်မျိုးတွေမဟုတ်တော့ဘူးအတိတ်ကိုလည်းမတွေးတော့ဘူးမရောက်သေးတော့အနာဂတ်စိတ်လည်းမမျှော်တော့ဘူးပြစ္ဆုတ်ပံကာလမှာလည်းအမှန်မြင်နေပြီအဲ့တော့အတိတ်သံယောစဉ်ပြစ္ဆုတ်ပံသံယောစဉ်အနာဂတ်သံယောစဉ်သံယောစဉ်သုံးပါးလွတ်နေဘယ်လို့လဲအတိတ်ကာလတုန်းကဓကမမြင်တော့ဓကမသိခဲ့တယ်အခုပြစ္ဆုတ်ပံဓကမမြင်ဓကမသိအနာဂတ်လည်းအခုပြစ္ဆုတ်ပံကာလဓကမမြင်လို့ဓကမသိရင်အနာဂတ်လည်းဓကမမြင်ဓကမသိတယ်အတိတ်ကခွေးမြင်လို့ခွေးသိရတယ်အခုပြစ္ဆုတ်ပံကာလလည်းခွေးမြင်ခွေးသိအနာဂတ်လည်းခွေးမြင်ခွေးသိအောင်အတိတ်ကာလတော့ငားမြင်တော့ငားသိခဲ့တယ်အခုလည်းငားမြင်ငားသိတော့မပြစ်ဆုံးပါဈေးတဲ့ဘဝလာတော့ငားမြင်ငားသိတယ်အနာကလည်းငားမြင်ငားသိလေဦးမယ်အတိတ်ကကြက်မြင်လို့ကြက်သိခဲ့တယ်အခုလည်းဈေးတဲ့ရောက်လာတော့ကြက်မြင်ကြက်သိတယ်အနာကလည်းကြက်မြင်ကြက်သိလေဦးမယ်အဲကာလသုံးပါးသာရောက်တဲ့တော့ပါအတိတ်ကလည်းကြက်ကိုမြင်လို့ကြက်ကိုခန္ဓာငါးပါးဖြစ်တယ်ဒါအိလက်ခဏခံစားတာပဲသိတော့တယ်ဓမ္မမမြင်တော့ဘူးဓမ္မမသိတော့ဘူးခွေးဆံဝက်ဆံပဲဆံမကြားတော့ဘာဖြစ်ဖြစ်ခံစားတဲ့သဘောလေးဆိုတော့ပြစ္ဆုတ်ပံတဲ့တယ်လေးနေတော့ပြစ္ဆုတ်ပံသံယောစင်လည်းပယ်လိုက်အတိတ်ကသံယောစင်လည်းပယ်ပြီးသားအရိယသူတော်ကောင်းများမိစ္ဆာဒိဋ္ဌိပြုတ်သွားပြီဆိုရင်သံယောစင်သုံးပါအထုတလဲလှုပ်ပြီးပယ်နေရတဲ့တရားမျိုးမဟုတ်ဘူးပြစ္ဆုတ်ပံတဲ့တယ်လေးသမာဝါယမသမာတိသမာသမာတိသုံးပါရလိုက်တဲ့တပြိုင်နက်တည်းမိစ္ဆာဒိဋ္ဌိပြုတ်သွားလိုက်လို့အမှားဒိဋ္ဌိကြီးမရှိတဲ့တရားကြီးပြုတ်သွားလို့သမာဒိဋ္ဌိအမှားမြင်နေပြီဆိုရင်သံယောစဉ်သုံးပါးလည်းအထုတလဲလှုပ်ပြီးပယ်ရတဲ့တရားမျိုးကိုပယ်ပြီးသားဖြစ်အတိတ်ကာလပြစ္ဆုတ်ပံကာလအနာဂတ်ကာလအတိတ်ခန္ဓာ၅ပါးပြစ္ဆုတ်ပံခန္ဓာ၅ပါးအနာဂတ်ခန္ဓာ၅ပါးအတိတ်သံယောစဉ်ပြစ္ဆုတ်ပံသံယောစဉ်အနာဂတ်သံယောစဉ်သံယောစဉ်သုံးပါးညှိတွဲနေတာပုထုဇဉ်များဒါကြောင့်အပေလေးပါလေးဘက်ထောက်ရက်စင်တာအကုန်လုံးလူသေးလို့လူမဖြစ်ဘူးအရိယသူတော်ကောင်းများသံယောစဉ်သုံးပါးပယ်လိုက်ပြီမိစ္ဆာဒိဋ္ဌိကြီးလည်းပြုတ်သွားပြီသမာဓိဋ္ဌိဖြစ်ပြီဘယ်ဟာကြောင့်သမာဓိဋ္ဌိဖြစ်လဲတဲ့လက္ခဏာသဘာဝဖျားကြိုက်နေတဲ့လက္ခဏာသဘာဝနာဤသဘောကဘာလဲတဲ့သူသဘောကအာယုံကအာယုံ၆နဲ့တက်ခိုက်တိုင်းတက်ခိုက်တိုင်းဟာဖြစ်အသင်းကိုလည်းညွတ်တက်တဲ့သဘောလေးရှိတယ်အတန်ကိုလည်းညွတ်တက်တဲ့သဘောလေးရှိတယ်နာသဘောကအနတ်ကိုလည်းညွတ်တက်တဲ့သဘောအကြောင်းအဆိုဆိုတက်ခိုက်တိုင်းတက်ခိုက်တိုင်းသူကညွတ်တက်တဲ့သဘောရှိတယ်လက္ခဏာကဘာလဲတဲ့ရုပ်ဝေဒနာအသင်းကိုအသင်းကိုလည်းခံစားလိုက်တဲ့သဘောလက္ခဏာကအတန်ကိုလည်းခံစားတဲ့သဘောအနံ့ကိုလည်းခံစားတဲ့သဘောရတာကိုလည်းခံစားတဲ့သဘောအတွေ့ကိုလည်းခံစားတဲ့သဘောဓမ္မကိုလည်းခံစားတဲ့သဘောသူကလက္ခဏာကခံစားတဲ့သဘောခံစားတဲ့လက္ခဏာသဘောကဘာလဲညွတ်တက်တဲ့သဘောဘာကိုညွတ်တက်တယ်လဲတဲ့ရုပ်ကြည့်သူကညွတ်တက်တဲ့သဘောရှိနာဤသဘောကအဲ့ဒီသဘောတွေအကုန်သိကုန်ဒါကြောင့်မလို့ဒါကြောင့်မလို့ပြစ္ဆုတ်ပန်တဲ့တယ်လေခံစားတဲ့သဘောဆိုတော့မျက်စိပေါက်ကနေပြီးပရိစ္ဆသမုပ္ပါယက်
ပရိစ္ဆသမုပ္ပါယက်ယက်ပြီအဲ့တော့ဘယ်လိုလဲတဲ့ကာယသရီပဋ္ဌံပရိစ္ဆသမုပ္ပါယက်တဲ့တရားကမျက်စိပေါက်ကလည်းကာယသရီပဋ္ဌံခံစားတဲ့သဘောလေးသိလိုက်တာကာယသရီပဋ္ဌံသရီပဋ္ဌံနေယက်နားနဲ့အသံနဲ့ကြားလိုက်တဲ့အချိန်ကအသံရုပ်ပေါ်မှာခံစားတဲ့သဘောလေးသိလိုက်တာကာယသရီပဋ္ဌံနှာခေါင်းနဲ့အနားနဲ့ထိမှန်လိုက်တဲ့အချိန်ကအနံ့ရုပ်ပေါ်မှာခံစားတဲ့သဘောလေးသိလိုက်တာကာယသရီပဋ္ဌံလျှာနဲ့ယတာနဲ့စားလိုက်တဲ့အချိန်ကယတာဤရုပ်ပေါ်မှာခံစားတဲ့သဘောလေးသိလိုက်တာကာယသရီပဋ္ဌံကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကအတွေ့ရုပ်ပေါ်မှာခံစားတဲ့သဘောလေးသိလိုက်တာကာယသရီပဋ္ဌံမနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကဓမ္မရုပ်ပေါ်မှာခံစားတဲ့သဘောလေးသိလိုက်တာကာယသရီပဋ္ဌံကာယသရီဒါပရိစ္ဆေသမုပ္ပါယက်နေတယ်ကာယသရီပဋ္ဌံယက်ကာယ ानु ပါဒနာမျက်စီပေါက်ကနေပြီးခံစားတဲ့သဘောလေးသိလိုက်တာကာယသရိပတံခံစားတဲ့သဘောအပြည့်သဘောလေးသိလိုက်တာကကာယ ानु ပါဒနာအပြည့်သဘောလေးကိုသိလိုက်တာကာယ ानु ပါဒနာပေါ့နားနဲ့အသံနဲ့ကြားလိုက်တဲ့အချိန်ကခံစားတဲ့သဘောလေးသိလိုက်တာကာယသရိပတံခံစားတဲ့သဘောအပြည့်သဘောလေးသိလိုက်တာကကာယ ानु ပါဒနာတကား6ပေါက်ကအာယုံ6ပါးကဖြင့်သောတာပန်အများအသိအမြင်ကတော့မျက်စိပေါက်ကလည်းကာယသရိပဋ္ဌံကာယ ानु ပါဒနာနားပေါက်ကလည်းကာယသရိပဋ္ဌံကာယ ानु ပါဒနာနှာခေါင်းပေါက်ကလည်းကာယသရိပဋ္ဌံကာယ ानु ပါဒနာကာယသရိပဋ္ဌံကာယ ानु ပါဒနာဖြစ်တော့တာပေါ့ခံစားတဲ့သဘောလေးသိလိုက်တာကာယသရိပဋ္ဌံခံစားတဲ့သဘောအပြည့်သဘောလေးသိလိုက်တာကကာယ ानु ပါဒနာကာယသရိပဋ္ဌံကာယ ानु ပါဒနာတကား6ပေါက်ပါသမထနဲ့ဝိပါဒနာတကား6ပေါက်ကအာယုံ6ပါတိုက်ခိုက်တိုင်းတိုက်ခိုက်တိုင်းဟာဖြင့်သမထနဲ့ဝိပါဒနာမျက်စိပေါက်ကအစင်းတစ်ခုနဲ့တိုက်ခိုက်လိုက်တဲ့အချိန်ကနာဣလက္ခဏာခံစားတဲ့သဘောလေးသိလိုက်တာကသမထခံစားတဲ့သဘောအပြည့်သဘောလေးသိလိုက်တာကဝိပါဒနာသမထနဲ့ဝိပါဒနာတွဲနေနားနဲ့အသံနဲ့ကြားလိုက်တဲ့အချိန်ကအသံဣရုပ်ပေါ်မှာခံစားတဲ့သဘောလေးသိလိုက်တာကသမထခံစားတဲ့သဘောအပြည့်သဘောလေးသိလိုက်တာကဝိပဿနာနှာခေါင်းနဲ့အနံ့နဲ့ထိမှန်လိုက်တဲ့အချိန်ကအနံ့ရုပ်ပေါ်မှာခံစားတဲ့သဘောလေးသိလိုက်တာကသမထခံစားတဲ့သဘောအပြည့်သဘောလေးသိလိုက်တာကဝိပဿနာလျှာနဲ့ယတာနဲ့စားလိုက်တဲ့အချိန်ကယတာဤရုပ်ပေါ်မှာခံစားတဲ့သဘောလေးသိလိုက်တာကသမထခံစားတဲ့သဘောအပြည့်သဘောလေးသိလိုက်တာကဝိပဿနာကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကအတွေ့ရုပ်ပေါ်မှာခံစားတဲ့သဘောလေးသိလိုက်တာကသမထခံစားတဲ့သဘောအပြည့်သဘောလေးသိလိုက်တာကဝိပဿနာမနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကဓမ္မရုပ်ပေါ်မှာခံစားတဲ့သဘောလေးသိလိုက်တာကသမထခံစားတဲ့သဘောအပြည့်သဘောလေးသိလိုက်တာကဝိပဿနာကာယသရိပဋ္ဌံကာယ ानु ပါဒနာသမထနဲ့ဝိပဿနာသမာဓိပညာတဲ့သမာဓိပညာမျက်စိပေါက်ကနေပြီးတော့အစင်းနဲ့မျက်စိနဲ့တိုက်ခိုက်လိုက်တဲ့အချိန်နာဣလက္ခဏာခံစားတဲ့သဘောလေးစိတ်ကလေးမပြောင်းမလွှဲပဲနဲ့တခုတည်းတည်ချင်းနေတာနာဣလက္ခဏာခံစားတဲ့တခုတည်းတည်နေအဲ့ဒါသမာဓိမျက်စိပေါက်ကအစင်းတစ်ခုပေါ်လာတဲ့ခံစားတဲ့သဘောလေးသိလိုက်တာကသမာဓိသာယောစဉ်၃ပါးလွတ်မြောက်သွားပြီးကာလဝိမုတ်တိစိတ်ဖြစ်သွားလို့အပြည့်ဆုံးတဲ့အစွန်လေးကိုမြင်လိုက်တာကဝိဇ္ဇာပညာငါလွတ်နေပြီသိရပြီငါပါရောစဉ်၃ပါးလွတ်ပြီငါအပေလေးပါငါဘယ်တော့မှမကြတော့ဘူးမျက်စိပေါက်ကစိတ်တခဏလေးနဲ့မြင်လိုက်တဲ့အချိန်ကငါဟာຢာကစိတ်လည်းမဖြစ်တော့ဘူးဒေါသစိတ်လည်းမဖြစ်တော့ဘူးမောဟစိတ်လည်းမဖြစ်တော့ဘူးຢာကခန္ဓာဒေါသခန္ဓာမောဟခန္ဓာအပေလေးပါကိုရက်ဆင်းရမယ်ခန္ဓာတွေငါချုပ်ပြီးမျက်စိပေါက်ကသိပြီဒါကြောင့်မလို့သမာဓိပညာလို့ခေါ်တယ်မျက်စိပေါက်ကနေပြီးခံစားတဲ့သဘောလေးသိလိုက်တာကသမာဓိအစောနှစ်ပါးလွတ်မြောက်သွားပြီးတော့ငါအပေလေးပါလွတ်မြောက်ပြီးလို့သိလိုက်တာသဘောတရားလေးသိလိုက်တာကဝိဇ္ဇာပညာနားနဲ့အသံနဲ့ကြားလိုက်တဲ့အခါအသံရုပ်ပေါ်မှာခံစားတဲ့သဘောလေးသိလိုက်တာကသမာဓိခံစားတဲ့သဘောအပြည့်အစွန်လေးဆုံးသွားအပြည့်ဆုံးတဲ့သဘောလေးသိလိုက်တာကဝိဇ္ဇာပညာနှာခေါင်းနဲ့အနံ့နဲ့ထိမှန်လိုက်တဲ့အချိန်ကအနံ့ရုပ်ပေါ်မှာနာဤလက္ခဏာခံစားတဲ့သဘောလေးသိလိုက်တာကသမာဓိအစောနှစ်ပါးလွတ်မြောက်သွားပြီးတော့ခံစားတဲ့သဘောလေးဆုံးသွားတဲ့သဘောလေးသိလိုက်တာဝိဇ္ဇာပညာချုပ်ကုန်ပြီဆိုတာသိတယ်အစောနှစ်ပါးလွတ်သွားပြီဆိုတာသိငါအပေလေးပါမကြတော့ဘူးဆိုတာသိအဲဒီတော့လျှာနဲ့ယတာနဲ့စားလိုက်တဲ့အချိန်ကယတာဤရုပ်ပေါ်မှာ
နာဣလက္ခဏာခံစားတဲ့သဘောလေးသိလိုက်တာကသမာဓိမပြောင်းမလွှဲတော့ဘူးစိတ်ကလေးတစ်ခုသေးတဲ့ဖြစ်နေတာအဲ့ဒါသမာဓိခေါ်တယ်စိတ်တစ်ခုသေးဖြစ်တယ်မပြောင်းလွှဲတော့အကုသိုလ်စိတ်တွေမဖြစ်တော့ဘူးကုသိုလ်စိတ်ကလေးနာဣလက္ခဏာတစ်ခုသေးဖြစ်နေရာသာရုပ်ပေါ်မှာလည်းခံစားတယ်အတွေ့ရုပ်ပေါ်မှာလည်းခံစားတယ်ဓမ္မရုပ်ပေါ်မှာလည်းခံစားတယ်ကာလသုံးပါးလွန်မြောက်ပြီးတော့နာရုပ်ချုပ်သွားတဲ့သဘောလေးကိုအပြည့်ဆုံးတဲ့သဘောလေးသိတာဝိဇ္ဇာပညာအဲတကား6ပေါက်ကအာယုံ6ပါးကဖြစ်မျက်စီကလည်းသီလလုံသွားပြီအစင်ပေါ်မှာလည်းသီလလုံပြီຢာကစိတ်ဒေါသစိတ်မဖြစ်တော့သီလလုံစိတ်ကလေးတည်သွားပြီသမာဓိတည်ပြီပညာလည်းဖြစ်ပြီမျက်စီပေါက်ကလည်းအစင်တစ်ခုပေါ်မှာလည်းသီလရင်ရဲ့သမာဓိရင်ရဲ့ပညာရင်ရဲ့နားနဲ့အသံနဲ့ထိမှန်လိုက်တဲ့အချိန်ကလည်းသီလရင်သမာဓိရင်ပညာရင်နှာခေါင်းနဲ့အနာနဲ့ထိမှန်လိုက်တဲ့အချိန်ကလည်းအနံ့ရုပ်ပေါ်မှာသီလရင်သမာဓိရင်ပညာရင်လျာနဲ့မရတာနဲ့စားလိုက်တဲ့အချိန်ကမလဲရတာဤရုပ်ပေါ်မှာသီလရင်ရယ်သမာဓိရယ်ပညာရင်ရယ်ကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကသီလရင်သမာဓိရယ်ပညာရင်မနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကလည်းသီလရင်သမာဓိရယ်ပညာရင်အဲ့ဒီရင်သုံးရင်စီးလိုက်ပါပြီဗျာခုနတုန်းကပုရုဇဉ်များက40နဲ့6နဲ့လုံးလုံးရင်သုံးရင်စီးလိုက်တာကတော့ဥပဇဉ်40နဲ့6နဲ့လုံးလုံးကတော့လောဘရင်ဒေါသရင်မောဟရင်အဲ့ဒီရင်က46နှစ်လုံးလုံးသေခဲ့လို့ရှိရင်ဖြင့်ခွေးရဲ့ဝက်ကဲနွားရဲ့မွေတွေရဲ့ကြားတွေရဲ့သင်းတွေရဲ့နှက်တွေရဲ့ရေတွေကငါးတွေရဲ့မျှော့တွေရဲ့အဲ့ဒါတွေအကုန်ဖြစ်အောင်ငရဲတွေရဲ့မဟုတ်တဲ့ရင်သွားစီမိတာကိုဗျအဲ့အခုပြစ်စုံပံကာလအဲ့ဒါဘာလဲတဲ့မျက်စီပေါက်ကလည်းသီလသမာဓိပညာသီလရင်ရဲ့သမာဓိရင်ရဲ့ပညာရင်ရဲ့သီလမဲခင်က3ပါးမဲခင်7ပါးမျက်မှောက်ပြုတ်လိုက်မျက်စိပေါက်ကသီလမဲ့ခင်3ပါးသမာဓိမဲ့ခင်3ပါးပညာမဲ့ခင်2ပါးမဲ့ခင်7ပါးကိုမျက်စိကမျက်မှောက်ပြုလိုက်ပြီမဲ့ခင်7ပါးမျက်မှောက်ပြုလိုက်နားပေါက်ကလည်းမဲ့ခင်7ပါးကိုမျက်မှောက်ပြုလိုက်ပြီနှာခေါင်းပေါက်ကလည်းမဲ့ခင်7ပါးကိုမျက်မှောက်ပြုလိုက်ပြီလျှာပေါက်ကလည်းမဲ့ခင်7ပါးမျက်မှောက်ပြုလိုက်ပြီမျက်စိပေါက်ကလည်းအဋ္ဌသီလအဋ္ဌစိတ်တာအဋ္ဌပညာနားပေါက်ကလည်းအဋ္ဌသီလအဋ္ဌစိတ်တာအဋ္ဌပညာနှာခေါင်းပေါက်ကလည်းအဋ္ဌသီလအဋ္ဌစိတ်တာအဋ္ဌပညာလျှာပေါက်ကလည်းအဋ္ဌသီလအဋ္ဌစိတ်တာအဋ္ဌပညာကိုယ်ပေါက်ကလည်းအဋ္ဌသီလအဋ္ဌစိတ်တာအဋ္ဌပညာမနှောကလည်းအဋ္ဌသီလအဋ္ဌစိတ်တာအဋ္ဌပညာအဲ့ဒါရင်သုံးရင်သိလိုက်ပါပြီဗျာခုနတုန်းကအပယ်သွားမဲ့ယင်အခုကပါလဲတဲ့နတ်ပြေသွားမဲ့ယင်နတ်ပြေရင်သိလိုက်ပြီအဲ့ဒါမှနတ်ပြေသွားတယ်ဒီလိုမှမဟုတ်လို့ရှိရင်ကဲကိုချိုးနေရမယ်လုံရင်လုံကြလူသေးလို့လူမဖြစ်ဘူးလူဆယ်သိသိလူတယောက်မဖြစ်ဘူးဘာကြောင့်လဲတဲ့မဟုတ်တဲ့ယင်နေစီးထားတယ်ယင်စီးရမှာကဘာလဲတဲ့သီလမဲ့ခင်သမာဓိမဲ့ခင်ပညာမဲ့ခင်သီလသမာဓိပညာပြည့်စုံရမယ်ဒီလိုမှမဟုတ်လို့ရှိရင်ကဲဒကာဒကမအမြနဲ့ပြင်ကားကြတော့မှအဲအသည့်ဒီအမျိုးမျိုးဟောမယ်ကဲဒီညဖို့မှာတော့ကဲတော်တော့ပါပြီလို့ဥပဇင်ကတော့အလုသမားပြနော်တရားထိုင်မှကြိုက်တယ်တရားထိုင်တော့အသည့်တွေကိုတခါတည်းစိတ်တွေပြောင်းပေးမှအဲ့ဒီတော့တရားမထိုင်မဲနဲ့ပြန်ရင်လည်းပြန်ပေါ့လေဒါကတော့ကိုလုံမကိုရမှာပဲအဲ့ဒီတော့ဥပဇင်းတို့ကတော့အပင်မှခံပြီးတော့အဲဒကာဒကမတွေတောင်ကြီးကဒကာဒကမတွေအပယ်လွတ်ပါစေတော့ဒါလည်းဖယားလက်ထက်ကလည်းဒီမှာဖယားပေါင်းအတင်ချီအနန္တပွင့်သွားတော့ဘယ်ဖယားနဲ့မှမမိတာလည်းရှိတယ်ဘာကြောင့်လဲဖယားကြောခိုင်းကြလို့ဖယားကြောခိုင်းကြလို့ဒီမှာလေးဘက်ထောက်ပြီးတော့အပယ်လေးပါစင်းတို့တခါတည်းဖယားတွေမမိတော့ဘူးကဲဒကာမကြီးတို့အခုသာသနာမှီတယ်ဗျာကြိုးစားလို့ရှိရင်တော့တာဘာကြီးတွေသရကန်းကြီးတွေဖြစ်ကြလိမ့်မယ်မကြိုးစားတဲ့ပုံကမကျင့်မကြာမအားထုတ်တဲ့ပုံကကြတော့တကာရကမအများဘယ်သွားမယ်အများတင်လို့ရှိလဲအင်းလေးကလည်းနှီးပါပြီနဲ့အင်းလေးလည်းအကုန်ဆင်းကုန်မယ်တောင်ကြီးကလည်းနှီးပါနဲ့မွေတွေအကုန်ဖြစ်ကုန်မယ်အဲ့ဒီတော့တကာရကမအများအခုပရိစ္ဆသမုပ္ပါရက်တဲ့တရားရယ်ပရိစ္ဆသမုပ္ပါလွတ်မြောက်သွားတဲ့တရားရယ်ပရိစ္ဆသမုပ္ပါလဲတဲ့တရားရယ်အကုသိုလ်ယင်သုံးယင်မဟာကုသိုလ်ဝိပဿနာယင်သုံးယင်အဲ့ဒီတော့သမုဒိသစ္စာနယ်ကယင်ရယ်မိစ္ဆာဒိဋ္ဌိယင်ရယ်သမာဓိဒိဋ္ဌိယင်ရယ်ယင်နှစ်ယင်ဟောကြားဆုံးမဩဝါဒပေးရတဲ့အကျိုးအာနိသင်ကြောင့်အခုလာရောက်တဲ့တရားဓမ္မတွေမနုဿတ္တဒုံလဘရာခဲသောတရားလူရယ်လို့ပြစ်လာတဲ့အချိန်ခါမြတ်စွာဘုရားသာသနာတော်ကြီးလည်းမှီကြပါပြီဓမ္မယတနာတွေလည်းအညွတ်မြုပ်အနေနဲ့အယယွမှဝိပဿနာတရားတွေလည်းပွင့်လင်းပါပြီလို့ဝိပဿနာတရားတွေပွင့်လင်းကုန်ပါပြီလို့သုံးဦးသုံးမလဲမိတဲ့အချိန်ခါမှာအခုလာရောက်တဲ့ဒကာရမတွေသမထဝိပဿနာတရားကျင့်ညာအထုံနိုင်ကြပြီအတိတ်ကလာတုန်းကအကုသိုလ်ယင်နေစီးပြီးတော့အခုပြစ္ဆုတ်ပံကာလတရားနှလုံးကျင့်ညာအထုံပြီးတော့သီလယင်သမာဓိယင်ပညာယင်လောကုတ်တရားယင်သုံးယင်စီးနိုင်ကြပါစေသတည်း